ရှင်းနိုင်မှမထိုးသေးတာဒါမြေဟဲ့တော်တော်လက်အားနေလားဟယ်လိုမင်္ဂလာပါမင်္ဂလာပါကိုကကိုထိုင်နေတာကို live ခလုတ်ကြီးကိုကောင်းနေပြီးတော့စလိုက်ရပါပြီဟိုမှာအင်ကအတန်ပြောတာနားထောင်လို့မရတော့ဘူးเออแล้วซาบิซุซาโดซาบิซุโปรเลยหอบูโหอ่ะฉิบ้างออร่าโทรมาล่ะมีท่าล่ะมิงลาပါရှင်ဒီနေ့ကအလစ်တဲလေးပဲပြမှာပါအလစ်တဲလေးပဲဘာလို့လဲဆိုတော့ရှိတာလေးတွေပဲပေါ့เนาะရှိတာလေးတွေပဲပြမှာကြည့်ကြပါပြီးခဲ့တဲ့ double life မှာရောင်းထားတာလေးဒါလေးတွေကိုရာဒီနေ့ချက်ချင်းချက်ဝက်လိုက်တာပေါ့เนาะကြပါရဲ့သူရိန်ဝင်းလေးကမြတ်သူရိန်ဝင်းလေးကကြပါအများဆုံးချက်ပေးထားတာအယံဝက်လို့ကောင်းတယ်ပြီးခဲ့တဲ့တပတ်က live မှာဒါလေးတွေယူထားတဲ့သူရှိလားဒီမှာကြည့်ကြည့်လိုက်ရင်မလောက်ဘူးနော်ချုပ်ဝစ်လိုက်အရန်လာတာဘာပေါ့မှမဟုတ်ရင်ပုံးလေးကိုဒီမှာကြည့်ရှိသားလေးခီချစ်ကလေးရောင်လေးရလဲပုံစံကဲဒီနေ့အိမ်ထဲ live လေးနည်းနည်းလေးပေါ့နော်နည်းနည်းလေးလွှင့်ရင်းနဲ့စကားလေးနည်းနည်းပြောခြင်းနဲ့စကားလေးနည်းနည်းပြောခြင်းနဲ့အပြောခြင်းနဲ့အကြောင်းအရာလေးရတော့ဟိုပါပေါ့နော်ခဗျာrequest လောက်တာပါကြ བྱ ရဲ့အချစ်တော် customer တွေကြ བྱ တို့ကိုဝယ်ယူအားပေးတဲ့ကြ བྱ ရဲ့ fan တွေပေါ့နော်ပစ္စည်းလေးတွေကိုဝယ်ယူအားပေးကြတဲ့တယောက်ချင်းစီတိုင်းကိုကြ བྱ ကိုတစ်ခုလောက်ကူညီပါလို့ကြ བྱ ကအကူအညီလေးတောင်းချင်ပါတယ်အဲ့ဒါတော့ကြ བྱ အတွက်မဟုတ်ပါဘူးကြ བྱ တို့ရဲ့ပစ္စည်းတွေကိုအမြန်ဆုံးပို့ဆောင်ပေးနေတဲ့ဒေးလီပေါ့နော်ဘိုက်ကာလေးတွေအတွက်ပါဒါဘသူမှလည်းကြ བྱ ကိုအကူအညီမတောင်းဘူးဘသူမှလည်းကြ བྱ ကိုမပြောခိုင်းပါဘူးဒါကိုစိတ်နဲ့ကိုဘက်ကိုတွေးပြီးတော့ကဗျာမနေ့ကကြားလိုက်ရတာပေါ့နော်ကဗျာစိုင်ထိုင်နေတဲ့အဲဒယ်လီသမားလေးတယောက်ကဓာတ်ထောက်ပြီးတော့ပတ်စံအလူခံရတယ်ဆိုတာတခုကြားလိုက်ရတယ်နောက်တခုကအပေါ်မှာဒယ်လီတပ်ပို့နေတုံးကိုအဲဓာတ်ထုတ်ခံလိုက်ရတာအဲနောက်တခုကဟိုဒယ်လီတပ်ပို့နေတုံးကိုပစ္စည်းပုံရောစပိန်ရောမှသွားတာပေါ့နော်ဟိုခိုးသွားတာပေါ့ပြောတင်တာတော့ခိုးသွားတဲ့အတွက်ကြောင့်ဒီကလေးတွေဒုက္ခရောက်တယ်ပေါ့နော်ကလေးတွေဒီဒယ်လီပို့တဲ့ကလေးတွေကအဆင်မပြေလို့ဒယ်လီပို့ကမှအဲကစတမာအပေါ်တက်ပို့ပေးပါဆိုတဲ့အချိန်မှာသူတို့အပေါ်လေးကိုပစ္စည်းတက်ပို့တဲ့အချိန်မှာအောက်မှာအဲပစ္စည်းဆက်ဘင်းကောပစ္စည်းတွေရောအခိုးခံလိုက်ရတယ်အဲ့လိုမျိုးကဗျာကြုံဘူးတာ၃-၄ခေါက်ရှိပြီးပကိုးမှဆိုလဲအဲ့လိုပဲပကိုးမှဒယ်လီပို့နေနဲ့အဲ့ဒယ်လီပို့တဲ့အဲချင်းရောပစ္စည်းတွေရောအခိုးခံလိုက်ရတာပေါ့နော်အဲ့ဒါလေးတွေကြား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 နေတဲ့အခါကျတော့အော်ငါ့ရဲ့ fan တွေကတော့ငါတခုလောက်တော့တောင်းဆိုပြရစီတကယ်လို့မြန်ဒယ်လီလေးတွေလာပို့တဲ့အခါကျလို့ရှင်ကားနဲ့ဆိုရင်တော့ကိစ္စမရှိဘူးပေါ့မမတို့ရဲ့အဲဆပိန်နဲ့လာရတဲ့ခလေးတွေမှာဆပိန်ကိုအောက်မှာရက်ပြီးအပေါ်တက်ပို့တဲ့အချိန်မှာဆပိန်ရောပစ္စည်းတွေရောအလစ်တုတ်သွားတာလေးတွေကြုံကြုံနေရတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ကဗျာလေကဗျာကိုချစ်တယ်ဆိုရင်ကဗျာ fan လေးတွေကကဗျာကိုတစ်ချက်လောက်ကူညီပေးပါတကယ်လို့မြန်ဟိုအောက်ဆင်းယူပေးလို့မရဘူးဆိုရင်လေကျိုးလေးတွေနဲ့လေကိုယ့်အိမ်မှာကျိုးလေးတွေချပြီးတော့ယူပေးပါလို့ကဗျာတစ်ခုလောက်တောင်းဆိုပြရစီမနေ့ကဆိုလဲကဗျာတို့ဒယ်လီသွားပို့တယ်သွားပို့တဲ့အချိန်မှာအဲကလေးကဒယ်လီပို့ချင်လို့ဖုန်းဆက်တယ်ဆက်တဲ့အချိန်မှာအဲသူမအားလို့အပေါ်တက်ပို့ပေးပါလို့ပြောတယ်အဲဒါပေမဲ့မအားလို့အပေါ်တက်ပို့ပါဆိုတော့သူကစပိန်နဲ့ဖြစ်တဲ့အတွက်ကြောင့်အပေါ်တက်ပို့လို့သူအဆင်မပြေဘူးမပြေတော့ကဗျာတို့စီကိုဖုန်းဆက်တယ်ပေါ့နော်အမကြီးကျွန်တော်ကတော့ပစ္စည်းကအပေါ်တက်ပို့လို့အဆင်မပြေဘူးအဲအဲ့ဒါကျွန်တော်ဘယ်လိုလုပ်ရမလဲကျွန်တော် customer တို့တစ်ချက်လောက်ပြောပေးပါကျွန်တော်ဟိုလာယူပေးပါဒါမှမဟုတ်လေအဲကျိုးလေးချပေးပါဒါမှမဟုတ်လေကျွန်တော်စပိန်နေတော့အင်ရှိကနေထွက်ကြည့်ပေးပါဆိုပြီးတော့သူကပြောပေးပါဆိုပြီးတော့ဖုန်းဆက်လာဖုန်းဆက်လာတဲ့အခါကျတော့ကြပြတော့လေပြောပေးတယ်ပြောပေးတဲ့အခါမှာ customer လည်းသူတကယ်မအားတဲ့အခါကျတော့ထွက်ယူလို့လည်းမရအောင်ထွက်ကြည့်ပေးလို့လည်းမရအောင်ဖြစ်တဲ့အခါကျတော့ကြပြတော့အခုညတောင်းတာပါပေါ့နော်ဟိုသူတို့လေးလည်းအစင်မပြေတဲ့ကြားတွေကတနေ့တနေ့မိုးရွာတယ်ရာသီဥတုဒီလိုမိုးတွင်းမှာလိုက်ပို့ရတဲ့အခါမှာလည်းအခက်ခဲရှိတယ်ပစ္စည်းတွေရေမစိုးအောင်သူတို့ထိန်းသိမ်းရတယ်ပတ်စံတွေရေမစိုးအောင်ထိန်းသိမ်းရတယ်သူတို့မှလည်းအခက်ခဲတွေအများကြီးမိုးတွေရေထဲမှာပို့ရတာပစ္စည်းဆိုသွားရင်လည်း customer လည်း complain လာမယ်ကြပြတို့ဘက်ကအကလေး complain လာတယ်ပေါ့နော်ယောရမှာပေါ့နော်ဟုတ်အဲ့လိုခါကျတော့သူတို့ဆိုက်ပြီးယောရတာပေါ့အဲ့လိုမျိုးလေးတွေကြုံရတဲ့အခါကျတော့ကိုလေမတောင်းချင်ဘူးသူတို့ရှီကအယောမတောင်းချင်ဘူးအဲ့တော့နှစ်ဦးနှစ်ဖက်ပေါ့နော်အဲဝယ်တဲ့ customer ဘက်ကရောကြ བྱ ာတို့ဘက်ကရောဒီလိုမျိုးလေးကူညီပေးလိုက်လို့ရှိရင်သူတို့လေးတွေအတွက်ပိုအဆင်ပြေမယ်ပေါ့နော်ကိုတွေးမိတာလေးရောငါဒီနေ့လို့ live link ဖြစ်လို့ရှိရင်လို့အဲ့ဒါလေးတခုတော့ငါရဲ့ customer တွေကအကုန်လုံးသဘောကောင်းပြီးသားအကုန်လုံးသဘောထားပြည့်ဝပြီးသားဒါလေးတခုတော့အကူအညီတောင်းမယ်လို့ကြ བྱ ာစဉ်းစားထားတာပေါ့နော်အဲ့တော့ကြ བྱ ာရဲ့ဖြစ်သော customer တွေကလေကြ བྱ ာတခုလောက်ပဲကူညီပေးပါခလေးတွေပစ္စည်းလာပို့တဲ့အခါကြားလို့ရှိရင်လေကျိုးလေးနဲ့ဖြစ်ဖြစ်ယူပေးလို့ရရင်
ူပေးပါတကယ်လို့ကျိုးလေးနဲ့ယူပေးလို့မရဘူးဆိုရင်လည်းအောက်လေးဆင်းယူလို့ရတယ်ဆိုလည်းယူပေးပါဒါမှမဟုတ်လည်းအပေါ်ကနေကြည့်ပေးတာလေးပဲဖြစ်ဖြစ်ပေါ့နော်တနည်းတစ်ပုံနဲ့ပေါ့နှစ်ဦးနှစ်ဖက်အဆင်ပြေမဲ့အဲဟိုဟာလေးနဲ့လုတ်ပေးပါလို့ကဗျာအဲ့ဒါလေးကို request လုပ်တာပါရှင်ဒါကဗျာဘယ်သူမှမပြောခိုင်းဘယ်ဘိုက်ကားမှကလည်းမပြောခိုင်းဘယ် delivery service ကမှလည်းမပြောခိုင်းဘူးဘယ်သူမှမပြောခိုင်းပါဘူးကို့အတွေးလေးနဲ့ပေါ့နော်အော်ဟုတ်တာပဲသူတို့တွေအဲခလေးတွေအခုလူတွေကပစ္စည်းတွေနဲ့သွားတယ်ပတ်စံလေးနဲ့သွားတဲ့အခါကျတော့လွယ်လွယ်ကျွယ်ကျွယ်ပဲဓာတ်ထောက်တယ်ဓာတ်နဲ့ထိုးတယ်ပတ်စံလူတယ်ပစ္စည်းလူတယ်အဲ့လိုမျိုးလေးတွေကြားနေရတဲ့အခါကျတော့စိတ်မကောင်း哦သူတို့မှမရှိမရှိမဲနဲ့ဒီလိုကိုယ့်ရဲ့အင်အားနဲ့အလုပ်လုပ်စားခါမှဒီလိုပြဿနာတွေထပ်ကြုံရတယ်ဆိုတော့ကိုတွေးမိတာလေးကိုကိုဒီနေ့ကဗျာကဗျာရဲ့ fan တွေပေါ့နော်ကဗျာကိုလည်းချစ်တဲ့ fan တွေအကုန်လုံးလည်းကူညီပေးမယ်လို့ထင်ပါတယ်ဟိုအောက်ဆင်းယူရမယ်မပြောတကယ်လို့မြတ်ကိုအောက်ဆင်းမယူနိုင်လဲကျိုးလေးနဲ့ယူနိုင်အောင်လို့ကျိုးလေးအဲ့လိုမျိုးလေးချထားပေးပါလို့ကဗျာကကြိုပြီးတော့ပေါ့နော်အဲ့ဒါလေးကိုကဗျာ request လုပ်တာပါကဗျာရဲ့ fan တွေကကဗျာကိုချစ်တယ်ဆိုရင်အဲ့ဒါလေးတွေကိုလည်းတကယ် daily တကယ်ပို့နေတဲ့ bike ကလေးတွေအတွက်ကူညီပေးပါလို့ကဗျာမေတ္တာရက်ခံခြင်းပါတယ်ရှင်အဲ့တော့ကဗျာပြောချင်တဲ့အကြောင်းအရာလေးကအဲ့ဒါပါဒီနေ့ကဗျာရောင်းမှာတော့အိမ်ထယ်လေးတွေဖြစ်ပါတယ်ကဗျာရင်ဘုံကရင်ဘုံတူပါเนาะရင်ဘုံကအတူပါရှင်နောက်ကဇင်းနဲ့ပါသူရင်ရှိမှာကဗျာချုပ်တာတယ်ကဗျာရဲ့ဒီရင်ဘုံတူနဲ့အင်းကြီးတွေကိုကဗျာတရက်နဲ့မှာမမဝတ်စုံတွေ ready to wear တွေစထွက်ပါမယ်เนาะအဲ့တော့မမတို့တကယ်လို့ကိုချုပ်ရတာအဆင်မပြေဘူးမမချုပ်ရမှမမသိဘူးဘလို့ချုပ်ရမှမသိဘူးဆိုရင်တော့ကဗျာရဲ့ NKB collection ကနေဒီရင်ဘုံတူတွေအကုန်လုံးထွက်ပါမယ်เนาะမမတို့ကျဲသီးတက်စရာလည်းမလိုဘူးအာငါ့ကိုကျဲသီးတက်ပြုံကျဲသီးပေါက်ကကျဲသီးပြုတ်တာတွေဘာတွေလဲတော့ကတွေမရှိဘူးရင်ဘုံတူဖြစ်ပါတယ်เนาะဒါကဗျာတရက်နေ့မှာထွက်ပါမယ်เนาะ ready to wear လေးတွေကဗျာမြန်မာ ready to wear collection လေးတွေကတရက်နေ့မှာစထွက်ပါမယ်အဝါလေးနောက်ကအဝါလေးဘယ်လောက်လဲဟုတ်ပြပေးမယ်မမဟုတ်ကဗျာလေးဟိုနော်ဦးနဖဘောနော်သူတို့လည်းကိုကအမြဲတမ်းတွေးတယ်သူတို့လည်းမရှိလို့လှုပ်ရှားရတဲ့ဂျာတယ်ဒါကြီးယော်ရတယ်ဖြစ်သွားတယ်ဆိုတော့မကောင်အဲ့ဒါမို့လို့လေဟိုကဗျာရဲ့ fan လေးတွေကကဗျာကိုကူညီပေးပါလို့ကဗျာကလေးတွေအစားကဗျာ request လုပ်တာပါနော်ကဗျာကိုချစ်တယ်ဆိုရင်အိမ်ရှိလေးတွေမှာကိုကပစ္စည်းမှတ်တတ်တယ်ဆိုရင်လည်းကျိုးလေးတွေလှုပ်ထားပေးပါနောက်တစ်ခုကအဲ့လိုမျိုးပေါ့နော်ဆင်းယူလို့ရတယ်ဆိုရင်လည်းဆင်းယူပေးပါဟုတ်တယ်ဒူးမကောင်းတာတွေပါရှိဟုတ်တယ်ဒါနားလေတွေ runner ပြီးတော့သူစပိန်လေးကိုလမ်းကြည့်ပေးတာဖြစ်ဖြစ်ကဗျာတို့နားလေတယ်သူတဦးနဲ့တဦးမှာအခက်ခဲရှိတယ်ဆိုတာနားလေတယ်ဒါပေမဲ့တဦးလဲအစဉ်ပြေမဲ့တဦးလဲအစဉ်ပြေမဲ့နီးလေးတွေဘောနော်အဲ့လိုမျိုးလေးတွေရောကဗျာအဲတောင်းဆိုချင်တာပါကိုမစင်းနိုင်လဲကြိုးချတာလိုက်မမရဲ့ဒီပစ္စည်းလေးဆိုတာကြိုးနဲ့ချီပြီးတော့အပေါ်ဆွဲတင်လိုက်လဲရတယ်နော်ကဲအဲ့တော့ကဗျာဒီနေ့ဝတ်ထားတဲ့ဟာလေးကကဗျာဒီနေ့ကလက်ချံပြက်လေးပဲပါကဗျာပြီးခဲ့တဲ့အရှင်း live မှာတော့ဒီအထည်တွေအများကြီးရောင်းသွားတယ်ဒါပေမဲ့အခုကဗျာမှာဒါမရှိတော့ဘူးဒီဟာတွေမှားခြင်းနဲ့ထိုးခြင်းနဲ့ဆိုတော့ဆက်ရက်ဆောင်ရမယ်ဒီနေ့ကကဗျာ order ကောက်ဖို့အစီအစဉ်မရှိဘူးလက်ချံပဲဖြတ်မယ်ဆိုပြီးတော့ကဗျာစဉ်းစားထားတာပေါ့နော်ကိုမှကြံနေတဲ့အထည်လေးတို့ဒီ live မှာလက်ချံဖြတ်လိုက်မယ်လို့ပဲစဉ်းစားထားတာဒါပေမဲ့ဒါဟိုဘွားချိုက်တယ်ဒါဟိုမှ order တက်ချင်တယ်ဆိုတော့ဆက်ရက်ဆောင်ရမယ်နော်အဲ့တော့ကဗျာပင်ထောက်ထားတယ်ကဗျာမေမေရဲ့ Rose Princess ရဲ့အထည်ရုပ်ဆိုင်အထည်ပန်းထိုးဆိုင်ယုံလေးမှာ order တက်ရမယ် USA လဲပို့ပေးတယ်တနိုင်ငံလုံးတစ်ကမ္ဘာလုံးပို့ပေးပါတယ်ရှင်ကဗျာအခုဝတ်ထားတဲ့ဟာလေးကအဖြူရောင်လေးပဲရတော့မယ် in stock က36000 one set ပါနော် one set ပါရှင်ဒါလေးကတော့အဖြူရောင်ပြောင်းပေါ်မှာထိုးထားတာ36000ကဗျာကတော့အခြေချစ်ပေါ်မှာထိုးထားတာကဗျာဒီဇိုင်းကြီးကြိုက်တယ်ဆိုရင်တော့ကဗျာဒါနဲ့တူလားအစမတူဘူးနော်ကဗျာဒီဇိုင်းကြိုက်တယ်ဆိုရင်တော့ခြေချစ်လို့ရေးပြရမယ်36000ပါနော် one set ကို36000သူက install မရှိဘူးအဖြူရောင်ဆိုရင်တော့ install ရှိမယ်ရှင်အဖြူရောင်ကြိုက်တယ်ဆိုရင်တော့ကဗျာကုတ်နံပါတ်42လို့ရေးပေးရပါမယ်1 set ကို36000ခြီပါနော်သူကခြီပေါင်းကဗျာဝတ်ထားတာခြီချစ်နော်ခြီချစ်အညိုလေးပါရှင်ဒါလေးကြိုက်တယ်ဆိုရင်တော့ခြီချစ်အညို order ထိုးပေးရမှာဖြစ်ပါတယ်ဒါလေးကြိုက်တယ်ဆိုရင်တော့ဆက်ရက်ဆောင်ပေးရမယ်နော်ဟုတ်ကဲ့ပါမနက်ရေးမင်္ဂလာပါခင်ဗျာကျေးဇူးများပြန်ပါတယ်ခြီချစ်နောက်2ရောင်ရှိတယ် 38000 တန်းနဲ့ဟုတ်ကဲ့ပါသူက3 kg တမိုက်ပါနော်1 set ပါခင်ဗျာ3 kg တမိုက်ပါပါတယ်သူကတော့1 set ပေါ့เนาะအပေါ်ကတော့3 kg ခွဲလမ်းသေးဘူးခဏလေးကြည့်သူကဘယ်လိုလဲဆိုတော့အပေါ်ကကျွန်တော်အင်းစားတော့ပြောင်းပါခင်ဗျာကျွန်တော်ထမိန်စားကတော့ကျွန်တော်ပန်ဒိုလေးတွေပါပါတယ်သူကတော့3 kg တမိုက်တော့ရှိပါတယ်သူက1 set ဝတ်လို့ရပါတယ်ခင်ဗျာဒါလေးက38000ဒါလေးကတော့ခင်ဗျာနဲ့နည်းနည်းအသားတူတယ်တော့အောက်ကဘောင်ပိတ်ပါလို့အဆင်မတူထိုးချက်များလို့ခင်ဗျာဝတ်ထားတဲ့ဟာအောက်ကထိုးချက်မပါဘူးပေါ့နော်ဒီလိုဘောင်ပိတ်လိုက်မပါဘူးဒါလေးဒါလေးကြိုက်18လို့ရေးပေးတယောက်ခွဲရမယ်နော်ရသူကလည်း38000ပါခင်ဗျာ18ပါ18လို့ရေးပေးတယောက်ခွဲရမယ်ခင်ဗျာလေ order ထိုးမဲ့သူတွေကတော့ CB သွားရမယ် order ထိုးမဲ့သူတွေကတော့ CB မှာဆက်ရဲဆောင်ရမယ် install ယူတဲ့သူတွေကတော့18လို့ရေးပေးအဲချုပ်မပေးဘူးလားတဲ့ချုပ်တော့မပေးဘူးဟောလေ ready to wear လေးတွေကြိုက်တယ်ဆိုရင်တော့ခင်ဗျာအဲဒီနောက်လာတစ်ရက်နေဆိုခင်ဗျာရဲ့ ready to wear လေးတွေထွက်မယ်နော်
မကွာတော့လောက်မှာဟုတ်မလောက်ဘူးဆိုရင်လေမလောက်ရင်ပိတ်ပို့ယူလို့ရတယ်ဩရာမလို့ရတယ်ပိတ်ပို့ယူလို့ရပါတယ်ခင်ဗျာဟုတ်မအီပိုလေကျေးဇူးအများကြီးတင်ပါတယ်ဒါလည်းကဗျာကိုချင်းစာပြီးတော့ပေါ့နော်တူတူကိုကိုဟိုကိုချင်းစာပြီးတော့ကဗျာတွေးမိတဲ့အတွေးလေးကိုကဗျာ request လုပ်တာပါရှင့်ဒါလေးက14နော်14နဲ့18 insert ရမယ်မြန်မြန်ရေးပေး3800ဒါဆိုရင်ဒီနေ့ဒီနေ့มาတယ်ဆိုတော့ကဗျာတို့နတ်ပြန်ညနေ daily app ပေးမှာသဘက်ခါဆိုရပြီနော်အဲ့တော့ဒါလေးကဒီမှာခြီချစ်18 AR ဟုတ်အေးအောင်ရပါတယ်အေးအောင်ရပါတယ်ရှင့်14တယောက်ရအောင်ပဲ18ကားဒီကနော်အေးအောင်ရပါတယ်ရှင့်အေးအောင်ကလေကဗျာပင်ထောက်ထားတဲ့ Rose Princess မှာဖုန်းနံပါတ်လိပ်စာမြန်မြန်လေးသွားပေးပေးမလုပ်လဲဆိုတော့ကဒါရီကအဲမမတို့အရင်ရစေခြင်းလို့နော်အဲအနောက်ကအမဲကောဘယ်လောက်လဲပြပေးမယ်ပြပေးမမဒါလေးက14တယောက်ရအောင်ပဲနော်14တယောက်ရပါမယ်ရှင့်14 3800ပါနော်ဒါကတော့3800ပါဝမ်းဆက်ပါချီချစ်ပါအခုကဗျာဝတ်ထားတဲ့ပုံပဲเนาะသူကပို့ပြီးတော့ဒီမှာပန်းချက်အချက်ပုံပြားတယ်ပေါ့เนาะအောက်မှာဆယ်ရယ်ဈေးကလေးမမနည်းနည်းပဲ shop ပေးလို့ရမှာရှင်မမဝမ်းဆက်ကို3800ပါဝမ်းဆက်ကို3800ကဗျာတော့ပိန်တော့အဲဒီလိုဝမ်းဆက်ကိုလက်ရှည်ရတာပေါ့เนาะလက်ရှည်ရပါတယ်3800 14မအေးယူရပါပါဘီเนาะမအေးယူရပါပါဘီအေးအောင်နဲ့အေးအောင်နဲ့မအေးယူရပါတယ်မမပင်ထောက်ထားတဲ့စီဗီမှာဖုန်းနံပါတ်လိပ်စာလေးသွားပေးပေးပါเนาะorder မှာကျင်းနေဆိုရင်10ရက်ဆောင်ရပါမယ်เนาะ order မှာကျင်းနေဆိုတော့10ရက်ဆောင်ရပါမယ်အခုပြောရတဲ့2ရက်က install ဖြစ်တဲ့အတွက်ကြောင့်ငွေလွှဲတာနဲ့2ရက်တွင်ရပါမယ်เนาะ WhatsApp ပါရှင့် Injio ကဗျာဟုတ်ဝတ်ထားသလိုပဲ Injio ကတော့ WhatsApp ပေါ်မှာ3800ပါเนาะ3800ပါဒါလေးက14ပါเนาะ14ရက်ဆက်ရရပါလေလုံးလုံးလင်း14ယူမယ်ဆိုရင်ချက်ပေါက်လေးလည်းပြပါ order ပြီးပြီးထောက်ထားတဲ့ CV သွားပြီး10ရက်ဆောင်ရမယ်เนาะ10ရက်ဆောင်ရပါပဲရှင့်ဒါလေးက3642ဟိုညိုလေးပြပေးမယ်မမညိုလေးပြပေးမယ်ဒါလေးက3642 3600မှာဒါကဗျာဝတ်ထားတဲ့အဲပန်းဒီဇိုင်းပေါ့နော်ဒါလေးက3600 WhatsApp ပါရှင် WhatsApp ပါညိုလေးပြပေးပါမယ်ဒါလေးက3600မှာကုတ်နံပါတ်42ရောက်ဟုတ်ကဲ့ပါ WhatsApp လေးကကျွန်တော်ပြပေးမယ်နော်ဈေးလေးတစ်ချက်လေးနားထောင်ပေးပါခင်ဗျာရွာကူလည်းပို့ပေးရနော်ကျွန်တော်မြန်မာပြည်တပြည်လုံးဘယ်နေရာမှာဆိုပို့ပေးပါတယ်အရန်ဝတ်လို့ကောင်းမှာฉีดาเล่นี่ဆိုတော့လေအရန်ဝတ်လို့ကောင်းတယ်။ My Rose Judy က14ယူမယ်ရပါတယ်။ My Rose ရပါပါတယ်เนาะ14လေးက My Rose ရပါပါတယ်ရှင်။အနန်ကကျွန်တော်တို့3ကိုက်တစ်မိုက်ပါခင်ဗျ။အဲ။အနန်လား။အနန်ကညာတိုင်းပြမယ်เนาะ။အဲအနောက်ကအမဲလေးယူမယ်တဲ့။အနောက်ကအမဲက2800နံပါတ်6လို့။အနန်ကဟိုလေမပုံမှန်အနန်ပဲเนาะ။ပုံမှန်အနန်ပါပဲခင်ဗျ။ဒီမှာအနန်ကတော့ပုံမှန်အနန်ပါ။ဒူဒူအဲနောက်ကအောက်42ယူမယ်တဲ့ဟုတ်ငမပင်ထောက်ထားတဲ့စီဗီမှာဖုန်းနံပါတ်လိပ်စာလေးတွေပေးပေးနော်ကဗျာနံပါတ်អော်ွားတဲ့သူတွေက install ရှိတဲ့ဟာရတဲ့အတွက်ကြောင့်အဲ2ရက်အတွင်းရပါမယ်အဲကဗျာနံပါတ်မអော်တဲ့သူတွေကတော့မမတို့က order ထိုးရမှာဖြစ်တဲ့အတွက်ကြောင့်တပတ်အနည်းဆုံးတပတ်ပေါ့နော်တပတ်ဆောင်ပေးရပါမယ်နော်မတ်တင်ရီအေအဲ42ယူမယ်ဟုတ်မစ္စတာဖလာဝါ42ယူမယ်ရပါတယ်မမမတ်တင်ရီဟုတ်တယ်နော်ကဲနီညိုလေးပြပေးပါဆိုတော့ဒါလေးကနံကပုံမှန်နံပါတ်နော်ပုံမှန်နံလေးပါ73 3800ချီပေါင်းဝဆက်ဖြစ်ပါလေရှင်ချီပေါင်းဝဆက်ကုန်းနံပါတ်73ချီပေါင်းဝဆက်ပါရှင်ချီပေါင်းဝဆက်3ကတမကုန်းနံပါတ်73လို့ရေးပြပါမယ်3800ပါနီညိုလေးပြပေးပါပြီခင်ဗျာဒါနီညိုလေးချက်သွေးလေးပေါ့နော်နီညိုချက်သွေးလေးပါဒါလေးကတော့သူကကုန်းနံပါတ်သူကကုန်းနံပါတ်73 3800ပါကုန်းနံပါတ်73နဲ့စနစ် install ရှိပါမယ်ရှင် order ထုံးရင်တပတ်ဆောင်ရပါမယ်ဒါကစနစ်ကတော့အမဲရောင်လေးဖြစ်ပါတယ်စနစ်ပါเนาะချက်သွေးယူမယ်တဲ့ကိုဇော်လေးချက်သွေးဇော်လေးရပါတယ်ရှင်ပင်ထောက်ထားတဲ့စီဗီမှာဖုန်းနံပါတ်လိပ်စာပေးပေးပါဇော်လေးရပါတယ်เนาะ order ထိုးမယ်ဆိုရင်တော့တပတ်ဆောင်ရပါမယ်เนาะတပတ်ဆောင်ရပါမယ်ရှင် one set เนาะ one set ကိုမှ3800ပါအဲဒါလေးကစနစ်ကုန်းနံပါတ်စနစ်ကြပြဝတ်ထားတာလေးကဘာသားလဲခြီသားမမခြီသားခြီချစ်ခြီသားပါကြပြဝတ်ထားတာလေ3800ပါရှင်ကြပြခိုင်နာတာလေ3800ပါဒီချက်သွေးလေးက73ပါကြကြကိုင်းကားတာစနစ်ပါ73နဲ့73ပါအစင်တူပါတယ်သူကအရောင်ကချက်သွေးနဲ့အမဲလေးပဲကွာပါတယ်ထိုးချက်လေးတူပါတယ်73ပါ3ไก่နဲ့မလောက်ပါခြီပေါင်း73ယူမယ်လေမတ်တင်စာ1 set 73ဟုတ်မတ်တင်စာ1 set ပါရှင်73ဆိုတော့ချက်သွေးလေးပါနော်ချက်သွေးနော်ဟိုမှာဓာတ်ပုံလေးရိုက်ပေးပါ73ကချက်သွေးလေးပါပြန်ထောက်ထားတဲ့ CV မှာဖုန်းနံပါတ်လိပ်စာလေးတွေပြောပေးပါအိမ်မက်ဖြူက73ယူမယ်ဟုတ်ကဲ့ရပါတယ်ရှင်ဒါစနစ်ဒါစနစ်42ကဘယ်လောက်လဲ42က3600ပါရှင်42ကလေးက3600ပါဒါလေးက3800ကြပြဝတ်ထားတာကเนาะဒါလေးက3800 73ယူမယ်ဒေါ်ဆိုးဆိုးတန်ရပါတယ်မတ်မေရက်ဆက်ရပါတယ်မတ်အိမ်မတ်ဖြူစနစ်ယူမယ်ဟုတ်ကဲ့ရပါတယ်ပင်ထောက်ထားတဲ့စီဗီကိုသွားပေးနော်ကြပြကို10ရက်ဆောင်ပေးရမယ်နော်ဂျပန်နဲ့10ရက်ဆောင်ပေးရမယ်နော်မတ်နော်နုနုရပါတယ်ရှင်အဲနောက်ကချိတ်ကြီးတွေပြမယ်နော်ဒါလေးကစနစ်နဲ့73ဖြစ်ပါတယ်မမတို့
ဝင်လိုက်အရန်လာတယ်နော်ဒီမှာကြည့်ဂျီယာပြီးခဲ့တဲ့တစ်ဖက်ကရောင်းလာဘယ်သူမှမယူကြဘူးဒီမှာကြည့်အခုဝင်လိုက်တော့ order တွေတက်တယ်တွေ့လားဝင်လိုက်အရန်လာတယ်နော်စနစ်ယူမယ်စနစ်ကအမဲလေးရပါတယ်အော်ဒါလေးက3800 one set ချီပေါင်း3800အချက်ပြပေးမယ်နော်မမတို့ကြဗျာတို့စိတ်ယုံကထိုးတာပါကြဗျာတို့အိမ်ကကိုပိုင်စိတ်ယုံကထိုးတာပါအချက်ကိုကြည့်ပါအချက်တွေဒီလုံးဝလုံးဝလုံးဝမခိုထားပါဘူး။ကြပြဝှက်ထားတာအယောင်ရှိသေးလားဆိုတော့မဲ့အပြီးခဲ့တဲ့တစ်ပတ်ကတော့ပါတယ်မမလေး။ तू ကလေခြင်ချင်းမှလည်းရောင်စုံရှိတယ်တိလား။ဒီတစ်ပတ်တော့ကြပြကြာနေပဲ။ဒါလေးမဆမဲ့ဘူးအမဲလေးရပါလား။ဒါလေးပဲတော့ဒါလေးကိုလောက်ချင်တော့ခြင်ချင်းအညိုလို့ရေးပေးနော်။ထိုင်းကိုလည်းပို့ပေးပါရဲရှင်။ခြင်ချင်းအညိုလို့ရေးပေးနော်။ကဲဒါလေးက6800အညိုပါခင်ဗျာ။စနစ်ယူမယ်ဒေါ်အေးခိုင်ရပါတယ်။6800 ဟာဘောတော့ရတယ်။6800ဒူးနာ2800 6အမဲခွန်အဖြူ8အဝါ6800 6800စနစ်လေးကြိုက်တယ်တော့မမမှားတာတော့ဒီနေ့တော့ဈေးတွေအရန်တက်တယ်နော်ခြေလုံးဈေးတွေအရန်တက်မယ်နော်ပိတ်ဆဈေးတွေအရန်တက်မယ်နော်ကြဗျာမနေ့က MKB collection အတွက်ကြဗျာမနေ့ကပိတ်ဆသွားကြည့်တယ်မနေ့ကကြည့်ခဲ့တယ်မမခဲ့ဘူးဒါပေမဲ့ तू ကပြောလိုက်တယ်ဒီနေ့ဒေါ်လာဈေးနဲ့တဲ့ဒီနေ့ဒေါ်လာဈေးနဲ့ဆိုကြဗျာမနေ့ကဈေးနဲ့မရတော့ကြဗျာမမခဲ့လိုက်တာကြဗျာကိုကိုကိုအရန်နောင်တာရတယ်ตัวเตชาပြောတယ်အမဒေါ်လာပေါင်းစင်းနဲ့ပြတ်တာတော့တဲ့ဆိုတော့မနေ့ကစတဲ့ဒီနေ့စီမထူတော့ဘူးအခုဒါ2800ဆိုရင်နောက်တစ်ပတ်ဆိုရင်ဒီကလေ3800လောက်ပြင်ပြမှာဒေါ်လာစင်းအရန်တက်တယ်เนาะအိုးဆိုးပတ်ဆက်တက်တယ်เนาะ2800မှာရှင့်ဒါလေးက1ဆက်ကို2800နံပါတ်6ခြိပောင်းသားဖြစ်ပါတယ်ခြိပောင်း1ဆက်ဖြစ်ပါတယ်ဒူးနာပါနံပါတ်6ပါသူ့ရဲ့အချက်လေးတွေကတော့ဒီလိုရှိပါတယ်နံပါတ်9ပြမယ်အဖြူဒါလေးပါနော်နံပါတ်ခွန်အဖြူဖြစ်ပါတယ်ရပြီပြီဒါလေးကနံပါတ်ခွန်အဖြူနဲ့ခရမ်းလေးဖြစ်ပါတယ်နံပါတ်ခွန်ခြိပောင်းသား2800 1ဆက်ကို2800နံပါတ်ခွန်1ဆက်ကို2800ပါသူကတော့ဒီလိုမျိုးလေးအပေါ်မှာတော့အပွင့်ကက်လေးပါမယ်အောက်မှာတော့ဒီလိုခြိထိုးလေးပါပါမယ်နံပါတ်8ပါအဝါလေးဖြစ်ပါတယ်နော်မမမတ်မြင်လားတဲ့မဆုမုံလေးအခုမှတွေ့တယ်ပြောပါရှင့်ဒါလေးကနံပါတ်8နော်နံပါတ်8ခြိပောင်းသားလေးပါ6ယူမယ်မဆွစုဝင်ရပါတယ်ရှင်မဆွစုဝင်ပင်တော့ထားတဲ့စီမှာဖုန်းနံပါတ်လိပ်စာလေးမြန်မြန်ပေးပေးနော်ရှင်မယ်မဆွစုဝင်အနောက်ကချိတ်ကစနစ်လားတဲ့အနောက်ကချိတ်ဆိုတာဘယ်ဟာလဲမမဟာမဆွေဆိုတော့ကျွန်တော်တို့မဆွေလားနံပါတ်6ယူမယ်မဆွေဟုတ်ခဲ့ပါရှင်ကြပြဝတ်တာလေးလိုချင်ခြိချင်းညို့လို့ရေးပေးပါရှင်ကြပြဝတ်တာလေးကိုခြိချင်းညို့3800ကြပြဝတ်တာခြိချင်းအညို့3800ပါနော်ဝမ်းဆက်ပါရှင်မဆွေရပါတယ်နံပါတ်6ဟုတ်ဒါလေးကနံပါတ်8 star flower နံပါတ်8နော်နံပါတ်8ပါ2800 1800မဆူဆူဝင်ရ6မဟုတ်ဘူးရှင်တော်ဟုတ်ကဲ့ပါနံပါတ်8ရပါတယ်နော်အဲ့တော့3ရောင်ပါရှင်မဆူဆူဝင်ရ8 star flower ကနံပါတ်6 USA လည်းပို့ပေးပါတယ် USA လည်းပို့ပေးတယ်မမ USA မှာကဗျာတို့လုံးဝတောက်လျှောက်ကိုလတိုင်းပို့ရပါတယ်နိုင်ငံလုံးတစ်ကမ္ဘာလုံးပို့ပါတယ်ကဗျာဝတ်တာလေးမှချီချင်းအညိုလို့ရေးပေးပါမမချီချင်းအညိုလို့ရေးပေးပါကဲ6800ဖြစ်ပါတယ်နော်6800ဖြစ်ပါတယ်6အမဲ6800 2800 1ဆက်မမတူလို့လားဆိုတော့ပိတ်ဆလဲလေဈေးတက်ကြနဲ့ပေးရတယ်ရှင်ကြပြတော့တက်ပြီဆိုတာနဲ့လေပိတ်ဆဈေးလဲတက်တယ်ခြေလုံးဈေးလဲတက်တယ်เนาะထမိန်ကထမိန်ဆိုတာကလေကြပြတော့အကုန်လုံးကဆက်နေတာစီကတက်တယ်မီတာကတက်တယ်အကုန်ဆက်နေနေတာလေဒီခြေလုံးမှမဟုတ်ဘူးခြေတွေမှမဟုတ်ဘူးကျွန်တော်တို့အကုန် everything အကုန်လုံးပေါ့နော်အကုန်လုံးဆက်နေရပါခင်ဗျာဒီတက်ပြီဆိုတာနဲ့ပုံစံကစားအဲ့လိုမျိုးရှိတယ်မမရေအပြောမယ်ဆိုရင်ဟိုဟာတောင်တက်တယ်လေကောဟိုငရုတ်တီးကစုံရက်ကစားတက်တယ်ကစုံရက်ကစားတက်တယ်ညောကအကုန်တက်တာနော်အဲ့တော့6800ခြိချစ်3800ကြပြဝတ်ထားတာပါရှင်10ရက်ဆောက်ရမယ်နော်ခြိချစ်က10ရက်ဆောက်ရပါမယ်ရှင်ခြိချစ်က3800 one set ပါနော်ခြိချစ်3800 one set ပါရှင်အဲ့တော့ဒါလေးက2800 one set ပါ68006800 one set ပါကြပြဝတ်ထားတဲ့အရာက3800อยู่ပါမယ်ဟုတ်ကဲ့ပါခင်ဗျာကြပြဝတ်တဲ့အရာကရှိရတယ်ခင်ဗျာကြပြဒီဘက်မပါတော့လို့နောက်ကပန်းချိတ်လေးကဘယ်လောက်လဲပန်းရောင်ချိတ်လေးပန်းရောင်ချိတ်ပြပေးမယ်ဒါလေးဟုတ်ပါတယ်ဒါလေးပြပေးမယ်မမဒါလေးတွေကပြပေးမယ်နော်ပန်းရောင်ချိတ်လေးပြပေးပါခင်ဗျာ9000မှာရှိသူ့ကိုလေသူကတော့လေလုံးဝရွှေချီချိတ်ဝတ်ထားကာလာရှိသေးလားအရှိတယ်တော့ဘာရောင်ရောင်လဲဆိုတာ CB ကပြောပေးမယ်နော်ဟုတ်ချက်ပါလို့ချက်ပါလာခဲ့ပြီပါနော်အရန်လာတယ်အရန်လာတယ်9000 one set နော် तू ကမြမလက်ရကန်ခြိချစ်ပေါ်မှာရွှေကြည်ချစ်ပေါ်မှာကြဗျာတို့ကပန်းထိုးရတာဖြစ်ပါတယ်နော်ဒါလေးက9000ကြဗျာပြပေးမယ်နော်9000ပါဒါလေးက9000အရန်လာတယ်ပေးရတဲ့ဈေးနဲ့အရန်တန်တယ်အခုမင်္ဂလာဆောင်တွေသရိုးသမီးတွေသရိုးသမီးမယ်တွေအကောင်လုံးဒီလိုရွှေကြည်ချစ်တွေပဲဝတ်တော်တာနော်ဒီမှာမအေးကေပေးလိုက်ရပါတယ်ဒါလေးကပြပါတယ်တဲ့မအေးစုံနံပါတ် 38မင်းဆက်ပြေးရရနော်ရတယ်ရတယ်မဆင်မိုးအောင်လည်းရပါတယ်နော်မဆင်မိုးခိုင်ချောင်းယူမယ်ဆောင်းပေးရမယ်နော်ကြပြောက်အနည်းဆုံးတစ်ပတ်ဆယ်ရဲဆောင်းပေးရမယ်နော်ပြင်ထောက်ထားတဲ့ CV သွားပေးပါဒ
ဂျာလေးကဒီမှာပါကုန်းနံပါတ်ဘယ်လောက်လဲခွေဒါကကုန်းနံပါတ်38 38ဒါလေးက38ဒါလေးက36ဒါလေးက36ပါခုနပန်းရောင်လေးမေးလို့ဒါလေးကကုန်းနံပါတ်36ပါပါပါမဆန်တန်ညိုအကုန်လုံးပြပေးပါပြပေးမယ်ပြပေးမယ်မမအကုန်ပြပေးမယ်နော်နောက်ကအပေါ်တန်းကအနက်ကလေးကဘယ်လောက်လဲပြပေးမယ်အနက်ကလေးက3600ဒီဘက်ကဒီဘက်က3600ဒီဘက်က3200နော်ဒီမှာပါနံပါတ်6လေးပြန်ပြပေးပါပြပေးမယ်နော်ဥမဒါလေးကလေအယမ်းလာတယ်ဝင်လာရင်လေလုံးဝခြိတာလေးလုံးဝလေပွဲတိုးတယ်ဒါပေမဲ့လုံးဝပေါ့ပေါ့ပါပါခြိတာဝေးရတယ်လို့ပဲနော်38ယူမယ်တဲ့ဟုတ်ကဲ့ပါရှင့်38က9000ဒါလေးကဘယ်လောက်36နော်ပန်းရောင်လေးက36ပန်းရောင်လေးက36ဒီမှာကြည့်မြမလက်ရကန်းချီချစ်ပါဒါကဗျာတို့ကိုပိုင်ကိုပိုင်ရကန်းနဲ့ပေါ့နော်အဲ့ဒါကဗျာဝတ်တဲ့ဟာနော်မဟုတ်မအီးရွှေစင်ရပါတယ်ရှင်ဒီလိုမျိုးဒါဒီလေးဘောချဲထိုးစရာမလိုဘူးနော်ပြီးတော့ဝေးရတက်တောင်းတက်တာရှိတယ်ကော်ဘိတ်ကတ်တာမလိုဘူးနော်ဒါလေးကကြိုက်တယ်ဆိုရင်38 36အကုန်လုံးဒီလေးပြမယ့်ဟာအကုန်လုံးကဝမ်းဆက်ပါခင်ဗျာမှားလို့ရပါတယ်မမမှားလို့ရပါတယ်ဟုတ်ကဲ့အခုနောက်ကပြပေးမယ်နော်ခဏလေးစောင့်ပေးပါရှင်ဒါလေးက40နီညိုနီညိုလေးက40ပါဒါလေးက40ပါနော်ရွှေကြည်ချစ်ပါမြမလက်ရက်ကန်ရွှေကြည်ချစ်ပါအရန်လာတယ်ပြပေးမယ်32လေးပြပေးမယ်ဒါလေးကိုလေကြပြပြီးရွှေကြည်ချစ်လေးဝတ်ပြမယ်နော်32ကလေးရဟုတ်မမက36ယူမယ်ဟဲ့36ပဲရတော့36ကဒီမှာလေအညိုလားဟုတ်နတာပန်းရောင်ပန်းရောင်တဲ့ကဲ36ကအနီမာဈေးဥဖောက်သွားပါပြီအရာလာတယ်အဝေးရပါပြီအရာလာတယ်အဲ့ဒါဟိုတနေ့ကပဲ3ထည့်ထိုးတာပြီအခုအဲ့ဒါဖြတ်ပြီးတော့ဝယ်သေးရတက်လာကဲ36နောက်ကဖြူဟုတ်မအေးဆန်ရနောက်ကဖြူလေးက3600ရတယ်နော်မာလို့လေး screen shot လေးရိုက်ပြီးတော့ဒီနီယိုဆိုလဲဖြောင်းလေးလာခဲ့ပြီးလို့လည်းရပါတယ်ပြီးရင်လည်းပြပေးပါဦးနော်အရာလာတာ40နောက်က3200အနက်ကြီးပြပေးမယ်နံပါတ်40ကုန်းနံပါတ်40ဖြစ်ပါတယ်နော်တော့40အညိုသူကဟိုပါပေါ့အညိုပစီအောင်လေးပေါ့39လေးပြပေးပါမယ်39ကအဲ့ညိုလားမသိဘူးပန်းရောင်ပါပန်းရောင်38အဲ့39တင်လဲဟုတ်ဘူးဒါ40ဒါလေးက40ဟိုမှာ39မရှိသေးဘူးเนาะဒါလေးက40အဲ့ဒီမှာ39ကဒီမှာခဲနဲ့ခရမ်းနဲ့39ဒါလေးက39လာလိုက်တာ9000နဲ့အဒီမှာအယောင်လေးပြမယ်နော်အယမ်းလာတယ်မတ်မွန်မြတ်ချင်းကျွန်တော်တို့ရန်ကုန်မန္တလေးပဲခူးနေပြီးတော့မော်လမြိုင်၅မြို့ပေါ့နော်မော်လမြိုင်ပဲခူးနေပြီးတော့မန္တလေးရန်ကုန်ပေါ့နော်၅မြို့39ကုန်းနံပါတ်39 9000အယမ်းလာတယ်ဘိုးဆန်တော့အဖြူပေါ်မှာဘေးဒါလေးထိုးရတာဘေးဒါခရမ်းလေးထိုးရတာဝမ်းဆက်ပါရှင်9000ဒါလေးက9000ပါမြန်မာလက်ရကန်ချီချစ်ပေါ်မှာကြပါတော့ကစပန်းတို့ထိုးရတာလုံးဝချီမညိပါဘူးเนาะချီမညိပါဘူးရှင်ဝိတာယူမယ်တဲ့မဝိတာလေးယူခြင်းเนาะမင်းရပါဘူးဟိုကလေအညိုချီချစ်လို့ရေးပေးเนาะဓာတ်ပုံလေးရိုက်ပေးပါဒါ38000ပါเนาะဟုတ်အမမလေးရှားကိုလည်းပို့ပေးပါလေခင်ဗျာဒီမှာပါအနောက်မှာချီလုံးဝမညိဘူး39ယူမယ်မဆန်ဟုတ်39ယူပါဒီမှာကြည့်အနောက်မှာချီလုံးဝမညိပါဘူးဆိုတော့ပြတာเนาะမဆန်အောင်ရပါတယ်ဒါလေးအရန်လာတယ်39လေးယူဘိုးဆန်နေဟုတ်မဆန်အောင်ဝမ်းဆက်ပါခင်ဗျာဒါလေးက39ပါเนาะဒါလေးက39ကုန်သွားပြီ39 38เนาะဒါလေးက41ဒါလေးက41 41ချိတ်လိုင်းဒီလေးမပပရရမပပရပါတယ်ရှင်ပင်ထောက်ထားတဲ့ MKB မပါဘူး Rose Princess မှာဖုန်းနံပါတ်လေးစာပေးပေးเนาะထိုင်းနဲ့ပို့ပေးပါတယ်ရှင်ဒါလေးကကုန်းနံပါတ်41ကုန်းနံပါတ်41မြမလက်ရကန်ချီချစ်เนาะမြမလက်ရကန်ချီချစ်ဆိုတာအရန်အေးတယ်38000လေးပြပေးပါเนาะ38000ပြပေးမယ်เนาะမမခဏလေးပါเนาะပြပေးပါမယ်ရှင်ဒါလေးကတော့ကုန်းနံပါတ်41ဖြစ်ပါတယ်အချက်လေးတွေနဲ့ပြပေးမယ်ကုန်းနံပါတ်41ဟုတ်အိမ်ရောက်ငွေချီကတော့ရန်ကုန်မန္တလေးကုန်းနံပါတ်39ကုန်းနံပါတ်39အရန်လာတဲ့ဘိုးဆန်တော့ခဲကုန်းနံပါတ်39ဘိုးဆန်တော့ပါရှင်9000ပါဝမ်းဆက်ပါမြမလက်ရက်ကန်ချီချစ်ပါเนาะ9000ဝမ်းဆက်အရန်လာတယ်အရန်လာတယ်ဒီအယောင်ကလေအရန်ပုံစံနဲ့ဝစ်လိုက်လို့ရှိရင်လေတကယ်ကိုလေအဲနီညိုလေးညီမချုပ်ပေးမလားလဲမမအေးတင်အမမအေးတင်ကဘယ်ရလဲ overseas ရလားရှင် overseas ရဆိုရင်တော့လေမမအခုပင်ထောက်ထားတဲ့မမကိုတစ်ချက်ပြောပေးမမချုပ်ပေးတယ်တိလားဒါပေမဲ့ရန်ကုန်မြို့တွင်တော့မြမပြည်ကားဆိုရင်တော့မချုပ်ပေးဘူးဘာလို့လဲဆိုတော့ရန်မြမပြည်ကချုပ်ကလွယ်တယ်လေကိုနီးစက်ရတွေမှာချုပ်လိုက်တာပို့အဆင်ပြေမယ်เนาะအဲ့တော့ဒါလေးကအရန်လာတယ်ဒါလေးကိုကဗျာ recommend ပေးတယ်เนาะဒါလေးကတော့ကဗျာအကြိုက်ဆုံးအယောင်လေးဖြစ်ပါတယ်39ကုန်းနံပါတ်39ဒိုင်းကိုလည်းပို့ပေးပါရခင်ဗျာက
ောင်းနံပါတ်39ဆိုဆိုလေးဆိုမြန်မာပါခင်ဗျာကောင်းနံပါတ်များမရီပို့ပေးပါတယ်ရောက်လည်းပို့ပေးပါတယ်ကောင်းနံပါတ်39เนาะဒါလေးอ่ะကောင်းနံပါတ်39ပါကောင်းနံပါတ်34ဝတ်ထားတဲ့ချီလေးက3800ပါရှင်WhatsApp ကို3800ပါရှင် WhatsApp ကို3800ပါเนาะချီချစ်ပါဒါလေးကကောင်းနံပါတ်34အရန်လာတယ်ခဏတောင်းခဏတောင်းပါခဏတောင်းပါကောင်းနံပါတ်34ပါเนาะအရန်လာတယ်လုံးဝချင်းရင်းနေရပဲရင်းနေရပဲတွေ့လားအော်စင်ကာပူကဆိုချုပ်ပေးတယ်ချုပ်ပေးတယ်မမပင်ထောက်ထားတဲ့စီမာတာလေမမအတိုင်းလေးပြောပြီးတော့ပြောပေးเนาะအတိုင်းလေးပြောပေးကိုတိုင်းလေးပို့ပေးနော်အဲ့ဒါဆိုချုပ်ပေးတယ်ထိုင်းအောင်လည်းပို့ပေးပါရဲ့ရှင်ထိုင်းအောင်လည်းပို့ပါရဲ့နော်ဒီမှာကုန်းနံပါတ်34အရန်လာတဲ့ချိတ်လိုင်းကြီးဘိုးဆန်တော့ကဲအဲ့ဆိုကြပါ3000ကျော်တန်းတစ်ဖက်ပြင်ပြပေးမယ်နော်ပြီးရင်5000ကျော်တန်းနေအရန်လာတာရှိသေးတယ်နော်ဒီမှာ3600 2ရောက်ရမယ်မန္တလေးမှာတော့မရဘူးမန္တလေးကိုတော့ပို့ပေးပါရဲ့3600ကုန်းနံပါတ်17 2ရောက်ရမယ်ရှင်ကုန်းနံပါတ်17 2ရောက်ရပါမယ်ဝမ်းဆက်3600ချီပေါင်းပါချီချစ်ကြည့်မယ်မတ်ဆုနန္ဒာအေးရပါတယ်ချီပေါင်းပါကုန်းနံပါတ်17ပါဒီမှာအချက်ပြပေးမယ်နော်မမတို့ဒီမှာအချက်ပြပေးပါရဲ့ရှင်ဒီမှာအချက်ပြပေးပါရဲ့အရန်လာပါရဲ့ကုန်းနံပါတ်17 3600မှာ WhatsApp ပါနော်ကုန်းနံပါတ်17လို့ရေးပေးပါ17ယူလို့ရေးပေးပါ WhatsApp ပါရှင်အနံကလည်းကြီးပါတယ်နော်ဒီမှာဆိုအရှိကြီးပဲနော်လက်လက်လိမ်မော်ဝတ်စုံနေတာ3200ဟုတ်ပြပေးမယ်ပြပေးမယ်နော်ဒီမှာပြပေးပါမယ်ခင်ဗျာဒါလေးကကုန်းနံပါတ်17လို့ရေးပေးရပါမယ်နော်ကုန်းနံပါတ်17ပါကုန်းနံပါတ်17ပါကုန်းနံပါတ်10ကအဖြူလေးပါကုန်းနံပါတ်10ကုန်းနံပါတ်10 3600အဖြူလေးပါရှင်ကုန်းနံပါတ်10ဟုတ် USC လည်းပို့ပေးပါရခင်ဗျာ3600ချီပေါင်းဝါဆက်ပါနော်ကုန်းနံပါတ်10ပါရှင်ဒါလေးကကုန်းနံပါတ်10ပါဟုတ်ကဗျာကိုလေကဗျာပြောတဲ့နာမည်လေးတွေနဲ့ပြောပြီးတော့အဲပထမပြတဲ့ဝမ်းဆက်ယူမယ်တဲ့မမယူယူအောင်ပထမပြတဲ့ဝမ်းဆက်ဆိုတာဘလောက်တန်နေရလဲမမအနောက်ကအနက်ပြပေးပဲနော်မမပြပေးမယ်ရှင်ဒါလေးကကုန်းနံပါတ်10ပါနော်ကုန်းနံပါတ်10ပါ17ယူမယ်မတ်မေဂျူလိုက်ခင်ရပါတယ်ရှင်ဒါလေးကကုန်းနံပါတ်17ပါနော်ဒါလေးက17ပါအနောက်က3600 17လေးယူမယ်ဟုတ်ကဲ့ရပါတယ်မမချီလီအဖြူယူမယ်မမအေးဆန်ဒါလေးကိုလိုချင်10လို့ရေးပေးပါရှင်ဒါလေးကိုလိုချင်10လို့ရေးပေးပါ10လို့မရေးဘူးဆိုရင်လည်းကပြောက်ဓာတ်ပုံလေးရိုက်ပေးပါမမခင်မာရေကူးမတွေ့လို့ပြောပေးပါအောင်နော်ချီချစ်အတွင်းသားလေးပြပေးပါပြပေးမယ်မမခင်မာပြပေးမယ်နော်ချီချစ်အတွင်းသားလေးပြပေးပါချီချစ်ချက်ပေးချီချစ်ကလည်းဒီချီချစ်ကိုပြောရလားဒီချီချစ်ကိုပြောရလားမနှစ်ခုလုံးပြရမယ်လေအခုပြမယ်နော်ဒါဒီဒါကတော့ရွှေချီချစ်ကအတွင်းသားဒီမှာနော်သက်မမညီဘူးနော်ရွှေကြည်ကြီးကအတွင်းသားဖြစ်ပါတယ်ဒါကတော့ကပြာဝတ်တဲ့ချီချစ်ကအတွင်းသားဖြစ်ပါတယ်ဒါပိုဘက်နဲ့ဒီဘက်နဲ့တော့မာဒီမှာကြာဘလောက်ထိအချက်တရားကောင်းလဲဆိုတာနော်ဟုတ်မမအေးဆန်10ယူမယ်ရပါတယ်ရှင်မအေးဆန်10ရတယ်နော်ဝတ်ထားတဲ့ဒါလေးက10နဲ့17နှစ်ယောက်ရမယ်နော်နှစ်ယောက်ရပါမယ်ရှင်10နဲ့17ဝတ်ထားတဲ့ချီချစ်လေးက3800ပါချီချစ်ညိုလို့ရေးပေးပါဟုတ်မမယူယူအောင်ဗာလေးပြန်ပြရမလဲကြပြတော့လေပစ္စည်းနံပါတ်လေးတွေပြောပေးနံပါတ်10ပြည့်နံပါတ်ကိုရပါတယ်ရပါတယ်ရှင်10နဲ့17ပါအနက်ကလေးက17ပါအဖြူလေးက10ပါနော်ဒါလေးက3600ပါနော်3600မမတို့ယူထားပါအရန်တန်တယ်နော်ဟုတ်မဆွေက10ယူမယ်မဆွေကျေးဇူးတင်ပါတယ်ရှင်ထိုင်းလည်းပို့ပေးပါတယ်ကျွန်တော်ထိုင်းကကြတော့သူတို့ကီလိုနဲ့ယူတာဖြစ်ပါတယ်3200မမတို့ဒီဟာ3200ပါရှင်3200ပါဒါလေးကတော့ကုန်းနံပါတ်16ကုန်းနံပါတ်16 3200ဝမ်းဆက်ချီပေါင်းဖြစ်ပါတယ်နော်မမတို့ဆင်လေးက3800ပါကြပြန်ဝတ်တာ3800ပါရှင်ဟုတ်တယ်3800မလေးရှားကိုပို့ပေးမယ်ဟုတ်ကဲ့ပါမလေးရှားလည်းပို့လို့ရပါတယ် Emerald ဆိုလေးမအီးဖြူအောင်ကကုန်းနံပါတ်10ယူမယ်ဟုတ်ကဲ့ပင်ထောက်ထားတဲ့ CB သွားပေးပါကြပြန်ကိုလေကျေးဇူးပြုရတပတ်ဆက်ရဆောင်ပေးရမယ်နော်တပတ်ဆက်ရဆောင်ပေးရပါမယ်ဟုတ်ရပါတယ်ရှင်နော်ဒီမှာပါအဲ့လေ3200เนาะ3200မှာကုန်းနံပါတ်16ပါရှင်အချက်ပြပေးပါမယ်ဟုတ်မဆွေ10ယူမယ်ရပါတယ်ရှင်ကြပြဝတ်ထားတာလေးက3600 3800ပါခုပြရတာလေးက3200ပါခင်ဗျာဒါလေးက3200မရွှေစင်17ယူမယ်တဲ့17ကဟုတ်ချီချင်းညိုလေးယူမယ်ဆိုကြပြဝတ်ထားတာလေးကိုဓာတ်ပုံရိုက်ပြီးပင်ထောက်ထားတဲ့ CB လေးကိုသွားပေးကြပါနော်ပင်ထောက်ထားတဲ့ CB လေးကိုသွားပေးပါဟုတ်ပါဟုတ်တယ်ဟုတ်တယ်17ဟုတ်စတစ်ကတရားလေးပါခင်ဗျာစတစ်ကချီချင်းညိုလေးယူမယ်ဆိုရင်သူတွေကကြပြောက်ပေးထောက်ထားတဲ့စီဒီမှာကြပြောက်ပုံလေးဓာတ်ပုံရိုက်ပြီးတော့ပြောပေးပါမတင်စာဟုတ်ဒါလေးက16နော်16ယူမယ်ရပါတယ်တစ်ထည်တော့အပြည့်ဒါ3200အရန်တန်တယ်32နော်အရန်တန်တယ်ဒါကြည့်ပွင့်10ယူမယ်မအီးဖြူဖြူအောင်ဒီမှာကြည့်အပွင့်တွေကိုကြည့်ကြည့်လိုက်ရန်လဟုတ်မယူအောင်ရရင်တော့10မိများချင်း17ထဲကပါတဲ့
တစ်ဆယ်နဲ့စက်တိနဲ့ဟုတ်တယ်ကုတ်တမဲ့ဟိုကုတ်ဒီဇိုင်းတူတယ်ဟုတ်ဒီဇိုင်းတူတယ်ဆိုတော့တစ်ဆယ်ရတယ်မှာချက်ပေါက်လေးလေးဟုတ်ကဲ့ဆယ်ယူမယ်မင်းကြီးစုခံရပါတယ်ရှင်ပြေခံရပါတယ်ဖုန်းနံပါတ်လေးစားလေးပေးပေးကြပါဦးတပတ်ဆယ်ရဆောင်ပေးပါနော်တပတ်ဆယ်ရဆောင်ပေးပါမတင်စား66ရတယ်မယူရ66ရတယ်ယူမယ်ရပါတယ်ရှင်တကယ်လို့မြန်မာမတို့ဒါကာလာနဲ့လိုချင်တယ်ဆိုကာလာနဲ့မှာပေးကျမအဖြူခံထိုးပေးပါကျမအနက်ခံထိုးပေးပါပေါ့နော်ကိုကာလာနဲ့ကြိုက်တယ်ဆိုကာလာနဲ့မှာပေးကြပါပြစရာဒီတစ်ထည့်ပဲရှိလို့မမတို့အောက်ခံရောင်တိုက်ကလို့ပြောင်းလို့ရတယ်နော်အတွင်းသားပြပေးပါပြပေးမယ်အတွင်းသားဒီအတွင်းသားပါရှင့်ဒါအတွင်းသားပါဟုတ်ချစ်ဝေပို့ပေးပါတယ်ဒါအတွင်းသားပါလုံးဝချီမင်ကြီးပါအောင်နော်ကဗျာတော့စက်ကူခံထိုးတာပါလုံးဝချီမင်ကြီးပါအောင်ရှင်ဒါအတွင်းဘတ်30ရလာပြပေးပါရတယ်ဟောမပင်ထောက်ထားတဲ့စီမှာဖုန်းနံပါတ်လေးမချစ်ဝေရတယ်နော်မချစ်ဝေကျေးဇူးတင်ပါတယ်ခင်ဗျာကဗျာအေးချီမင်းလာတယ်အဲ့ဒါက5000ချီချစ်ဒါရွှေချီချစ်ကုန်းနံပါတ် 30 5000အညိုရောင်အရန်လာတယ်6000ရလိုက်ပါတယ်ခင်ဗျာချက်ပေါက်လေးတစ်ချက်လောက်လာခဲ့ပြီပါ3200နဲ့ကုန်းနံပါတ် 16 မတ်မွန်မြတ်ချင်ရပါတယ်မတ်ချစ်ဝေလေးရေဘယ်ကိုပို့ပေးရလဲခင်ဗျာမတွေးလိုက်လို့ပါအစိမ်းရောင်လေးလာတယ်ဟုတ်ဒါလေးအရန်လာတယ်ဒါလေးတစ်ယောက်အရန်လာတယ်ကုန်းနံပါတ် 30 5000စတိယူမယ်ပါအီရွှေစင်ရတယ်နော်မပသိမ့်သူ3200ယူမယ်ဆိုရင်ကြပြကုန်းနံပါတ် 16 လို့ရေးပေးပါ 16 လို့ရေးပေးပါနော်ဒါလေးကကုန်းနံပါတ် 30 5000ကုန်းနံပါတ်30 5000မမခိုင်မှာပြပြီးပြီနော်ချီချစ်ကလေးကဒါလေးကပါကြံအယမ်းလာတယ်အယမ်းလာတယ်ဒါလုံးဝခြိသားနော်ပိုးသားမဟုတ်ဘူးနော်နိုင်လုံမဟုတ်ဘူးနော်လုံးဝပိုးသားပေါ့ခြိသားစစ်စစ်နော်ဒီလိုခြိသားစစ်စစ်ကိုကြပြတော့ရွှေရောင်နေငွေရောင်နေထည့်ထိုးတာလုံးဝပွဲတက်တယ်ဟာလေပွဲတိုးပြီးတော့ဝေ့ရတာတတ်တောင့်တတ်တာရှိပြီးခြိသားလေးဝတ်ထားရတယ်လို့ပဲနော်ခြိသားလေးဝတ်ထားရတယ်လို့ပဲမမဖို့မမဘောဘယ်ရောက်ဝယ်ရပြီတဲ့30ကုန်းနံပါတ်30 16ကရပါတယ်မမ16ကရပါတယ်ရှင်နော်အရန်လာတယ်ပွဲတိုးတယ်ဘိုးဆန်တယ်ကုန်းနံပါတ်အဲ့ဒါဟော30 31 31အာ31ရွှေကန်းလေးနဲ့သူပို့လိုက်တယ်အိုး31လာချက်ပေးတာခရမ်းစတိကလေအယံခွဲလို့ကျင်မမတို့အယံခွဲကဗျာတော့မထိုးထားဘူး3200နဲ့ကအမဲရောင်ဆွနဲ့လိန်မော်လေးနဲ့3200နဲ့ကအဖြူကလေးကဟိုဟာရှိမယ်လေဟိုအဖြူ30 30 32 30ဟိုမှာအမဲလေဟိုမှာလိန်မော်လိန်မော်ထားတာအော် 3200 နဲ့ကမအဖြူလို့ကျင်အဖြူထိုးခိုင်းလို့ရတယ်ရှင့်အမဲလေးအဖြူထိုးခိုင်းလို့ရပါတယ်နော်16လာဆုံးမယ်တဲ့အမဲပွင့်နဲ့စတိယူမယ်ဟုတ်ကဲ့ပါရှင်ဟုတ်ပဲရွှေစင်ရတယ်နော်ကုန်းနံပါတ်31 5000အရန်လာတယ်ကုန်းနံပါတ်31 5000ပါအရန်လာပါတယ်သရိုးသမီးလေးတွေစွန့်ကျွေးမယ်ဆိုရင်ဒီလိုအယောင်ဆန်းဆန်းလေးတွေဝတ်ပါအသားရောင်ကတော့မင်္ဂလာရောင်ဆိုပေမဲ့ကြပြားတော့ရိုးတယ်အမြဲတမ်းကြီးတပွဲလာလဲပန်အသားရောင်တပွဲလာလဲအသားရောင်တပွဲလာလဲအသားရောင်ဒီလိုအယောင်ရွှေရွှေလန်းလန်းလေးတွေကိုဝက်ပါနုဖတ်ဥအပ်နေရပဲเนาะအရန်လာတယ်ဟုတ်မန်းမနမ်း31အရန်လာတယ်31အရန်လာတယ်31လာချက်ကြီးရတော့ကျွန်တော်အသားပြင်ပို့လာအရန်လာတယ်နုဖတ်သွားမှာတိလားလုံးဝနုဖတ်သွားမှာလန့်ရင်ပို့လာတယ်သူက31တည်းကခုနပြရလေယူမဟာဦးမခင်ပြောသူပြင်ထောက်ထားတဲ့စီမံတာကုန်းနံပါတ်လိုက်စာလေးပြေးပြေးယောဂီ3000ကုန်းနံပါတ် 16 ကတဲ့ယောဂီအောင်ရှိမလားတဲ့နှစ်ထဲယောဂီအောင်ယောဂီအောင်ယောဂီအောင်ဗျာဖုန်းနံပါတ် 16 တဲ့။အော်မထိုးခိုင်းလို့ရတယ်။ဟုတ်ဟုတ်အော်လာထိုးလို့ရပါတယ်ခင်ဗျာ။3200ဖုန်းနံပါတ်က16 16ပါ3200ကုတ်က16မမတို့ဒါရောင်းဆုံးထိုးခိုင်းလို့ရတယ်။ကုတ် 31 9000နဲ့ယူချင်ပါတယ်တဲ့။မတင်သေးရပါခင်ဗျာ။မမအရန်တန်တယ်9000ဆိုတော့အရင်ဈေးတွေနဲ့ပါအရန်တန်တယ်နော်။ဒါလေးကကုတ်နံပါတ် 16 ပါနော်။ကုတ်နံပါတ် 16 ပါ။ကုတ် 30 လေးဒီမှာ။အဲ 31 ကဘယ်လောက်လဲတဲ့။ 31 က9000 9000 30 ရဒီမှာပါနော်။ကုတ်နံပါတ် 34 ကဒီရလေးပါ31 200ဒီရလေးပါ30 31ကြပြာကင်နာတာ31ခရမ်းလေးရထိုင်းဝင်လေပို့ပြပါလေကျွန်တော်တနိုင်ငံလုံးတစ်ကဘာလုံးပို့ပြပါလေနော်တစ်ကဘာလုံးပို့ပြပါလေနိုင်ငံလုံးပို့ပြပါလေခင်ဗျာဒါလေးရတော့ကုန်းနံပါတ်ဆွနအဲကတ်စတမာတယောက်ပြခိုင်းတာကုန်းနံပါတ်30ကဒီရလေးပါခင်ဗျာကုန်းနံပါတ်30ကဒီရလေးပါသူက1 set ပါနော်ထိုင်းပို့ပြပါ1 set ပါထိုင်းဝင်လေပို့ပြပါသူက1 set ပါဒီလိုမျိုးလေးပါဟုတ်တယ်15ကုန်းနံပါတ်16ရချင်းပါတယ်လေဟုတ်မ15 3200ရပါရမယ်15ကုန်းနံပါတ်15ပြပြီမယ်နော်ကုန်းနံပါတ်15 3200နဲ့ကဘာရောင်ရအောင်မလဲမေးတယ်မမတွေကုန်းနံပါတ်15ခုံဘွားခရမ်းလေးကခုံဘွားပန်းလေးတဲ့ဟုတ်ဒီမှာပန်းလေးကုန်းနံပါတ်15 3200ပသိန်သူက16ရပါတယ်ခင်ဗျာပသိန်သူရတယ်ကုန်းနံပါတ်30မတ်မြတ်ရွှေစင်ရပါတယ်မမရအရန်တန်တယ်မမရေရှော်လို့ရပါတယ်ရှင်ဒါပေမဲ့အရန်လိမ့်မရှော်နဲ့အရန်ကြီးညစ်ပြီးလိမ့်ပြီးတော့မရှော်
ောင်းနဲ့ရေလေးကိုအဲ့လိုမျိုးလေးတွေရေစိမ့်လိုက်စပြာရေလေးနဲ့စိမ့်စိမ့်ပြီးလို့ရှိရင်အမညစ်တဲ့ဘောနော်ဒီလိုမျိုးလေးပဲခါပြီးလို့ပြခါပြီးတော့လှမ်းလိုက်နော်အရင်မလိမ်ပြင်းနဲ့နော်မမဒါလေးက16အညိုယူမယ်တဲ့ယောဂီညိုပါတယ်မမပင်ထောက်ထားတဲ့ CP တွေမှာမှာပေးနော်မမတို့10ရက်စောင့်ရမယ်နော်10ရက်စောင့်ရပါမယ်ရှင်10ရက်ဆိုတော့ခင်ဗျားတို့အလုံးဆုံးပြောထားတာပေါ့နော်10ရက်အတွင်းတော့အလှည့်ကြရမှာပေါ့10ရက်အတွင်းရပါတယ်ခင်ဗျာ10ရက်အတွင်းမှာကြာတော့ကိုယ်နံပါတ်15 3 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70ကတော့ခြိပေါင်းသားလေးပါခင်ဗျာ။ကောင်းနံပါတ်16 3000မြကျင်းသားကပါဟုတ်မမက်ရွှေစင်မြကျင်းသားလည်းပို့ပေးရလေမ3000အချက်ပြပေးတာပါရှင်ဝမ်းဆက်ပါခြိပေါင်းဝမ်းဆက်ပါခြိပေါင်းဝမ်းဆက်ကောင်းနံပါတ်16စိမ့်လေးလာတော့မယ်ပါစိမ့်ဒါကြောက်စိမ့်ပြအစိမ့်နော်ကောင်းနံပါတ်16ဖြစ်ပါတယ်3200ခြိပေါင်းဝမ်းဆက်ပါရှင်3200ခြိပေါင်းဝမ်းဆက်ပါစခွန်ယူမယ်မဆွန်မွန်မဆခွန်ရပါတယ်မဆွန်ရမယ်စခွန်မရောက်ရမယ်မမမဆုမွန်16က2ယောက်ရပါမယ်ဟုတ်မဆွေနဲ့မဆုမွန်နဲ့ရလိုက်ပါတယ်ဟုတ်ရပါတယ်ရှင်15 16ယူမယ်ဟုတ်ကဲ့ရပါတယ်ဟောပေးထားတာပြီးပြီပါဘုန်းမတော်လေးစာပေးပေးပါခင်ဗျာတပတ်နဲ့ဆက်ရက်ချာစောင့်ပေးရမယ်နော်ကုန်းနံပါတ်ဒါလေးကတော့16ဈေးနှုန်းလေးက3200ဝတ်ဆက်မချွေဝင်နဲ့မဆုမွန်နဲ့ကအမဟုတ်မဆွေနဲ့ဟိုဟာနဲ့ကချက်ချင်းရလိုက်တယ်နော်ဟိုစတော့ရှိရဟာဆိုရင်ချက်ချင်းရပါတယ်ပထမအောင်ဆုံးချက်ပေါက်လာရလူကတော့ချက်ချင်းရပါတယ်ခင်ဗျာorder လေးကတော့ကျွန်တော်တို့တက်ဆယ်တော့စောင့်ပြရပါမယ်ကုတ်နံပါတ်30ကိုတန်းထွန်ရပါတယ်ကုတ်နံပါတ်30ဒေါ်လာထွန်ကစက်ခွန်ယူမယ်မနင်းယူမနင်းနူယူမနင်းနူယီရလဲစက်ခွန်ယူမယ်ရပါတယ်ခင်ဗျာတက်ခတ်ဘိုးဖြစ်ပါတယ်ကတ်သားကော်ဘိတ်ပါပြီးသားပါ4000ခွဲအရန်တန်တယ်ကတ်သားကော်ဘိတ်ကတ်ပြီးပါခင်ဗျာတက်ခါလဲထိုးရတာပါနော်အရန်တန်တယ်ကတ်သားကော်ဘိတ်ပါပြီးသားပိုးကတက်ခတ်ဘိုးခင်ဗျာမနေ့ကသွားကြည့်တဲ့ခီးမှာတက်ခတ်ဘိုးကိုလဲခင်ဗျာတို့ကဒေါ်လာဈေးနဲ့ဝယ်ရပါတယ်ရှင်တို့ကဒေါ်လာဈေးနဲ့ဖြတ်ပါတယ်ရှင်တက်ခတ်ဘိုးကနော်အဲ့တော့လိမ့်နေချိန်တာပါနော်ဒါအရန်တန်တယ်ဒါ4000ခွဲကုန်းနံပါတ် 22ဒါကလေအမဲရှိတယ်တိလာဒါပဲခဗျာဒီမှာစော့မရှိတော့လို့ပြီးခဲ့တဲ့တပတ်ကထားထဲမှာဒါအမဲပါလောက်တယ်နော်ဒါလေးကကုတ်နံပါတ်22 4000ခွဲတစ်ခေါက်ပိုးဖြစ်ပါတယ်တစ်ခေါက်ပိုးဒီမမာပါဘူးနော်အရင်မာတဲ့ဟာထဲမှာမပါဘူး तू ကပြောင်ပြောင်လေးနဲ့ဝင်းလို့လှတယ်အဲမပေးထောက်ထားတဲ့မအီရွှေစင် Rose Princess ကိုပါပြပါပါလေ KB ဝေပေးတော့ဘန်ကင်အားလုံးရပါတယ်ပါတယ်ပြီးခဲ့တဲ့တစ်ခေါက်ကရောင်းဆုံးပါတယ်တစ်ခောက်ကလေပြီးခဲ့တဲ့တစ်ခောက်ကတစ်ခောက်ကနသာလည်းရှိတယ်ကဗျာဝှက်ထားတဲ့အရောင်ကကုတ်ဘလောက်လဲခြေချင်းညိုလို့ပြောပြပါမယ်ခြေချင်းညိုလို့ရေးပေးပါမမဓာတ်ပုံရိုက်ပေးပါရွှေဘိတ်သူကစက်ခွန်ကားတဲ့ဘယ်ရောင်ရအောင်မလဲအဲမမလိုချင်တဲ့ရောင်ထိုးပေးလို့ရတယ်ပင်ထောက်ထားတဲ့ CP မှာတစ်ချက်ပြောပေးနော်ကဗျာလေအခု stock လက်ကျန်ရှင်းတာဆိုတော့လေရှိတဲ့ဟာကိုပဲကဗျာပြလိုက်တာမမတော့အဖြူပေါ်မှာထိုးခြင်းနဲ့အနက်ပေါ်မှာထိုးခြင်းနဲ့အနီးပေါ်မှာထိုးခြင်းနဲ့အဝါပေါ်မှာထိုးခြင်းနဲ့ဆိုစိုက်တဲ့ရောင်ထိုးလို့ရပါတယ်နော်စိုက်တဲ့ရောင်ထိုးလို့ရပါတယ်ရှင်ဒါလေဒီတိုင်းတော့ကဗျာ order တွေလျှောက်ကောက်နေရနော်ကဗျာမေထိုးပေးလို့ရလားမရလားမသိဈေးတက်သွားရင်ဒီဈေးနဲ့အောင်ရလားမရလားမသိအဲ့တော့မမတို့ငွေသာကြုံလွှဲထားလိုက်ငွေသာကြုံလွှဲထားလိုက်အဲ့ဒါဆိုမမတို့ confirm ဖြစ်တယ်နော်ကုန်းနံပါတ်22 4000ခွဲတစ်ခေါက်ပိုးကတ်သားကိုပိတ်ပါပြီးသားကုန်းနံပါတ်22ဒီမှာနော်ဒါကအပြင်ဖြစ်ပါတယ်ရှင်4000ခွဲနော်အတွင်းမှာကတ်သားကော်ဘိတ်ကပ်ပြီးမှကဗျာတို့ထိုးထားခြင်းဖြစ်ပါတယ်4000ခွဲပါခင်ဗျာကတ်သားကော်ဘိတ်ကပ်ပြီးမှထိုးထားတာပါအခုဝတ်ထားတဲ့ဟာလေးလိုချင်ခြိချင်းညို့လို့ရေးပေးပါ38000ပါရှင်မခင်မကျွန်တော်လင်းလေးပို့ပြီးမယ်နော် Rose Princess မှာမားမှာပါခင်ဗျာတစ်ခေါက်ပို4000ခွဲကုန်းနံပါတ်22နော်ကုန်းနံပါတ်22တစ်ခေါက်ပို4000ခွဲအယောင်ရအယောင်မေးခြင်း CB ကိုသွားမေးပေးပါအယောင်ရနိုင်ငံတစ်ချက်လောက်မေးပေးပါနော် CB မှာအယောင်မေးလို့ရပါတယ်ရှင်ဘယ်ချိန် order မှာမမရအောင်မမ तू ကလေဒီအတုပ်ကို order ထိုးပြီဆိုရင်ဒီအတုပ်ဒီအကုန်လုံးပေါင်းထိုးတာဖြစ်တဲ့အတွက်ကြောင့်ဒီအတုပ်မှာပဲတစ်ခါလေးထိုးခါရတာပါခြေချင်းညိုယူမယ်မအီဖြူဟုတ်ခြေချင်းညိုရတယ်နော်ကုတ်30လေးတပုံရချင်းလို့ပြန်ပြပေးပါကုတ်30 30ကပါရညိုဟာညိုပြပြညိုပြပြကိုင်းနေညိုညိုညိုမတွေ့ဓာတ်ပုံရိုက်ပေးမယ်နော် CB မှာစာပို့ထားတယ်ဟုတ်ကဲ့ပါထိုင်းလေးပို့ပေးပါတယ်မမဓာတ်ပုံလေးရိုက်ချင်တယ်ဆိုမမဒီမှာပါနော်ဟုတ်တယ်နော်ဒါ30မှန်းတယ်နော်ဟုတ်တယ်ဟိုမှာတက်ပုံလေးရိုက်ပေးပါ1 2 3 4 5ထိုင်းဝင်ပို့ပြပါတယ် CV ပါပို့ထားတယ်ဟုတ်ကဲ့ပါဒေါ်လက်လက်ထွန်ကျေးဇူးများကြီးတင်ပါတယ်နော်ဒါလေးပါမမပင်ထောက်ထားတဲ့ CV မှာသွားပြီး order လေးတက်ပေးပါဟုတ်ကဲ့ပါပင်ထောက်ထားတဲ့ချက်ပေါက်လေးလာခဲ့ပြီနော်ကဲအဲ့တော့ခုနဟာလေးက22နော်ဒါလေးက22ပါအယောင်လိုချင်သူကအနက်ပါတယ်တိလားအနက်ပေါ်မှာအမီထိုးရတာအရန်လာတယ်လိုချင်တယ်ဆိုတော့ပင်ထောက်ထားတဲ့ CV ကိုသွားပြောပေးအပုံလေးကြီးချင်တယ်ဆိုတော့ကဗျာရဲ့ shit like မှာလေ Rose Princess တဲ့ဝင်ကြည့်ပါအဲ့ဒီ shit like တဲ့မှာဒီရတဲ့အယောင်တွေပါတယ်နော်အယောင်တွေပါပါတယ်ရှင်ဒါလေးက4000ခွဲတစ်ခေါက်ပိုးဖြစ်ပါတယ်နော်ဆိုတော့ကတ်သားကော်ဘေးပါပြီးသားပါအဲဒီအစီလေးက
ဗျာပြပဲเนาะဒါလေးတွေတော့ဗျာအော်ဒါမထိုးတော့ဘူးအဲဒါလေးတစ်ခေါက်ဟုတ်မဲ့ဤလူတွေဟုတ်ပင်ထောက်ထားတဲ့ချက်ပေါက်လေးကိုလာခဲ့ပြပါခင်ဗျာကောင်းနံပါတ်28တစ်ခေါက်ပုံအရလာတဲ့ပိုးစစ်ချိတ်နဲ့တပုံစံနဲ့ပဲ9000ကျွဲကောင်းနံပါတ်28မူဆလဲပို့ပေးပါရရှင်ဒီမှာကြည့်မမတို့ပိုးစစ်ချိတ်နဲ့တပုံစံနဲ့ပဲ3သိန်း5သိန်း8သိန်းနဲ့ပိုးစစ်ချိတ်နဲ့တပုံစံနဲ့ပဲတစ်ခေါက်ပိုးကတ်သားကိုပဲပါပြီးသားเนาะဒါလေးကိုကြရင်ကုန်းနံပါတ်28 9000ကျွဲအရန်တန်နဲ့အရန်တန်နဲ့စီပြီးမသွားတတ်ဘူးတဲ့မမမုံမြချင်းစီပြီးမသွားတတ်အဲ့မှာပင်ထောက်ထားတဲ့ရှင်မှာဖုန်းနံပါတ်ပါတယ်เนาะမမကျွန်တော်ပို့ပြီမနော်အရန်လာတယ်ကုန်းနံပါတ်28ကုန်းနံပါတ်28ဟုတ်ကျေးဇူးတင်ပါတယ်ကုန်းနံပါတ်28တကယ်ကိုပိုးစစ်ချိတ်ပုံစံအတိုင်းပဲเนาะလုံးဝထိုးထားတဲ့အဲထိုးထားတယ်လို့တော့မထင်ရအောင်เนาะတခါတည်း28နန်းဖောင်စိတ်လေးရပါတယ်ရှင်မနန်းဖောင်စိတ်လေးရပါတယ်เนาะအရန်လာတဲ့28 28ကချက်ပေါက်เนาะအယောင်လေးကနည်းနည်းကွဲတယ်เนาะဒါလေးက20ခွာအနုနဲ့အရင်လေးဒါလေးကတော့အဲဒါလေးကချက်ပေါက်ယောင်လေးဒါလေးကတော့အသားယောင်လေးပေါ့เนาะအနီလေးပြပေးမယ်ပြပေးမယ်နော်မမဒါလေးကကုန်းနံပါတ်29ကြပြကိုင်နာတာ9000ကျွဲပဲလား29ကြပြကိုပတ်ထားတာ28 28နော်ဒါလေးက29နဲ့28ပါရှင်ဒါလေးကတော့ဈေးနှုန်းလေးက9000ကျွဲသူကမမစီဒီကျေးဇူးတင်ပါတယ်မမရစင်ဒီကပိုးကိုကတ်သားကော်ပဲကတ်ပြီးသားနော်ကတ်သားကော်ပဲကတ်ပြီးသားဆေးအောင်ယူမယ်စက်ခွန်နဲ့မခန့်တင်ရပါတယ်ခင်ဗျာမခန့်တင်မမမနဲ့မမဒါလေးတပုံရိုက်ပေးနော်1 2 3 4 5 1 2 3 4 5နှစ်ဆက်ခွန်နဲ့28ဖြစ်ပါတယ်နော်ဒါလေးကနှစ်ဆက်ခွန်ဒါလေးက28နော်28ခွန်ကတော့အဖြူဘက်သွားတယ်28ကတော့အသားဘက်သွားတယ်နော်အသားဘက်သွားတယ်နှစ်ဆက်ခွန်နဲ့28ပါဒါလေးက9000ကျွဲပါနော်မမကြိုက်တယ်ဆိုရင်ဒါလေးကတော့ကဗျာတော့ဟိုတကယ့်3 4သိန်းတန်ချိတ်တဲ့တပုံစံနဲ့ပဲနော်အနီလေးပြပေးလဲပေါ့ဒါတယောက်ခွဲရမယ်အမအခုပြပါပြီခင်ဗျာမတ်ထက်ယူမွန်မတ်ထက်ယူမွန်ပြပြီနော်25000ကျွဲ तू ကအင်းလေးချီနော်အင်းကြီးပေါ်မှာထိုးထားတာပါကုန်းနံပါတ်20 15000ကျွဲ15000ကျွဲတယောက်ခွဲရမယ်နော်တယောက်ခွဲရပါမယ်ရှင်တယောက်ခွဲရပါမယ်ဒီကအော်ဒါမထိုးပါဘူးနော်တယောက်ခွဲရပါမယ်1000ကိုလည်းပို့ပြီးပါတယ်ခင်ဗျာ1000ဆက်အင်းချီမင်းရစင်ဖြူတိုင်းကိုလည်းပို့ပြီးနော်5000ခွဲဖြစ်ပါတယ်5000ခွဲဖြစ်ပါတယ်လိုချင်ကုန်းနံပါတ်18တယောက်ခွဲရပါ20 20 20တယောက်ခွဲရပါမယ်ရှင်ကုန်းနံပါတ်20ပါတယောက်ခွဲရပါမယ်နော်ဈေးနှုန်းက5000ခွဲဒီအောင်တနည်းကဗျာဘုန်းကြီးကြောင်းသွားတော့အောင်ဒီစမိန်ဝတ်သွားသေးတယ်နော်ဒါလေးကတော့အင်းလေးချီပေါင်းသားဖြစ်ပါတယ်။အောက်တန်းကထဲလေးတွေပြပေးမယ်မဟုတ်ပြပေးမှာ။ဘူးပြပေးပါမယ်။မပြပြပြအောင်ပြပေးပါမယ်။ဒါလေးကတော့ကုန်းနံပါတ် US လေးပို့ပေးပါတယ်။ US လေးပို့ပေးပါတယ်ရှင်။ကုန်းနံပါတ်20တယောက်ခွဲရမယ်နော်9000ခွဲ။ဒီအပတ်တိုင်းလို့လို့နော်ဒီချီတယ်လိုက်လေးတွေဆိုရင် US ကိုပို့ရတာများတယ်။ထိုင်းမလေးအဲတော်တော်များများနိုင်ငံတွေပို့ရပါတယ်ခင်ဗျာ။6000ခွဲကုန်းနံပါတ်25 Overseas ကိုချုပ်ပြတော့လေ။ဒါတစ်ခါပို့ဖြစ်ပါတယ်။ကုန်းနံပါတ်25 6000ခွဲဖြစ်ပါတယ်နော်။ကုန်းနံပါတ်အဲကုန်းနံပါတ်20ဟလား25လား20 25 6000ကျွဲတစ်ခေါက်ဘူးကတ်သားကိုပဲပြရဘူးဒါလည်းအစင်လေးယူမယ်တဲ့မမျိုးစီကိုမျိုးစီသူထွန်ရပါတယ်ဟုတ်28 28အဲ့ဒါမျိုးကိုတခြားအောင်ရှိမလားမမထုံမာလို့ရတယ်28 28လိုမျိုးတခြားအောင်မောင်းလို့ရမာလို့ရတယ်မမစိုက်တဲ့အောင်မာလို့ရတယ်28ရသေးတယ်နော်မချက်ပေါက်လေးလာခဲ့ပြီပါနော်မမာလို့ရပါတယ်နော်ကိုစိုက်တဲ့အောင်လေးတွေမာလို့ရပါတယ်ရှင်ဒါလေးကနံပါတ်25ခွန်နတောင်းခွဲတစ်ခေါက်ဘူးတစ်ခေါက်ဘူးကတားကိုပဲပါပြီးသား US ကိုပို့ပါတယ်နော်ကြပြတော့အမြဲတမ်းပို့နေကြပါရှင်ဒါတစ်ခေါက်ကတားကိုပဲပါသည်ဗျာတယောက်ခွဲရမယ်တစ်ထည်ပဲရပါမယ်နော်တယောက်ခွဲတစ်ထည်ပဲရပါမယ်ဈေးနှုန်းကအတင်းမှာ25 25တယောက်ခွဲရပါမယ်ရှင်ကုန်းနံပါတ်25ဟုတ်ပါဆိုကျွန်တော်ပို့ပေးပါတယ်ခင်ဗျာ US လည်းပို့ပေးပါတယ်ကျွန်တော်တကဘာလုံးပို့ပါတယ်ခင်ဗျာကုန်းနံပါတ်25ဝမ်းဆက်တည်းကြီးပဲနော်ကြပြတော့ရှီအကုန်ဝမ်းဆက်တည်းကြီးပဲကတ်တာကိုပဲပါပြီးသားဒီပြမယ့်ဟာလေးအကုန်လုံးကဝမ်းဆက်လေးတွေနော်ပြီးတော့ကတ်တာကိုပဲပါပြီးသားယောဂီရကြဝမ်းဆက်မဟုတ်ဘူးနော်ဟုတ်ဘူးယောဂီတခုပဲဝမ်းဆက်မဟုတ်တာနော်ဒါလေးတော့ဆုံးပြမယ့်ယောဂီလေးကတော့ဝမ်းဆက်မဟုတ်ပါဘူးသူကထမိန်ကွင်းလေးပါကုန်းနံပါတ်23ခဲအောင်6000ခွဲချိတ်ကြီးတွေယူခြင်းနဲ့ချိတ်ကြီးတွေပြမယ်မှာချိတ်တွေပြမယ်နော်ဒါလေးကတော့တစ်ခေါက်ပိုးဖြစ်ပါတယ်ကတ်တာကိုပဲပါပြီးသားကုန်းနံပါတ်23 6000ခွဲဒါလည်းတယောက်ခွဲရမယ်နော်ကုန်းနံပါတ်23 6000ခွဲကြပြဝစ်တဲ့ဟာလေးရလေကြပြပြီးခဲ့တဲ့ like ကဟာဝစ်ထားတာဟိုမှာလိုချင်တဲ့ဆိုတော့ထိုးပေးမယ်ဆက်ရဆောင်ရမယ်နော်ဟုတ်ကဲ့ပါတော်ပြူကျွန်တော်ရန်ကုန်မန္တလေးပဲခုနေပြီးတော့မော်လမြိုင်ငါးမြို့ပေါ့နော်မော်လမြိုင်ပဲခုနေပြီးတော့မန္တလေးရန်ကုန်ပေါ့ငါးမြို့ရပါတယ်မမညညိုဆိုရပါတယ်ကြပြဓာတ်ပုံလေးရိုက်ပေးပါ1 2 3 4 5 5မမညညိုဆိုရပါပါခင်ဗျာမမညညိုဆိုရပါပါပြီနော်24 6000ခွဲ24 6000ခွဲဖြစ်ပါတယ်ကုန်းနံပါတ်24
เนาะกล้องนัมเบอร์24 6000กว่าဖြစ်ပါတယ်ชื่อนี้แล้วปุ๊บไปได้กล้องนัมเบอร์24ตะหยอกไปได้มั้ยเนาะ6000กว่ากล้องนัมเบอร์24ติ๊กขอกโพဖြစ်ပါတယ်กัตตาก็ไปปาพี่ดาว1ซับบาเนาะ3ไก่คว่ปาပါတယ်3ไก่คว่ล่ะ3ไก่ถั่วล่ะไม่ดิเฮ้ยตายแล้วมั้ยเนาะตายมั้ยเนาะดาเลก็กล้องนัมเบอร์20ตะหลัว1หลัว3หลัว4หลัว24 24ตะหยอกไปได้มั้ยเนาะตัวป้ายยาวเนี่ยไอ้สิ่งนี้เนี่ยก็ซัดท่าดาบากล้องนัมเบอร์24ဖြစ်ပါတယ်กล้องนัมเบอร์24ပါကောင်းနံပါတ်24တယောက်ဖွဲရမယ်เนาะကဲချိတ်ကြီးတွေလိုချင်တယ်ဆိုဒီမှာ9000ကျွဲလောက်လိုက်တာကောင်းနံပါတ်26 23ရလာတယ်23ကဘယ်ရလေးလဲအော် 23 လေးရမညုံမီတော့ယူသွားတယ်မမ3ခိုင်မမညုံမီတော့ယူသွားတယ်မမကြိုက်တယ်ဆိုတော့စီးပြီးပါတစ်ချက်ပြောပေးသူတို့ order ထိုးပေးမလားဆိုတာလေအဲ3ခိုင်တမနော်စီးပြီးမှ order ထိုးပေးမလားတစ်ချက်လောက်ပြောပေးပါနော်မမစီးပြီးမှအရင်ဆုံးရောက်လာတော့မညုံမီရရောက်လာတာပါဒါပဲစီးပြီးမှရသေးလားတစ်ချက်မေးပေးနော်ကဲတစ်ခေါက်ပစ္စည်းငွေချေရောရန်ကုန်မန်းလေးဘလို့ပို့နေပြီးတော့မော်လာရပါတယ်တစ်ခေါက်ကတားကော်ဘေးကပ်ပြီးတာလှလိုက်တဲ့အယောင်လှလိုက်တဲ့အယောင်ချက်တွေးလေနော်အိုးဆိုးပတ်စံလာ24ကြိုက်တယ်ဟုတ်မဝေဝေ24ရပါလိမ့်မယ်ကောင်းနံပါတ်26ဟုတ်ကဲ့ပါအခုဝင်လာတဲ့ခါလေးရပါပြီခင်ဗျာပကောက်ကူလည်းပို့ပေးပါလေ10ရက်ဆောက်ရမယ်နော်10ရက်ဆောက်ရပါမယ်ကဲကောင်းနံပါတ်26ဟုတ်မင်းညိုဆိုအားလုံးပြီးရင်လည်းဘယ်လောက်ကြလဲပြောပြပါတော့မင်းညိုဆိုကျေးဇူးပြုပြီးတော့ကျွန်တော်တို့ပင်ထောက်ထားတဲ့ Rose Princess ချက်ပေါက်လေးမှာကျွန်တော်တို့ပို့ပေးရမယ့်နေရာလေးရယ်ယူထားတဲ့အထည်ယူတယ်လေးပြောပြပါအောင်နော်ကျွန်တော်တို့ဘက်ကပြီးရောလောက်ကြတယ်ဆိုတော့ပြောပြပါမယ်ကောင်းနံပါတ်26အချက်ပြပါမယ်ခေါင်းတောင်းခွဲခွန်နတောင်းခွဲပါကောင်းနံပါတ်26ဟုတ်ခိုင်တစင်အနီလေးယူမယ်ဆို26လို့ပြောပေးနော်26လို့ပြောပေးပါတစ်ခေါက်ဘို့မမတို့ကတ်သားကော်ပဲကတ်ထားပါတယ်နော်ဒါလေးကိုကြိုက်ရင်26လို့ပြောပေးပါခွန်နတောင်းခွဲပါရှင်အရန်လာတော့အရန်လာတော့ပါရှင်ခွန်နတောင်းခွဲအရန်တက်ပါတယ်ဟုတ်မမခိုင်တစင်26ရောက်သွားပါပြီနော်ခိုင်တစင်ရတယ်နော်တစ်ချက်လောက်မှတ်ထားပေးပါအရင်ရတဲ့သူကအရင်မတ်တဲ့သူကအရင်ရမယ်နော်အရင်မတ်တဲ့သူကအရင်ရပါမယ်မခိုင်ကစင်လေးရပါလေရှင်။ကစင်ရပါလေ။ကဲဒါလေးကတော့9000တယောက်ခွဲရမယ်။ကုန်းနံပါတ် 32 ရေကင်းမုံလေးနဲ့တူ။ကြပြဝတ်ထားတာလေးလာတယ်ဆိုရင်အားပေးပါ။ဒါလေးက9000မှာတယောက်ခွဲရမယ်။ကုန်းနံပါတ် 32 မြမလက်ရက်ကန်ချီချစ်ပေါ်မှာ။ဟုတ်နှစ်သပီး76ယူမယ်ဟုတ်ကြပြအော်ဒါလေးတော့စောင့်ပေးနော်။အော်ဒါလေးတော့စောင့်ပေးပါရှင်။ထိုးပေးပါမယ်နော်။နှစ်သပီးလေးရပါတယ်။ကဲကုန်းနံပါတ် 32ကောင်းနံပါတ် 32 ဈေးနှုန်းလေးက 9000 ပါမြမလက်ရက်ကန်ချီချစ်ဖြစ်ပါတယ်နော်ဒါလေးကတော့ကောင်းနံပါတ် 32 ပါတက်ရောက်ခွဲရပါမယ်ဒါအော်ဒါမထိုးပါဘူးနော်အော်မခိုင်သစင်မူတော်ဝါဆိုလဲရပါတယ်ရှင်ကြပြောက်လေးပင်ထောက်ထားတဲ့ Rose Princess ရဲ့ page ပါဖုန်းနံပါတ်လိပ်စာလေးပေးပေးပါနော်ကြပြောက်ဝတ်ထားတဲ့ဟာထဲမှာအနီမရှိတော့ဘူးမမအနီမရှိတော့ဘူးကြပြောက်ဝတ်ထားတာလေးက38000 1 set ကို38000ကြပြောက်ဝတ်ထားတာလေးက38000 1 set ကိုနော်ฉีจิ๋มมาฉีจิ๋ฉีตาฉีตาฉีจิ๋บาลงว่าฉีตาฉีจิ๋เนาะกระเป๋าวัดท่าได้ฮะแอบอยู่ดิกระเป๋าวัดท่าได้เนี่ย1ซ็อกโก38,000มาရှင်1ซ็อกโก38,000 1ซ็อกบา38,000ครับเออตอนนี้ก็ตะหยอกไปได้มั้ยเนาะ9,000มาโกนัมเบอร์32โกนัมเบอร์32อันนี้ใช้ยาลาได้ดอผิวยาบาได้ရှင်มะไข่กระสิน36 26เลยยาได้เนาะมะมาปินทอดดาได้ CP ကိုပြောပေးเนาะปินทอดดาได้ CP ကိုပြောပေးပါเนาะအဲ့တော့ဒါလေးကကုန်းနံပါတ်32မြမလက်ရက်ကန်ฉีจิตပေါ်มาထိုးတာပါဈေးနှုန်းလေးက9000ဖြစ်ပါတယ်အဖြူနဲ့အနီနဲ့ဆက်လေးပြန်ပြပေးပါပြပေးမယ်မမသူကတစ်ခေါက်ဘူကတ်သားကိုပဲပါပြီးတာ9000ကွဲကုန်းနံပါတ် 26ကောင်းနံပါတ် 26 ပေါ်နေရပဲထင်းပြီးတော့ပေါ်ပြီးတော့စိုးနေရပဲရှယ်ပဲရှယ်ပဲ9000ကျွဲအရန်တန်တယ်နော်9000ကျွဲအရန်တန်တယ်မမတို့လိုချင်နေဆိုကြပြပင်ထောက်ထားတဲ့စီမီမှာဖုန်းနံပါတ်လိပ်စာတွေပေးမှရမယ်နော်ကြပြ page က order မကောက်ဘူးနော်အဲ38000ပါရောင်ရမယ်တဲ့မမအစ်တနာ38000ဆိုတာဘယ်ဟာလေးကိုပြောတာလဲနေပြီးတော့အရောက်ငွေချေရပါတယ်ရှင်ဩဒါလေးတွေကမမအရောက်ကလေအဲရတော့ရတယ်မတိမ်မရင်းလေးတွေပဲရမယ်တိလားအရောက်ငွေကြီးတွေတိတ်မရဘူးဝတ်ထားလေးကြိုက်လို့ဟုတ်ကဲ့မာလို့ရပါသေးတယ်ခင်ဗျာဒါကနေပြီးခဲ့တဲ့ live မှာခင်ဗျာရောင်းလာတာအများကြီးပဲအခုပို့လို့ဆိုပြီးတော့ကိုလဲယူတာလို့ဩပန်းရောင်ပန်းရောင်ငါပန်းရောင်ဩပန်းရောင်ဆိုင်ပို့လိုက်ပြီပန်းရောင်ရှိတယ်ပန်းရောင်ရှိတယ်ဒီနဲ့ဒါလေးနဲ့ပဲမမပန်းရောင်ရှိတယ်
ပိုင်းရောင်ရှိတယ်အပြာရောင်ဘယ်ပေါ်ကအနီလေးကိုပြောတာအဲ့ပိုင်းရောင်နဲ့အပြာရောင်လည်းရှိမယ်သပွဲဘွားအနီလေးကတော့သူကအင်းလေးခြိပေါင်းပါအင်းခြိပေါင်း5000ကျော်က5000နဲ့ပေးမှတယောက်ဝယ်ရမယ်5000နဲ့ပေးပါမယ်တယောက်ဝယ်ရပါမယ်3နံပါတ်20 20 20တရားဝယ်ရမယ်မှာ5000နဲ့လေးပြန်ပြပေးပါ2600ပြန်ပြပေးပါမှာဒါလေးကအင်းလေးချီပေါင်းသားအင်းလေးချီပေါင်းသားဒါတရားဝယ်ရမယ်23တွင်သားပြပေးမယ်23တွင်သားဒါလေးလားဒါ26တမီဖာပူစုလိုက်မယ်နော်စင်ဒါလေးကိုလေကြပြဟိုကနဲ့ပေးလိုက်ပဲဒီလားကုန်းနံပါတ်20 5000ကျော်5000နဲ့ပေးမယ်ငါကြပြဝတ်ထားတာလေးကကြပြဝတ်ထားတာလေးက3800ပါရှင်ဒါလေး5000နဲ့ပေးမယ်ကုန်းနံပါတ်20ဒါတရားဝယ်ရမယ်တရားမယ်ရမယ်ဒါကဒီလိုမျိုးလေးခြိပောင်းလေးပါနော်နော်အင်းလေးခြိသားအင်းခြိသားဝယ်ထားတာလေးကလေမမ3800ပါရှင်သူက1ဆက်ပါ3ဆက်တမိုက်ပါပါတယ်အခုရုံးပါခါတာအဲဒီဟာလေးပန်းရောင်ရှိတယ်တိလားပန်းရောင်ရှိတယ်အဲအစိမ့်နုအစိမ့်နုအပြာအပြာနုလေးရှိတယ်အနီးချိတ်ကတဲ့ပေါ်အင်ကြီးပါလားဟုတ်ပါပါတယ်အကုံဝမ်းဆက်အကုံလုံးဝမ်းဆက်ပါ2000တက်လေးတွေတော့မရှိဘူးမမကဗျာရှိမှာပါလေရှိတယ်ဒီမှာဒါ3000ဘယ်30003000 2000 3600ဝါစတာရှင်ဝမ်းဆက်မဟုတ်တဲ့ထမိန်ကွင်းလေးတွေယောဂီတွေမှာတော့ရှိတယ်တော့1400မှာရှိတယ်2000တန်တော့ရှင်မယောဂီရတော့လေပိုးယုံထမိန်တကွင်းပဲနော်ပိုးယုံသူကထမိန်တကွင်းပဲနော်ဒါလေးကတော့1400တော့ဘာလို့ထပိန်တကွင်းမဲ့လောက်လဲဆိုချွတ်ကြတော့အညိုဝမ်းစားမှုပဲဘူးချွတ်ကြတော့အိမ်မှာရှိတဲ့အချင်းလေးပဲပြန်တွဲဝတ်တာဆိုတော့နော်ဒါလေးကကဗျာပြပေးမယ်နော်ဒါလေးကိုကြင်1သူကတော့1ပန်းကက်လေးပေါ့နော်နော်ထမိန်တကွင်းမဲ့1400သူကတော့ပိုးယုံပါနော်သူက1ကုန်းနံပါတ်1ပါဟုတ်ယူမမလေးတော့ပြပြရတယ်ချွတ်ကြလေးလာခဲ့ပြီအနီရောင်လေးပြန်ပြပေးမယ်နော်ဒါလေးကကုန်းနံပါတ်1ဒါလေးကကုန်းနံပါတ်1ပါ1400နော်ကုန်းနံပါတ်1ဓာတ်ပုံရိုက်ထားပေးပါ1400ဒါလေးကကုန်းနံပါတ်2ပန်းလေးတွေနည်းနည်းกว่าလုံးเนาะဒါလေးကကုန်းနံပါတ်1ဒါလေးကကုန်းနံပါတ်2 1400ဝမ်းဆက်မဟုတ်ဘူးเนาะထမိန်တကွင်းနဲ့ပိုးယုံมาเนาะပိုးယုံมาဒါလေးကကုန်းနံပါတ်3ဒါလေးကကုန်းနံပါတ်3သူရေဒီမှာဝဝတ်တွေ꽌နေတယ်ဝဝတ်တွေ꽌နေတယ်ဒီမှာအခုဒီမှာမြတ်သူရင်စီမြတ်သူရင်ရိုးစီမှာမြတ်သူရင်ရိုးဆိုတာကဗျာရဲ့အင်ကြီးလေးလေးချုပ်ပေးတဲ့ဗျာရဲ့ဒီဇိုင်နာလေးပါဒီမှာကြော်ညာထားတဲ့တရက်နေ့ဆိုရင်ရင်ဘုံတို့တွေထွက်မယ်လို့ဒီရင်ဘုံတို့ကိုကြိုက်လို့တရက်နေ့ကျရင်ထွက်မယ်လို့သူကနောက်စစ်လीနော်အဖြူပလိမ့်နေအကုန်အဝါပလိမ့်နေအကုန်ရင်ဘုံတို့တွေသာချုပ်လိုက်တော့သူလည်းတခါလဲအပ်လိုက်ပြီမခိုင်းစရာ8000တန်လေး5000တန်လေးယူမယ်တဲ့မအေးမာက1400ယူမယ်တဲ့ဟုတ်မမဒါလေး5000နဲ့ပေးလိုက်တယ်နော်ဓာတ်ပုံလေးရိုက်ပေးပါအင်းလေးချီပေါင်းပါဓာတ်ပုံလေးရိုက်ပေးပါ12345 12345 12345မမပင်ထောက်ထားတဲ့စီမှာဖုန်းနံပါတ်လိပ်စာလေးပေးပေးနော်မအေးမာရတယ်နော်မအေးမာနံပါတ်1ယူပါနံပါတ1ရပါတယ်ရှင်ဒါနံပါတ်3နံပါတ်3ဒါနံပါတ်31400เนาะနံပါတ်3400ထမိန်တကွင်းနဲ့ဖြစ်ပါတယ်เนาะဒီမှာအချက်1400ဆိုပေမဲ့အချက်ကိုပြမယ်เนาะအချက်တွေဒီမှာကြီးပိတ်ပစ်နေရပဲเนาะဒါလေးကနံပါတ်3လေးဖြစ်ပါတယ်အဲ့ဒါလေးကတော့မအေးမာကနံပါတ်1ဒီမှာဒါနံပါတ်ဟုတ်မအေးမာနံပါတ်4နံပါတ်4နဲ့5နဲ့အတူတူပဲဒါနံပါတ်4နော်ဒါကတော့နံပါတ်4အစင်လေးဖြစ်ပါတယ်ရှင်ဒါကတော့နံပါတ်4ကြပြခုဝတ်ထားတဲ့ဟာလေးက38000ပါရှင်ဒါလေးကတော့နံပါတ်4ပါနော်နံပါတ်4ရဲ့ပန်းလေးဖြစ်ပါတယ်ဒါလေးကြိုင်တော့နံပါတ်4ပါနော်ကြပြဝတ်ထားတဲ့ဟာလေးက38000ပါရှင်ဒါလေးကတော့1ဆက်ပါကြပြတော့ပိန်တော့အဲလက်ရှိအဲ့လိုပေါ့နော်ရင်ဘုံမဖုံးတော့ကြပြရင်ဘုံတူကြပြရဲ့ ready to wear တွေကရင်ဘုံတူတွေပဲထွက်မှာနော်မမတို့ဒါကနောက်စင်းတဲ့အဲဒီလိုရင်ဘုံတူလေးဖြစ်ပါတယ်ဒါရင်ဘုံအစစ်မဟုတ်ပါဘူးကြပြရဲ့ ready to wear အကုန်လုံးကရင်ဘုံတူတွေပဲထွက်ပါပါနော်တရက်နှစ်ထွက်ပါမယ်အဲအခုဝတ်ထားတဲ့ဟာလေးယူခြင်းနဲ့တဲ့နှင်းစီလေးရေကြပြပင်ထောက်ထားတဲ့စီမှာဒါဖုန်းနံပါတ်လေးစာလေးပေးပေးတော့ပတိန်သူလေးကနံပါတ်3ရပါတယ်ကြပြတော့လေချက်ပေါက်ကနေပဲစကားပြောတာမို့လို့ပါနော်အဲ Rose Princess ကချက်ပေါက်လေးမှာဖုန်းနံပါတ်လေးစာလေးပြောပေးအကြောင်းပြန်ပေးတာဆိုတော့ဒီကျွန်တော်တို့ချက်ပေါက်လေးမှာကျွန်တော်ဖုန်းနံပါတ်လေးစာလေးပို့ထားပေးပါခင်ဗျာကိုသူရိအားရင်မွေးတာနော်ဒီမှာအခုတော့ဒီမှာရင်ဘုံတူတွေကဝဝကွဲနေတာနော်ကိုသူရိဒီမှာရင်မုံတို့တခါတည်းချုပ်ခိုင်းနေတယ်အကုန်လုံးအားမလို့မချုံနဲ့အောင်လို့တခါတည်း ready to wear ကြမှာဝယ်ကြပါလို့ဒီမှာကဲအဲ့တော့နောက်တစ်ဆင်ပြအောင်မယ်ဒီမှာကျန်တဲ့ဆင်လေးပြမယ်နော်ညပင်ထောက်ပေးလိုက်မယ်နော်ဟောဒီမှာခုပင်ထောက်ပေးလိုက်တဲ့ကုန်းနံပါတ်33အဲချိတ်တွေပါတွေရှိလဲကြည့်အောင်မယ်ဟောဝမချိတ်တွေပြမယ်နော်ကုန်းနံပါတ်33 9000ပါရှင်9000ပါသူကတော့မြမလက်ရက်ကန်ခြိချစ်ပေါ်မှာမြမလက်ရက်ကန်ခြိချစ်ကလေတကယ်ပိုးစစ်ချိတ်တွေပိုးတွေတည်းအများကြီးဝတ်လို့ကောင်းတယ်ဘာလို့လဲဆိုတော့တစ်ချွေးလဲထွက်တဲ့အခါတွေဆိုရင်လဲအေးတယ်လုံးဝဝေ့ရတာခြိသားလေးဝေ့ရတယ်လို့ပဲ
အရန်အေးတယ်ပေါ့နော်နေရတာပြီးတော့တက်တောင့်တက်တာဖြစ်တယ်ခင်ဗျာဆိုအခုခြိသားဝတ်ထားတဲ့ကြောင့်လက်ရှည်ဖြစ်တဲ့တဲ့ကြောင့်အရန်အဆင်ပြေတယ်ပိုးတွေဆိုရင်ဒီမှာလို့အကွေးဆန့်နေအဆင်မပြေတော့ဘူးဒါကလုံးဝမြမလက်ရက်ကန်ခြိချစ်လုံးဝခြိသားစစ်စစ်တရားရာခိုင်နှုန်းခြိသားစစ်စစ်မကဗျာရင်ဆိုင်လေးတစ်ချက်ပြော38လေးမမ38ကဗျာလေ small media လေ media လက်ဆိုင်ထုတ်ပေးထားတယ်နော်အင်းကြီးတွေအကုန်လုံး media လက်ဆိုင်ထုတ်ပေးထားတယ် small လည်းပါမယ် small media လက်ဆိုင်လည်းပါမယ် media လက်ဆိုင်လည်းပါမယ် media လက်ဆိုင် excel လည်းပါမယ်အဲ့တော့ဒီရင်မုံတူလေးတွေလည်းဂျောင်လေးတွေလည်းထုတ်ပေးမယ်ရောင်စုံထုတ်ပေးမယ်နော်မမတို့အိမ်မှာရှိတဲ့ဟာလေးတွေဝင်လို့ရတယ်ရောင်ထုတ်ပေးပါမယ်ခင်ဗျာနော်မမဒါလေးရှိအောင်မယ်ဒါလေးက8333ဟုတ်မှဝင်လို့ဒါလေးက8000ပါခင်ဗျာဒါလေးက8033ပါသူကတော့လူရောင်လေးပါသူကတော့ပွဲရောင်လေးပေါ့เนาะပွဲဆန်တဲ့ရောင်လေးပါလူလေးပေါ့เนาะသူကတော့နံပါတ်က33ပါ8000ပါသူကတော့ WhatsApp ပါ3ไก่จ่อပါပါတယ်3ไก่ตไมค์ลောက်ပါပါတယ် WhatsApp ပါအနံကပုံမှန်အနံပဲเนาะတောင်းလေးအောင်တန်ကနံပါတ်2လေးပြန်ပြပြပါနံပါတ်2ပြပြမယ်เนาะအခုပြပြပါမယ်မညုံမီဝတ်ထားတဲ့ WhatsApp ကတဲ့ဘယ်လောက်လဲ3000 8000ပါအခါပို4000ခွဲရှိသေးလားတဲ့ရှိတယ်မထိုးပေးတယ်လေခင်ဗျားတို့ order လေးထိုးပေးပါခိုင်းလဲပို့ပါတယ်ခင်ဗျာမဒါလေးရောကြိုက်လားမယူချင်တယ်ဘုဆယ်လေးပို့ပေးတယ်ပို့ပေးတယ်ရှင်ဒါလေးကတစ်ခေါက်ပို့ရလေအာဒီဟာလေးကတော့ဒါလေးကတော့ကုန်နံပါတ်40 8000ပေါ့နော်ဒါလေးကတော့မြန်မာလက်ရက်ကန်ချီချစ်ကောက်နံပါတ်40ပါ8000ပါရှင့်ကောက်နံပါတ်40ခါရီက8000ပေါ့နော်ဒါလေးတရလေးကြပြလေးငါဒါလေးချုပ်ထားတဲ့အပြာလေးရှိရလက်ပြက်လေးနဲ့ထမိန်လေးနဲ့အဲ့လေးလဲကျင်တော့မနော်ဒါလေးတွေကိုကြပြဝတ်ပြမယ်ဒါလေးတွေကြပြချုပ်ထားတာအယံဝတ်လို့ကောင်းလို့နော်40လေးယူမယ်ဟုတ်မမညိုဆိုရပါတယ်ကြပြပင်ထောက်ထားတဲ့စီမှာဖုန်းနံပါတ်လေးစာလေးပေးပေးနော်ဒီပါပါရှင်ဒါလေးဓာတ်ပုံရိုက်ပေးပါအောင်နော်ကြပြဓာတ်ပုံရိုက်ပေးပါကျေးဇူးများကြီးတင်ပါတယ်မမညိုဆိုကျေးဇူးများကြီးတင်ပါတယ်နော်ဒါလေးကချိန်မမညိုဆိုယူသွားပြီညိုဆိုရပါတယ်ခင်ဗျာမအယောင်ဖြောတာလေးတွေကြိုက်လားအယောင်ဖြောတာလေးတွေကြိုက်တယ်ဆိုရင်တော့ဒီလိုအယောင်လေးတွေပေါ့နော်ဒါချိန်တိုင်းအဲစူကန်တော့မကြည့်ရဘူးဘူဆန်နေပေါ့နော်28000တန်လေးပြပေးပါရယ်ပြပေးမယ်ဝတ်ထားတဲ့ WhatsApp ကလေးက3600ပါမှာ WhatsApp ကို3600ပါဒါလေးတွေရောကြိုက်တာမမဒါလေးကကုန်းနံပါတ်35ဒါလေးကကုန်းနံပါတ်35မြမလက်ရက်ကန်ချီချစ်ရွှေရောင်ပေါ်မှာပေါ့နော်ရွှေရောင်ပေါ်မှာထိုးရတာအရန်လာတယ်ချိတ်ကိုထင်းနေတာပဲဒါလေးလည်း8000ကုန်းနံပါတ်35နော်ဒါလေးကကုန်းနံပါတ်35ချိတ်လိုက်မထင်းချင်ဘူးဆိုတော့ဒါလေးကိုဝေးဒါလေးကတော့ကုန်းနံပါတ်34ဒါလေးက35ချိတ်လိုက်ထင်းကျင်နေဆိုရင်တော့ကုန်းနံပါတ်35ကိုဝေးချိတ်လိုက်မထင်းကျင်ဆိုတော့ကုန်းနံပါတ်34ကိုဝေးပေးပါเนาะဒီမှာပါရှင့်ဒီမှာချိတ်လိုက်လေးတွေကအရင်လားမြမလက်ရက်ကန်ခြိချစ်ပါเนาะကြပြားတော့လေခြိပဲကြိုက်တယ်ပွဲတိုင်းလည်းခြိပဲကြိုက်တယ်ဟဲ့ခလေးလေးမလုပ်ပါနဲ့ဖေဖေရဲ့ရှိလို့လားဒီအောင်ဘူးအိုးငါသမီးကိုဒီခလေးလေးကလည်းငြိမ်နေတယ်ထနော်ဒီမှာဒါလေးရမယ်ဒီနှစ်ခုရမယ်နော်မမအစိမ်းရောင်လေးပြပေးပါတယ်အစိမ်းရောင်ဟာလေဘာလေးပြပေးရမလဲမမဒီရလေးဒီရလေးအစိမ်းကိုဘာလေးပြပေးရမလဲဟိုကတစ်ခေါက်တည်းရပြပေးရမလားတစ်ခေါက်တည်းရဆိုရင်တော့လေမမသမီးလေးခဏခဏဆိုမှသမီးလေးရဲ့မမလုံးလုံးနေတဲ့ဟာကိုဒါတစ်ခေါက်အစိမ်းအဲဝတ်ထားတဲ့ WhatsApp ကိုပြပေးပါတယ်ဝတ်ထားတဲ့ WhatsApp လေးတစ်ထည်ပြပေးပါအစိမ်းလေးပြပါဒါလေးကကုန်းနံပါတ်24အဖြူပဲရှိမှာလို့ဝတ်ထားမှာစကားရတယ်ဟိုအညိုလေးရတယ်အညိုလေးရှိသေးတယ်ဒီမှာဒီမှာ35ကတဲ့ဘာအယောင်ရသေးလဲတဲ့35ကကြပြခိုင်ရတာဘယ်ဟာလေးလဲမသိဘူး35ကစင်မျိုးပြဝိုင်းဒီမှာတော့ဝတ်ထားတဲ့အစင်လေးကတရားလေး35ကလေမမပန်းရောင်လဲရနိုင်တယ်နီညိုလဲရနိုင်တယ်ဒီချီချစ်ရှိတဲ့အယောင်တွေအကုန်ရတယ်မမသူကအဖြူရမယ်ရွှေရောင်ရမယ်ပန်းရောင်ရမယ်ခရမ်းရောင်ရမယ်နီညိုရောင်ရမယ်အမရပါတယ်အမဟိုလေးအစိမ်းနဲ့အစိမ်းရပါတယ်နော်အဲ့ဒါလေးတွေရမယ်မမဒီဒီဇိုင်းကိုအမရတယ်နော်ဥကျအမရပါတယ်ပန်းရောင်ပေါ်မှာထိုးလဲရပါတယ်နောက်ပြီးတော့ဒီမှာပေါ့နော်ဒီလိုပန်းရောင်နော်ဒီမှာပန်းရောင်ရှိတယ်ဒီပေါ်မှာထိုးလဲရတယ်ပန်းရောင်ပေါ်မှာဒီအစင်ကိုထိုးလို့ရတယ်နော်ပန်းရောင်ပေါ်မှာထိုးလို့ရတယ်ပိတ်အောင်ရပါတယ်ခင်ဗျားတို့မှာရှိပြီးသားပန်းရောင်ပေါ်မှာထိုးလို့ရတယ်အဖြူပေါ်မှာထိုးလို့ရတယ်နောက်ပြီးတော့ရွှေပေါ်မှာထိုးလို့ရတယ်ခဲပေါ်မှာထိုးလို့ရတယ်နီညိုပေါ်မှာထိုးလို့ရတယ်ဟိုမှာစိုက်တဲ့အယောင်ပေါ်မှာထိုးလို့ရတယ်နော်နီညိုယောင်ပေါ်မှာလည်းထိုးလို့ရတယ်ခရမ်းယောင်ပေါ်မှာလည်းထိုးလို့ရတယ်ဟိုမှာစိုက်တဲ့အယောင်ပေါ်မှာထိုးလို့ရပါတယ်ရှင်နော်အဲ့ဒီဒီဇိုင်းကိုမမစိုက်တယ်ဆိုရင်ကြပြားပြတဲ့ဒီဇိုင်းတွေကိုစိုက်တဲ့အယောင်ပေါ်မှာထိုးလို့ရတယ်နော်အတွေ့ဘူးလားအတွေ့ငါရှာချက်ချင်းတွေ့တယ်လို့ရှာမလို့မတွေ့
เนาะดาลีนี่35ลิโอมามาไจ้เตะดีไซน์อย่างนี้บอมาโทไปเนาะมามาไอ้ลูမျိုးนี้โทได้โซเลยย่าเลยคุณน่ะก็ติ๊กข้าวก็เลยติ๊กข้าวก็รอดีมาแค่แค่ติ๊กข้าวสิมั้ยจีๆတော့อ่ะย่อเปลี่ยนๆซีแล้วจีๆมาเล่าบุญเนหลุดตาจีๆน้ําไม่เลยอูยจีๆแท้เนี่ยปู่น้ําไม่เลยตาดีมาวาดีมาวาရှင့်ดากระเป๋าวัดท่าได้หาบ่เนาะกระเป๋าวัดได้ไอ้อป่วยนี่တော့ก้วยดาบ่เนาะอป่วยนี่อย่างนี่တော့ก้วยดาบ่จีๆมาจิแกเนาะဟုတ်မမအဖြူရောင်ဆိုတာမိတ်ဟေကိုကိုလေးဘယ်ဟာလေးကိုအဖြူရောင်ကြည့်ကျင်လဲဟောမဘယ်ဟာလေးဖေဖေမလုပ်ပါနဲ့အာယုံနေနောက်လိုက်တာဟာဖေဖေကလည်းဟိုမကျူးသူ့သူနေနေတဲ့ကိစ္စအောင်နော်ဒီမှာဒါကပြဝတ်ထားတဲ့ခြိချစ်ခြိချစ်အညိုလေးပါနော်ဒါလေးကခြိချစ်အညိုလေးပါဒါလေးရပါမယ်ညီမလေးဝတ်ထားပါလား38000ပါခင်ဗျာ38000ကပြဝတ်ထားတဲ့အစင်ရဒီအစင်အဖြူလေးရတယ်ဒီအစင်ပေါ့နော်ကပြဝတ်ထားတဲ့အစင်ရဒီအစင်ဖြစ်ပါတယ်လက်ထဲကဟောက်38000ပါအခုပြတဲ့ဟာလေးကတော့ဘယ်လောက်လဲဒါလေးက38000လေ38000ပါခင်ဗျာဒီမှာပါဒီအိတ်ပဲလားအိတ်နော်အဖြူလေးလည်းရတယ်ခြေအပေါ်ကအညိုလေးလည်းရတယ်နော်အညိုလေးလည်းရပါတယ်ရှင်အဲ့တော့အဲခုနကမမချိတ်ကြည့်ခြင်းနဲ့မမခင်ဗျာတော့လက်ချိတ်ကလေးလေးပြပေးမခယံကြိုက်လားမမခယံ37ကောက်နံပါတ်37ဒါလည်းမြမလက်ရက်ကန်ခြေချစ်ပဲနော်မြမလက်ရက်ကန်ခြိချစ်ပါပဲအဖြူလေးယူချင်တယ်တဲ့ဟုတ်ဦးမအဖြူလေးယူချင်တယ်ဆိုရင်တော့လေကြပြဟိုဟာလို့ရေးပေးဓာတ်ပုံရိုက်ပေးဒါမှမဟုတ်ကောက်နံပါတ်42ကောက်နံပါတ်42လို့ရေးပေးကောက်နံပါတ်42လို့ရေးပေးပါရှင်ဒါလေးကြိုက်တယ်ဆိုရင်တော့ကောက်နံပါတ်42လို့ရေးပေးနော်ကောက်နံပါတ်42ဖြစ်ပါတယ်ဒါလေးကအဖြူလေးကြိုက်ရင်နော်ဒါလေးကတူတူပဲကြပြဟာနဲ့ဈေးတူတူပဲနော်မခင်မမဝင်အဖြူယူမယ်ဟုတ်ကဲ့ပါအဲနော်နီရီယိုလေးလည်း42ယူမယ်ဟုတ်ကဲ့ပါမမကြပြောက်လေးပင်ထောက်ထားတယ် Rose Princess ရဲ့ချက်ပေါက်မှာသွားပြီးတော့ဖုန်းနံပါတ်လေးစာလေးတွေပေးပေးပါနော်အနည်းဆုံးတစ်ပတ်နဲ့10ရက်ကြာစောင့်ရပါမယ်နော်ဘာလို့လဲဆိုတော့ကြပြောက်တို့အော်ရာများနေတဲ့ခါကျရင်ခဏလောက်စောင့်ပေးပါနော်တစ်ပတ်နဲ့10ရက်အတွင်းမှာတော့အတွင်းကိုအလှည့်ချရပါမယ်နော်မဟေကိုကိုအဖြူရောက်လို့ခြင်းနဲ့ဟုတ်ကုန်းနံပါတ်42လို့ရေးပေးပါအနီလိုဟာမျိုးတဲ့အယောင်လေးမပြတော့ဘူးလားတဲ့မမမေအနီလိုဟာမျိုးဆိုတာဘယ်ဟာပြောရလဲအင်ချီပေါင်းလားအင်ချီပေါင်းကတယောက်မရှိဘူးဘယ်ဟာပြဒီနီယိုပြောရလားမဒီနီယိုပြဒီနီယိုလေမမတို့ကြိုက်တဲ့အယောင်ပေါ်မှာထိုးလို့ရတယ်နော်ခင်ဗျားတို့ထိုးထားပြီးသားဒါတခုပဲရှိလို့ပါကြိုက်တဲ့အယောင်မှာအဲ့ဒါမထိုးတော့ဘူးအဲ့ဒါအော်ဒါမထောက်ကအင်ချီပေါင်းရှိတော့ဒါလေးကိုပြောတာလားရှင်အဲမလဝင်းကြီးဘာလေးပြန်ပြပေးရမလဲမမပြောပေးဒါလေးက9000ခွဲတစ်ခေါက်ပိုးပေါ်မှာကတ္တာကိုပဲပပြီးသားဒါမမတို့ကြိုက်တဲ့အယောင်ပေါ်မှာထိုးလို့ရတယ်နော်စက်ခေါ်အစိမ့်လေးယူမယ်မတ်မိုးမြင့်ဆန်ရပါတယ်ရပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာခုနကမှလိပ်စာလေးပေးပေးနော် Rose Princess ချက်ပေါက်လေးကိုလာခဲ့ပေးပါနော်ဒါကောက်နံပါတ် 26 9000 ခွဲကောက်နံပါတ် 26 9000 ခွဲကတဲ့မြကြီးနားဘက်ကိုသွားတော့မှာတဲ့ခင်ဗျာဆိုင်လိုက်မှာမာထားတဲ့ဟာလေးလာယူရင်းနဲ့ထက်ဝယ်ခဲ့သေးတယ်တဲ့အော်ကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါမမ Emperor ကျေးဇူးများကြီးတင်ပါတယ်ခင်ဗျာစိမ်းအောင်လေးပြပေးပါဦးနဲ့ပြပေးမယ်เนาะဒါလေးကကုန်းနံပါတ် 26 အစိမ်းလေးရဆိုရင်မမအစိမ်းလိုင်းလေးရဆိုရင်ဒါတစ်ခေါက်ကိုစိမ်းဦးမှာဟိုစိမ်းရှိသေးတယ်เนาะတစ်ခေါက်ကိုဒါလေးကကုန်းနံပါတ် 24 24ဈေးဘယ်လောက်လဲကုန်းနံပါတ် 24 ဈေးလေးကတော့ကျွန်တော်တို့6000ခွဲကုန်းနံပါတ် 24 6000ခွဲဘေးမှာချက်ထားတယ်တဲ့အမားဝတ်တဲ့လားအဲ့အယောင်တူတဲ့အစင်လေးကိုပြောတာတဲ့ဖြူလားမဖြူပြောတယ်ဒီမှာဘေးမှာချက်ထားတယ်မဟုတ်တာဖြူမဟုတ်ဒီအစင်ကိုဖြူရှိရလေဒါလားမအဲ့ဒီအစင်ကိုဒါကောက်နံပါတ် 14ဟောအဲ့ဒီအစင်ကိုအဖြူရှိရသူကကောက်နံပါတ် 14 เนาะဒါကကောက်နံပါတ် 14ပါ14ပါဟောလေးစကရင်ရှော့လေးရိုက်ပြီးတော့လာခဲ့မယ်ဆိုလည်းရပါတယ်ခင်ဗျာကျွန်တော်ကောက်နံပါတ်လေးတွေပြောပြီးတော့ဝယ်ယူလို့လည်းရပါတယ်ခင်ဗျာကောက်နံပါတ် 14 မမအစိမ်းလေးရဆိုရင်လေဒီမှာဒါလေးကအဲကောက်နံပါတ် 24 6000ခွဲကောင်းနံပါတ် 24 6000ခွဲတစ်ခေါက်ပိုးဖြစ်ပါတယ်ကတ္တာကော်ဘိတ်ပါပြီးသားပါเนาะတစ်ခေါက်ပိုးကတ္တာကော်ဘိတ်ကပ်ပြီးမှကြပြတော့ထိုးတာပါကောင်းနံပါတ် 24 ပါเนาะဟိုမှာဒါလေးကြိုက်တယ်ဆိုတော့ကောင်းနံပါတ် 24 26ထဲရလေဟိုမှာ26ထဲရအဲ့ဒီချိတ်စင်အဲ့ဒီစင်မဲပါနေလို့အဲ့ဒီစင်မဲပါလို့ဟိုမှာ CBO တစ်ဆက်လောက်ဟိုင်းမေးပါလားဒီလေးမေးเนาะဒါကောင်းနံပါတ် 25ဈေးနှုန်းလေးက6000ခွဲနံပါတ် 14 ယူမယ်ဟုတ်ကဲ့ကောက်ပိုးကတားကိုပဲပါပြီးသားပါ14ရက်ခဲရောင်ရမယ်မမခဲရောင်14ရက်ခဲရောင်ရမယ်ဒါနံပါတ်ဘယ်လောက်လဲဒါပြောင်းမြန်ဟုတ်လားနံပါတ်23 6000ခွဲ23 6000ခွဲပါ23
23 6ตองเวเนาะมะมาดาลิอ่ะกุ๊กนัมเบอร์23 6ตองเวบาไอ้เลเลยောက်ပါပြီရှင်เนี่ยเจซุติมาเลยยောက်ก้าวมาซิเนี่ยมะมาเอเอเจซุมายิติมาเลยอะเปียซินดีลาจ่ายเยลามะมาจ่ายเยลาดาลิอ่ะกุ๊กนัมเบอร์23ติ๊กข้าวโปบากะต้ากบไปปาบีดา6ตองเวเนาะดาลิก็กุ๊กนัมเบอร์23 6ตองเวบาครับดาลิก็กุ๊กนัมเบอร์25အာကဗျာဝဲတယ်လို့ရှိပါတယ်ရှင်ကဗျာဝဲတယ်လို့လိုချင်တဲ့ချစ်ချင်းမျိုးလိုယူပေးပါနော်ဈေးပြ3000တောင်ပါဝမ်းဆက်ပါခင်ဗျာကုန်းနံပါတ်25 6တောင်ခွဲပါရှင်ကုန်းနံပါတ်25တက်ခေါဘူကတားကောပဲပါပြီးသားပါနော်ဟုတ်ကဲ့ပါမတ်ဒိုးစလီဟိုလေဝတ်ထားတဲ့ဟာလေး3800တောင်ပါခင်ဗျာသူကတော့ဝမ်းဆက်ပါခင်ဗျာကုန်းနံပါတ်22 4တောင်ခွဲပါကုန်းနံပါတ်22လီယောင်9000ခွဲတန်လေးရချင်ပါတယ်တဲ့မက်ခင်ဝေလိုက်ဒီမှာရတယ်ရတယ်ဒီဟာမက်ခင်ဝေလိုက်ထောင်ရပါတယ်ခင်ဗျာတော့ချက်သွေးရောင်လေးဒီမှာညောင်းလေးလာပါလေ။ဒါလေးကကုန်းနံပါတ်22။ဒါကုတ်ဘယ်လောက်လဲ ?26 ကုတ်26ပါ9000ခွဲပါဒါလေးရပါတယ်နော်။အမ screen shot လေးရိုက်ပြီးတော့လာလို့လည်းရပါတယ်။ဒါရောင်သိကြည့်ပြန်ပေးပါ။ကုတ်နံပါတ်4ကကုတ်နံပါတ်4က26ပါ။ကုတ်နံပါတ်26ပါခင်ဗျာ။ဟိုမှာ26လို့ဟာမျိုးလေ။ကုတ်နံပါတ်26ပါ။နောက်တစ်ခုရှိသေးတယ်ကွာ။28ရှိမယ်။အိုက်မာလေးနေနာမာလေး။ဟိုမှာ28ဟုတ်ကဲ့မအေးကျေးဇူးများတင်ပါတယ်ဟိုအောင်မှာချိတ်ပါမအေးအားပြကျေးဇူးများတင်ပါတယ်ကြိုက်ပါတယ်တဲ့မအေးရနော်မကုန်းနံပါတ်28ဒါလေးကကုန်းနံပါတ်28 9000ခွဲအသားရဲ့ကြက်ပေါက်ရဲ့နမရှိကုန်းနံပါတ်28ကုန်းနံပါတ်29ပြမယ်မမဒါအနီရောင်နဲ့တူတူပဲကုန်းနံပါတ်29နော်ဒါကုန်းနံပါတ်29ကုန်းနံပါတ်29တက်ခေါက်ပါကတားကောက်ပဲပါပြီးတာကုန်းနံပါတ်29ဒီဟာအရန်လာတယ်သိလားဒါအရန်လာတယ်ကုန်းနံပါတ်29ဒါလေးကကုန်းနံပါတ်29ပါ तू ကတက်ခေါက်လာတယ်ဒီအောင်လာတယ်မဒါကုန်းနံပါတ်29 तू ကချိတ်လိုင်းနဲ့စမ်းတယ်တိလား तू ရဲ့ချိတ်လိုင်းကစမ်းတယ်နော်ဒါလေးကကုန်းနံပါတ်29ဒီမှာကြည့် तू ရဲ့ချိတ်လိုင်းကဒီမှာကြည့်ဒီမှာအပြစ်ပေါက်ထားတာတော့လားချိတ်လိုင်းအောင်အပြစ်ပေးထားတာဒီမှာလေးဒီမှာသွေးကြောလေးတွေလိုပဲချိတ်လိုင်းအောင်အပြစ်ပေးထားတာအရန်တန်တယ်9000ခွဲအရန်တန်တယ်ဘာလို့လဲဆိုတော့အခုဈေးနဲ့ဆိုမရအောင်ဒီလားအရန်တန်တယ်ဟိုတစ်ခေါက်ကိုကလည်းအခုဆိုဈေးတက်တယ်ခြီလုံးကလည်းဈေးတက်တယ်ဒီမှာဆိုပြစ်သိက်ခလိုက်ညောင်ထိုးထားတာเนาะဒါလေးကကုန်းနံပါတ်29မမချိတ်လိုက်ကြိုက်တယ်ဆိုတော့ခင်ဗျာဒါလေးကို recommend ပေးတယ်သူကတော့ဟိုတော့ positive design လေးတွေပေါ့เนาะအဲ့ဒါနံပါတ်ဘယ်လောက်လဲဒါလေးကနံပါတ်ကကုန်းနံပါတ် 29ပါခင်ဗျာကုန်းနံပါတ် 29ပါဒါလေးကကုန်းနံပါတ် 29သူကချက်ပေါက်ရောင်လေးဖြစ်ပါတယ်ကုန်းနံပါတ်က 29ပါဒီလိုရောင်လေးပေါ့เนาะဒီမှာသူရဲ့ตัวอัจฉริยะดิโลမျိုးလေးလုံးဝပိတ်စီလေးပေါ့နော်ဟုတ်ပိတ်စီ28ကြွားနေပါเนาะအချက်28ကြွားနေ29လေးကြိုက်တယ်တဟုတ်မမအားပေးပါเนาะ WhatsApp ပါရှင် WhatsApp ကတားကိုပဲပါပြီးသားပါเนาะ WhatsApp ကိုကတားကိုပဲပါပြီးသားဒါကုန်းနံပါတ် 28 ငောက်အဲ့ဒါလေးခောက်ပေး29 28ကိုရှင်းပြပေးမယ်เนาะ29 28ရပြီဒီပေးဒါကတက်ခေါက်ပိုးပါကတားကိုပဲပါပြီးသားပါနော်ဒါကကုန်းနံပါတ်ကဗျာကင်နာတာ28ကွီးပြုတ်ကင်နာတာ29ချက်ပေါက်ပေါ့လေနော်28 29မှာဒါလေးကတော့ရင့်တယ်ဒါလေးကနုပါတယ်နော်ဒါလေးလည်းလှတယ်ဒါလေးက28ကဗျာကင်နာတာ28ကွီးပြုတ်ကင်နာတာ29ဟိုအနောက်ကဟာလေးက29ဒါလေးတော်တော်လှတယ်နော်မဒါလေးဟိုဟာလေးက29တော်တော်လေးပွဲဆန်တယ်နော်ဒီကာလာလေးကလေချက်ပေါက်ရောင်လေးနဲ့တော်တော်လေးပွဲဆန်ပါတယ်မင်္ဂလာရောင်လို့လည်းပြောလို့ရပါတယ်ဒီမှာဒါလေးကြပြဝတ်ထားတာ3000 8000တော်ဘူးပွဲဆန်တယ်အဲ့ဒီဘက်ကြက်ပေါက်လေးရတော်တော်ပွဲဆန်28 29 28 29ကြပြဝတ်ထားတာ3800ပါခင်ဗျာနော်ဒါလေးက3800အင်ဂျီစာကပြောင်းပါဟုတ်ပါတယ်အင်ဂျီစာလေးတွေကတော့ကျွန်တော်ဒီပြတဲ့အထည်တိုင်းမှာအင်ဂျီစာလေးတွေကတော့ပြောင်းပါခင်ဗျာဒါလေးတွေရှိမယ်နော်ဒီဘက်ဝမ်းဆက်ပေါ့နော်အင်ဂျီစာလေးတွေပြောင်းပါမယ်သုံးခိုက်ကြော်ပါပါမယ်သုံးခက်တစ်ပိုက်တော့သုံးခိုက်ခွဲလို့ပါပါလေ28လေးယူပါမယ်တဲ့မတ်တာလေးရပါတယ်ရပါတယ်ရှင်လေးကကြည့်နေတာကျေးဇူးတင်ပါတယ်မမေသူဟိုမှာဒါလေးပါရှင်28လေးကြိုက်တယ်ဆို28လေးရတော့ရှင်လေးပါ20ဟိုကကြာ29နော် 29လေးကအနူလေးပါခင်ဗျာနှစ်ခုလုံးတော့လှတယ်သူကဟိုထိုးထားတဲ့ line လေးတွေကအကုန်လုံးအတူတူပဲ29နဲ့28ပါနော်အနူနဲ့အရင်ပါဟိုဒါလေး305ဒိန်းနဲ့ကြိုက်တလို့ရှင်လို့ရတော့မမဘယ်လောက်ယူမှာ28ကဒါ28ကအရင်305ဒိန်းတန်ချိန်နဲ့ကြိုက်တလို့ရှင်မှာမမကြိုက်တလို့ရှင်အရန်လာတယ်နော်ကြပြားပေးရှင်တယ်တိလားဘာလို့လဲဆိုတော့လေကိုအထယ်ကိုကိုအာမခံတယ်အာမကိုတရားရခိုင်တော့ခံတယ်နော်ဒါလေးတွေလည်းလာတယ်နော်ဒါလေးလည်းလာတယ်ဒါလေးကနော်ဒါလေးဆိုလည်း
ဟို baby pink လေးတွေပေါ့နော် baby pink လေးလှတယ်ဒါဆိုလဲချိတ်လိုင်းချင်းချင်းလေးနဲ့လှတယ်ဒါလေးတွေကဈေးကအာ9000ကုန်းနံပါတ်35ဒါလေးကကုန်းနံပါတ်35ကုန်းနံပါတ်35 9000ဖြစ်ပါတယ်သူ့ထဲမှာအယိုးကြီးပါတယ်အယိုးကြီးလိုက်သူ့မုတ်ထဲမှာအယိုးတစ်ချောင်းပါတယ်9000ဒါဆိုလဲလှတယ်အဲ့လိုအဝါပေါက်ကြိုက်တဲ့သူတွေပေါ့နော်ခင်ဗျာအဝါပေါက်ကြိုက်တဲ့သူတွေရှင်ပြဟုတ်မမေဦးဟုတ်ဘယ်ဟာလေးလဲခင်ဗျာအခုပြနေတဲ့ဟာလေးဆိုရင်တော့ကျွန်တော်ဒီကုန်းနံပါတ် 28 ကတော့ 9000 ပါခင်ဗျာ။ဟုတ် 28 ယူမယ်ပြောထားတယ်။ဟုတ်မမရပါတယ်။ရပါတယ်။မင်းယူယူစိုးရပါတယ်။ဟုတ်ရတယ်နော်။ဟုတ်တယ်။အနောက်ကချိတ်ထားတဲ့ဟာလေးကဘယ်လောက်လဲတဲ့။မမဒါလေးကဟိုပါပါရှင့်။ဈေးနှုန်းလေးက9000ကျွဲ။ဒါလေးကကုန်းနံပါတ် 28 ဒါလေးကကုန်းနံပါတ် 29 ဒါလေးကကုန်းနံပါတ် 29 ပါရှင့်။တစ်ခေါက်ပိုးပါနော်။ဒါလေးကတော့ခြိချစ်ကလေးပါ။ခြိချစ်ကလေးကတော့9000ချီချစ်ကလေးရတော့9000ကျန်တဲ့တစ်ခေါက်ပိုးတွေကကတားကုတ်ပဲပါပြီးသား9000ကျွဲပါကြပြဝတ်ထားတာလေမမအယောင်လိုက်ရလေပန်းရောင်ရှိမယ်တိလားအဲပန်းရောင်ရှိမယ်အညိုရောင်ရှိမယ်ဒါပေမဲ့လေကြပြကိုပေထောက်ထားတဲ့စီမီမှာပဲမေးပေးရမယ်ဘာလို့ဆိုတော့ကြပြပန်းရောင်ကချုပ်ထားတာစိုင်ရောက်နေလို့ဟိုကြပြပြီးခဲ့တဲ့တပတ်တုန်းကကြပြလည်းယူလိုက်တာပေါ့နော်ယူလိုက်တာကြပြဝတ်ထားတာလေးတွေကအယောင်လေးတွေ Rose Princess ရဲ့ page မှာကြပြတော့မနက်ပြန်ကြရင်တင်ပေးပါမယ်เนาะဒါလေးကိုဘာအယောင်လေးတွေရမလဲဆိုတာတစ်ချက်လောက်တင်ပေးမယ်ဒါကကြပြပြီးခဲ့တဲ့ live ကဟာကိုကြပြမမေ့စီကနေယူထားလိုက်တာကြပြနှစ်စုံယူထားလိုက်တာပန်းရောင်ရဲ့အညိုရဲ့နှစ်စုံယူထားလိုက်တာပန်းရောင်ကချုပ်ထားတာအဲကြပြတော့မရသေးလို့အညိုလေးရလို့ကြပြအညိုလေးရင်ဝတ်လိုက်တာသမီးဝတ်ထားတာလေးကလေအဖြူလေးကတော့အချစ်မပါဘူးပေါ့เนาะအဖြူလေးပေးအဖြူလေးကတော့အချစ်ဒီဇိုင်းမပါဘူးเนาะအဖြူလေးကတော့ဒီမှာအဖြူလေးကတော့အချစ်ဒီဇိုင်းမပါဘူးเนาะဒီကဒီဇိုင်းတစ်မျိုးဒါကဒီဇိုင်းတစ်မျိုးဒါအောက်ကဘောင်ပိတ်ပါတယ်ဒါအောက်ကဘောင်ပိတ်ပါပါတယ်ဒါလေးကတော့ကြိုက်တယ်ဆိုကုန်းနံပါတ်14ကုန်းနံပါတ်14ပါဒါလေးကကုန်းနံပါတ်14ပါရှင်โอเค48,000 လို့အစီမျိုးမရှိတော့ဘူးလားတဲ့ကော4000ခွဲလို့ကော်ပိတ်ကပ်ပြီးသား4000ခွဲလို့ကော်ပိတ်ကပ်ပြီးသား4000ခွဲလို့ကော်ပိတ်ကပ်ပြီးသားမှဒါပဲပါမယ်ဒီတစ်ခေါက်ကလေတစ်ခေါက်ကလေစီနော်ဒါလေးပဲပါမယ်4000ခွဲကော်ပိတ်ကပ်ပြီးသားဒါရမယ်ဒါဘယ်လောက်လဲစီဒါ6000ခွဲ4000ခွဲလေးရတော့ကော်ပိတ်ကပ်ပြီးသားဒီအစင်ကအနက်ရောင်ရှိတယ်မမအနက်ရောင်ရှိတယ်အနက်ပေါ်မှာအနီထိုးတာဒါပြီးခဲ့တဲ့ live မှာပါလာတာနော်အနက်ရောင်ရှိမယ်အနက်ရောင်ရမရတော့ကြပါမသိဘူးနော်ကိုမေမေကိုတစ်ချက်မေးပေးစီထဲသေးတွေတက်တော့ဟုတ်ကဲ့ပါဝင်ပင်ထောက်တာချက်ပေါက်လေးလာခဲ့ပြီပါနော်နောက်ချီလေးတွေဆိုရင်တော့ဒါလေးတွေရမယ်နော်ဒါလေးတွေကချီလေးတွေပါချီလေးတွေနော်ဒါလေး2800 2000နဲ့8000 2800အဲ့ဒါလေးက6800နော်6800ပါရှင်ဒါလေးကချီပေါင်း1ဆက်ပါအမဲလေးက6အဖြူလေးကခွန်အဝါလေးက8 6800ပါသူကဒူးနာပါနော်အနက်ကလေးပါလားပြပဲအနက်ကလေးကဒါပါအနက်ကလေးကဒီမှာနော်သူက2000နဲ့8000ပါသူ့ရဲ့ပုံစံလေးကညာလေးပြလိုမျိုးလေးပါ6800အဲ့ဒါနံပါတ်6ပါလိုချင်တယ်ဆိုရင်2800ပါ2800ပါခင်ဗျာသူကတော့2800ပါဒါလေးက3600နံပါတ်9ဒါလေးက3600ချီပေါင်းပါနော်ချီပေါင်းသားပါရှင်ချီပေါင်းသားပါ1ဆက်ပါဈေးနှုန်းလေးက3600ပါဈေးကုန်းနံပါတ်လေးကနံပါတ်9ပါเนาะနံပါတ်9ပါเนาะဒါ1ဆက်အစိမ်းလေးယူမယ်တဲ့မမအေးမှာမအေးမှာအစိမ်းလေးကလေဒါလေးလားမမ4000ခွဲတဲ့အစိမ်းလေးလားကုန်းနံပါတ် 22မမဒါလေးလားကြပြောက်ဓာတ်ပုံရိုက်ပေးပါเนาะဒါလေးကျဓာတ်ပုံရိုက်ပေးပါရှင့်တစ်ခေါက်အနက်ကလေရမဒီနေ့မပါအောင်မမမာတယ်ဆိုတော့ထိုးပေးလို့ရပါတယ်ရှင်ဟုတ်ကဲ့ပါကျွန်တော်ချက်ပေါက်လေးလာခဲ့ပြီပါနော် man nw အမဝတ်တဲ့အဖြူရဲ့ကုန်းနံပါတ်လေးကြည့်ပေးပါအဖြူအဖြူရဲ့ကုန်းနံပါတ်ကဒီမှာမမအောင်ဒါလေးတက်ပုံရိုက်ပေးပါနော်22လို့ရေးပေးပါ1 2 3 4 5 1 2 3 4 5အဲ14ကဘယ်လောက်လဲတဲ့ဟုတ်စီ14ကအစီ14ကကျွန်တော်အခမ်းမယ်ဘယ်လောက်လဲ42ကောင်းနံပါတ်42စီဆက်လေးရတော့ဟိုဟာ3000လောက်ဖွင့်ထားတယ်မှာစီဆက်လေးရတော့ရောင်းပါ3000ဟိုမှာလဲ14ရဟိုမှာဒါလေးကကောင်းနံပါတ်အဖြူလေးကဟိုဟာပါနော်စီဆက်လေး42စီစီမပါဘူးနော်သူက42ပါရှင်အနှင်းစီလေးကဘယ်လောက်လဲနှင်းစီလေးကဘယ်လောက်လဲစီဆက်လေးကကျွန်တော်အိမ်နံပါတ်ပါ
3600มาရှင်အခုဝင်ထားတာလေးက3800มาဝမ်းဆက်ပါเนาะအကျုံတော့ဒီမှာအဖြူလေးလည်းရှိပါတယ်ရှင်အဖြူလေးလည်းရှိပါတယ်ဒါလေးကတော့ໃຊ້ກະສູດັບປົ່ງຍ້າຍໄປບາເນາະດັບປົ່ງຍ້າຍປີ້ເປັນຖောက်ດາໄດ້ຊິມາຕາຟົນເບີເລກສາລີດີຕົວປ່ຽວໄປບາເນາະແມ່ມິເຊເຈດູອ້າຍຕິມມາແດ່ຄະຍາມິງລາບາແອນີ້ຊີລີຫັ້ນກົກນັບ6เนาะกุ้งน้ำมันกู 3,600 บาทရှင်มะมาไจ้ดิซุดําไปเนาะ1ซับบาฉีป้าง1ซับบาเนาะดานี่อ่ะฉีป้าง1ซับบาอะห่าเลียได้บามั้ยนาวพี่รอดาเลียได้มั้ยเนาะอเมเรียะ16กุ้งน้ำมัน16 3,200กุ้งน้ำมัน16 1ซับ3,200บาทရှင်ดาเลียได้มั้ยเนาะดาเลียได้บามั้ยမမတို့ဒါလေးတွေကကဗျာကိုပင်ထောက်ထားတဲ့ Rose Princess မှာဖုန်းနံပါတ်လိပ်စာလေးတွေပေးပေးရပါမယ်။နောက်တစ်ခုကကဗျာလေးအနည်းဆုံးတစ်ပတ်နော်အနည်းဆုံးတစ်ပတ်နဲ့ဆယ်ရက်ကြာကြပါမယ်နော်ကြိုပြောပါရရှင်။အနည်းဆုံးတစ်ပတ်နဲ့ဆယ်ရက်ကြာကြပါမယ်။အဲ့လောက်ပြီးတော့စောင့်ပေးရပါမယ်နော်။စောင့်ပေးနိုင်မှာ order လေးမှာပေးပါ။နောက်တစ်ခုက daily လေးလာလို့ရှိရင်လည်းကဗျာကိုချစ်တယ်ဆိုရင်ကူညီသွားအားဖြင့်အဲပစ္စည်းလေးတွေကိုကျိုးလေးတွေနဲ့ချပြီးယူပေးပါနော်မမတို့နော်။အစော်ဟိုတယောက်နဲ့တယောက်နဲ့ရိုင်းပင်းကူညီတာပေါ့မမရေမရှိလို့လှုပ်ရှားပါတယ်ဆိုမှချင်းပြောက်စပိန်ပြောက်ပတ်စံပြောက်ဆိုတော့လေကြပြတော့လည်းစိတ်မကောင်းလို့ပါเนาะအဲ့ဒါလေးကိုတော့ကြပြ request လုပ်ပါတယ်အဲ့တော့ဒီနေ့ပြသွားတာလေးဒီကတော့အဲ့ဒါလေးဒီပါပဲမမတို့မှာယူခြင်းနဲ့ဆိုရင်တော့ကြပြရဲ့ Rose Princess ပေါ့เนาะအခုပင်ထောက်ထားတဲ့ page လေးကို like လေးလုပ်ထားပါဘာလို့လဲဆိုတော့အဲ့ဒီမှာကြပြတို့like တွေအများတန်းရှိပါတယ်အဲ့ like လေးတွေကိုပြန်ကြည့်ကြည့်ပြီးတော့ order လေးတွေတက်ခြင်းနဲ့ဆိုရင်လည်းမမတို့တက်လို့ရပါတယ်เนาะမာဒါလေးတွေဆိုလဲလှတယ်မအညိုလိုင်းလေးတွေဆိုเนาะဒီလိုအညို series line လေးဆိုလဲလှတယ်ဒါလေးကတော့ကုတ်နံပါတ်30เนาะဒါလေးကအဲ16လေးယူမယ်တော်မမအာရပါတယ်ရှင်ရပါတယ်เนาะခင်ဗျားကိုပင်ထောက်ထားတဲ့စီမီမှာဖုန်းနံပါတ်လေးစာပေးပါအမေအမေအမေလေးပါထိုင်းကိုလည်းပို့ပေးပါတယ်เนาะအဲ့တော့ဒါလေးကကုတ်နံပါတ်30ဈေးနှုန်းလေးက9000ပါเนาะ9000ပါဒါလေးတွေကြိုက်တယ်ဆိုရင်လည်းဒါကတော့လုံးဝကဗျာကြိုက်တဲ့အညို series line တွေပေါ့နော်ကဗျာကတော့ဒီလို series line တွေဆိုကဗျာအရန်ကြိုက်တယ်နော်အဲ့တော့အဲမမတို့အခုမာထားတဲ့သူတွေဆိုရင်အကုန်လုံးကကဗျာဖုန်းနံပါတ်လိပ်စာလေးတွေပေးထောက်ထားတဲ့စီမံသွားပေးနော်မမတန်းဆွေလဲရပါတယ်ရှင်တန်းဆွေလဲရပါတယ်ဟိုကလေးပေးပေးငါငပိအောင်လေးပေးနော်16လေးရပါတယ်ရှင်နော်16ဒါလေးက15နော်15နဲ့16နဲ့ရောင်ရှိပါတယ်15 16 3200ပါနော်15 16เนาะดาเลก็15บาทนิ้นสีเลอยู่มั้ยแต่มัมเมรี่นิ้นสีอ่ะคนละมาเปล่าเลยนิ้นสีเนี่ยกล้องนัมเบอร์9บาทมัมมากล้องนัมเบอร์9บาท WhatsApp บาရှင် WhatsApp บาเกลียวรู้สิอ่ะกล้อง WhatsApp บาเนาะนิ้นสีเนี่ยกล้องนัมเบอร์9บาเนาะเกลียววิ่ดแต่อเซนเลก็เลยมัมมาอผู่เลอผู่เลရှိมั้ยเนาะอผู่เลရှိပါมั้ยရှင်งวยจูล้วยอ่ะล่ะสรเอามัมมาเบญญุอ่ะแหละဒီမှာပါအဖြူလေးရှိပါတယ်ကွာဝမ်းဆက်သူ့မှာတော့ဒီအချစ်ကမပေါ်ဘူးပေါ့နော်သူအဖြူဖြစ်တဲ့တကြောင်အချစ်ကမပေါ်ဘူးအဲဒီမှာတော့အချစ်ကပေါ်တယ်နောက်ဖြစ်တာပန်းရောင်ရှိတယ်သိလားပန်းရောင်ရှိတယ်ပန်းရောင်ကကဗျာချုပ်ထားတာမရသေးလို့ဆက်ဆိုင်မှာဖြစ်နေလို့နော်အဲ့တော့ကဗျာအဲနောက်လာတစ်ရက်နေဆိုရင်ကဗျာရဲ့မြန်မာဝတ်စုံ ready to wear တွေစပြီးထွက်ပါတော့မယ်နော်အဲ့မှာကဗျာဒီလိုရင်ပုံးထုလေးတွေလည်းအကုန်လုံးပါပါတယ်ဟိုမှာတော့နော်15ဘာသာလေးလည်းအဓိကပြပေးပါတဲ့15တူတူပဲမှာချီပေါင်းသားခုန16နဲ့တူတူပဲချီပေါင်းသားချီသားချီပေါင်းသားဒီမှာပါတခြားအောင်မရှိဘူးလားဆိုတခြားအောင်လေးတွေမှာမရမယ်ဒီနေ့ကဗျာလက်ချံဖြတ်တာဆိုတော့လေအယောင်လေးအများကြီးမထိုးတာဘူးရှေ့လိုက်ပါဆိုရင်တော့ရောင်စုံထိုးထားတယ်ရှေ့ရောင်စုံထိုးထားပြီးတော့ကဗျာဒီ live ကကြံနာလေးကိုဖြတ်တာမို့လို့ပါနော်မမဒီရှိတဲ့အယောင်လေးတွေပဲကဗျာမမတို့လိုချင်တယ်ဆိုရင်တော့လိုချင်တဲ့အယောင်လေးတွေကိုမေးပေးပါတော့ပင်ထောက်ထားတဲ့ Rose Princess ချက်ပေါက်မှာအမေကျမတို့ဒီဒီဇိုင်းလေးကအဖြူယောင်လိုချင်ပါတယ်ကျမတို့ဒီဒီဇိုင်းလေးကအမဲယောင်လေးလိုချင်ပါတယ်ဒီဒီဇိုင်းလေးကအနီယောင်လေးလိုချင်ပါတယ်ကိုကြိုက်နှစ်သက်ရအယောင်လေးတွေတော့မေးပေးချီပေါက်မှာတော့အစတော့ရောင်စုံရှိပါတယ်ရှင်အဖြူလေးက3600ဖြူလေးက3600သူကဗျောင်နော်သူကဗျောင်မှာစနစ်ကလေးကိုနီးကပ်ပြပေးပါတယ်စနစ်ဒီမှာဒါလေးကထိုင်းအောင်ငွေကြိုးလဲရတာဗောမမရေမမတို့ငွေကြိုးလဲမှာကဗျာတို့ကပစ္စည်းပို့ပေးတာဗောထိုင်းကိုကဗျာတို့ကငွေကြိုးမလဲပစ္စည်းပို့လို့မရဘူးလေမမအဲငွေကြိုးရှိလားစနစ်စနစ်စနစ်ကပြရတယ်တော့ပါလို့လားစနစ်ဒါ96ခွန်
ဖေးရတာစနစ်ကငါမတွေ့ဘူးနော်အယိုးကြီးကြီးလို့တဲ့သူ့ဖေးရအမကြီးကြီးတဲ့အယိုးတခြားနှထိုင်ရင်းနဲ့နိုင်ကြိုက်မမဒီမမတခိုက်လေဟာဒီမစနစ်ပြပေးမယ်နော်မမစနစ်က3800ပါရှင်ခြိပေါင်းဝန်းဆက်3800ပါရှင်ခြိပေါင်းဝန်းဆက်အရန်လာတယ်မနှောတိုင်းနော်ကချင်မနှောတိုင်းနေပါနော်ဒါလေးကကုန်းနံပါတ်စနစ်ကုန်းနံပါတ်73 3800ပါရှင်ကုန်းနံပါတ်စနစ်နဲ့ကုန်းနံပါတ်73ဖြစ်ပါတယ်ခြိပေါင်းသားပါကုန်းနံပါတ်စနစ်နဲ့ကုန်းနံပါတ်73ဖြစ်ပါတယ်ဒါလေးကကုန်းနံပါတ်73အမဲလေးကစနစ်ဖြစ်ပါတယ်နော်စနစ်နဲ့73ပါအရန်လာတယ်ဝင်လာရင်ပို့တော့လာမှာငါလည်းဒီမဲလေးတင်တော့ပို့ခိုင်းအောင်လာသူအရက်ပေါ်ရှည်သေးတယ်အရက်ကိုပို့ရှည်သေးတယ်မင်းအောင်ဒီဟာလေးတစ်ချက်လောက်ပို့မနန်းကျော်က73ယူမယ်အာသမီးလည်းအဲ့ဒါယူမလို့ကျေးဇူးတင်ပါတယ်ခင်ဗျာမနန်းကျော်သမီးလည်းယူမလို့မေအောင်ဒါလေးတစ်ချက်လောက်ထိုးပေးမနှောတိုင်းလေးကချင်မနှောတိုင်းလေးမိတ်ပေါ်တော့မှယောဂဆိုတာတလားလောက်ရှိပါသေးတယ်စာတင်ရတာဟုတ်ပြီနင်းတော့ပိန်သွားတယ်လို့ပဲသူဒီမှာဒါလေးကပုံမှန်မင်းမျိုးစိုးရပါတယ်ခင်ဗျာကောင်းနံပါတ်73ဟုတ်ကဲ့မမစနစ်ယူမရတာ73ဒါ73နီညိုရောင်ခြိပေါင်းတော့ချီပောင်းတော့အရန်လာတယ်စနစ်73စနစ်73ပါခင်ဗျာသူကတော့ဒါကပြောင်ပတ်လာတာ73ချက်သွေးရောင်လေး73ချက်သွေးစနစ်အနက်စနစ်73နော်3800ဖြစ်ပါတယ်3800ဖြစ်ပါတယ်ဝမ်းဆက်ပါချီပောင်းမှာချီပောင်းဝမ်းဆက်ဖြစ်ပါတယ်နော်ဒါလေးရပါမယ်မမဒါလေးရဟုတ်မနန်းအေးဆန်ဟိုင်းပါခင်ဗျာတက်ထဲကိုဒီစကောက်ဈေးနဲ့ပြီးမယ်တထဲပဲပေးမယ်နော်အမေဆိုရင်တော့မသိဘူးအမေပေးမယ်ပေးဒီရလေးကိုပေးမယ်နောက်ခုနယူလာတာမယူထားအောင်လို့ပြောတယ်ယူထားအောင်မေမေဆူလိမ့်မယ်ဒါလေကဗျာနဲ့ WhatsApp ကဗျာမှာရှိတယ်သိလား9000ကျွဲကို6000ကျွဲနဲ့ပေးမယ်9000 shop ပေးမယ်6000ကျွဲနဲ့ပေးမယ်ဒါကဗျာစီမှာရှိတယ်9000ကျွဲကို6000ကျွဲနဲ့ပေးမယ်ဆိုတော့1000 shop ပေးရပါဘော6000ကျွဲနဲ့ပေးမယ်လို့9000ကို6000ခွဲနဲ့ပေးမယ်ဒါလေးကို6000ခွဲနဲ့ပေးပါမယ်ရှင်ဒါလေးကဗျာနဲ့အစင်တူပဲ9000ကို6000ခွဲနဲ့ပေးမယ်လို့ဩဟုတ်တယ်ဟုတ်တယ်9000မှန်တယ်သူမှန်တယ်နင်တို့နေရာငိုးများနေလားမသိဘူးသူမှန်တယ်မဟုတ်လို့ဆိုတော့9000ခွဲလို့ပြောရနော်9000ခွဲ30နှစ်တယောက်ခွဲရမယ်30နှစ် surprise နောက်ဆုံးစေး6000ခွဲတကယ်တန်ပါလေသူရဲ့ဒါကဗျာစီမှာရှိတယ်နော်ကဗျာဝှက်ထားတယ်ကဗျာချုပ်ထားတယ်အဲ့ဒါပဲနေရာဝှက်ထားတယ်မန္တလေးဆိုင်ဖွင့်ပွဲတုန်းကဝေတာမန္တလေးဆိုင်ဖွင့်ပွဲတုန်းကဝေတာဒါလေးကလေအဲဒီလိုမျိုးဒီလိုဝေလဲရတယ်ဒီလိုဆောင်ထုံးဝေလဲရတယ်တဲ့ဒီလိုဝေလို့ရတယ်ဒီလိုအတော့အပေါ်ဝေလဲရတယ်နော်အဲတကွင်းနဲ့ရတော့ဗျာမယောဂီပဲရှိရမှာတကွင်းကယောဂီတွေကရှိပါတယ်အော်ဒါမှာမယ်ဆိုလည်းရပါတယ်ခင်ဗျာဒါလေးကတယောက်ခွဲရပါမယ်မြမလက်ရက်ကန်းချီချစ်ကိုကုန်းနံပါတ်32ကုန်း32 6000ခွဲနဲ့ရမှာပါတယောက်ခွဲရမယ်ဝင်းလိုက်ရင်အရန်လာတယ်နော်ကဗျာချုပ်ထားတာရှိတယ်နော်ကဗျာပုံလေးကြည့်ကျင်နေဆိုရင်လည်းလာခဲ့ပါကဗျာလည်းဒီလိုပဲအရန်ခက်ခက်ခဲခဲပုံမယ်ရင်ပုံထုနဲ့ထမိန်နဲ့ပဲချုပ်ထားတာဒီအင်းကြီးကလည်းအဲ့လိုရင်ပုံထုလေးနဲ့ထမိန်လေးနဲ့ချုပ်ပြီးတော့ဝင်းထားတာနော်ဒါလေးကို6000ခွဲနဲ့ထည့်ပေးရပါမယ်ရှင်အဲ့ဒါလေးရပါမယ်နော်ကဲအဲ့ဒါဆိုတော့မမတို့ကမှာယူခြင်းတဲ့သူတွေကတော့ပင်ထောက်ထားတဲ့ CB လေးတွေမှာဖုန်းနံပါတ်လိပ်စာလေးတွေပေးပေးပါနော်ဒီနေ့ပြသွားတဲ့ live လေးကိုပြန်ကြည့်ပြီးတော့တခုပြောချင်ပါတယ်ဒီနေ့ဈေးတည်ဒီဈေးနဲ့အရန်တံပါတယ်နော်နောက်နေ့မှာဒီဈေးနဲ့ရမရဆိုတာကဗျားတို့မပြောနိုင်ဘူးနော်ဘာလို့လဲဆိုတော့မနက်ဖြန်အထယ်ဆထိုးမယ်ဆိုတာနဲ့ပိတ်ဆဆဝေရမယ်မနက်ဖြန်ဈေးတက်တယ်ဆိုရင်တော့အထယ်ဈေးလေးတွေနည်းနည်းအပြောင်းလဲရှိရတော့ဒီညတွေရတခါတည်း30နဲ့ယူမယ်လေမန္နီလာဦး30နဲ့ဟေးဆောင်းမင်းရပါတယ်မမဒါလေးရလေကဗျားဟိုကထုတ်ထားတဲ့ပုံလေးရှိရသေးလားမမနဲ့ကဗျားနဲ့စင်တူဝတ်လို့ရတယ်နော်တကယ်လို့ကြည့်ကျင်နေဆိုရင်နော်အချူလေးနော်မန်လေးဆိုင်ဝင်လို့ဗျားအချူလေးဝတ်ထားတာအရန်လာတယ်ဝတ်လို့အရန်ကောင်းတာလာတာမလာတာတက်ကိုဝတ်လို့အရန်ကောင်းတာဗျာဝတ်ရတာအရန်ကောင်းတာဟယ်လိုပါလေးရလေဝတ်လိုက်တာနဲ့အရန်ကောင်းတာဟဲ့ဒီခဲလေး73လေးရဘလောက်လဲတဲ့73ကဘယ်ရလဲ73က3800 3800ဒီနေ့ညအဝတ်မလဲဘူးเนาะဒါလေးက3800မှာမမ3800ကဲနောက်ထပ်တစ်ထည့် discount ချပေးမယ်အမေတော့လက်ကြီးထွက်လာတော့ရင်ပေါင်းတူးဆိုတာကလေဒါအသေးချုပ်ထားတာရင်ပုံးလို့ဖုံးထားတာမဟုတ်ဘူးနောက်စစ်နဲ့ဝတ်တာ
ဒီမှာဇစ်နဲ့ဇစ်ဆွဲပြီးဝတ်လာရုံပဲဒီလိုအင်ဂျီတွေကိုကျဲသီးတဲ့တလုံးစင်းစီတက်เสียမလို့ဘူးဒီရင်ပတ်တွေဟာတာတွေပြဲတာတွေမဖြစ်ဘူးရင်ပုံအတုအတုလုံးစော့ချုပ်ထားတာအဲ့ဒါကိုရင်ပုံတုလို့ပြောတာတရက်နေ့တိုင်းရင်ပုံတုတွေထွက်မယ်မဝင်နဲ့ဦးဒါလေးတစ်ထည်လျှော့ပေးမယ်30ခွန်6000ခွန်နဲ့ပေးမယ်9000လျှော့ပေးမယ်ဒါလည်းကြပြာနဲ့စင်တူပဲကြပြာမှာရှိရယ်ဒါလည်း30ခွန်6000ခွန်နဲ့ပေးမယ်6000ခွဲနဲ့ပြင်မယ်တယောက်ခွဲရမယ်နော်တယောက်ခွဲရမယ်နှစ်ယောက်တော့မရနိုင်ဘူးနော်နှစ်ယောက်တော့မပေးနိုင်ပါဘူးရှင်30ခွန်6000ခွဲနဲ့ပေးပါမယ်ဒါလေးကလည်းကြပြာနဲ့စင်တူပါပဲရှင်ကြပြာရဲ့ဝတ်စုံပုံလေးရှိပါဖေဖေငါပုံလေးတွေရှာလို့ရမလားပုံရှိတာပေါ့အမလေးအဲ့ဒါမှဒီရပုံလေးရှိတယ်ပတ်ပတ်ပဲဒါလေးကိုလည်းကြပြာကိုသူရင်ချုပ်ပေးတာတအားလာတယောက်ခွဲရမယ်နော်30ခွန်တယောက်ခွဲရမယ်30ခွန်အဲ့ဒါဟိုကမှဝတ်တာ UKK live မှာ UKK live နာပါဘာအော်တော့ကြပါရဲ့UKK live မှာဝတ်တာ UKK live မှာဝတ်တာအရန်လာတာဝတ်လိုက်ဝတ်လိုက်အရန်လာတာဒါလေးလိုချင်ဘယ်လိုလဲဘာတယောက်တည်းလုံးနဲ့နောက်ဆုံးလိုက်လဲဟုတ်တယ်နောက်ဆုံးလိုက်ဒါလေးတယောက်ဖွဲရမယ်နော်တယောက်ဖွဲရမယ်ပြမယ်ပြမယ် one set one set one set ပြမယ်ဝတ်လိုက်အရန်လာတယ်မမဝတ်တဲ့ one set ပထမဟာလေးအမဒါလေးက3000 60003,600 အဖြူလေးက3,600ဒါက3,800ဝမ်ဆက်ကို3,800ပါရှင်ဒါလေးလားဟုတ်ပါဘူးအော်ရှင်ဘုရားကုသိုလ်ကအခုမှပြည့်တယ်ဆင်ကြီးရတယ်ဆင်ကြီးချစ်တယ်လို့ဓာတ်ပုံ3,000ယူမယ်တဲ့โอเคမမဟိုကနဲ့ရပါပါ6,000ခွဲနဲ့ရပါပါပြီဖူးဖူးလေးဓာတ်ပုံလေးပုတ်ပေးမယ်တိလားအဲ့ကြပြာချုပ်ဝိဓာတ်ပုံလေးပဲချုပ်ဝိအရန်လာလို့အရန်လာလို့အဲ29တဲ့29ကပါလေဒါလေးကလေဟိုပါနော်ကုန်းနံပါတ်30ခွန်ပါရှင်ကုန်းနံပါတ်30ခွန်လေးပါဒါလေးကကုန်းနံပါတ်30ခွန်လေးပါဟုတ်ဘူးပြေးပြေးပြေးမရှာမဒီဖုန်းရဲ့ဒီဖုန်းနဲ့ပဲရမှာပေါ့အဲ့တုန်းကတော့မဝေရတော့ဘူးဟုတ်ကဲ့ပါနေစီနေစီပုံနဲ့ဟုတ်ကဲ့ပါအကုန်လေးရပါတယ်ခင်ဗျာဆွဆဦးပြတယ်နေစီပုံလေးနဲ့ရပါတယ်ချက်ပေါက်လေးလာခဲ့ပေးပါ39နဲ့29ယူပါမယ်မဖူးဖူးရပါတယ်ခင်ဗျာအော်မဖူးဖူးရပါတယ်အနောက်ကချက်ကလေးတွေကဘလောက်လဲသူကတော့9000 9000မှာ9000ခွဲလမ်းမသိဘူးနော်အေးတော်လိုက်တာဟဲ့ဒီမှာတက်လာဒီမှာတက်လာခင်ဗျာခင်ဗျာဝတ်ထားတာအရန်လာတာအမကြီးအဲ့ဒါခင်ဗျာအဲ့ဒီချီချီအဲ့ခဲရောင်လေးကိုဝတ်ထားတာအရန်လာတာအဲ့လိုလေးချုပ်ဝတ်အဲ့လိုလေးချုပ်ဝတ်အဲ့ဒါအဲ့ဒါကဗျာအဲ့ဒီခြေချစ်ကိုချုပ်ဝစ်ထားတာအဲ့ဒီခြေချစ်တရားဝစ်လိုက်အရန်လာတာဘူးလုံးပါလားကိုမောင်တင်လိုက်အရန်လာတာဝစ်လိုက်ဘာမောင်မှမလို့ချက်ကက်ရက်နာပဲဩဝယ်နော်ဒါလေးကတစ်ခေါက်ဘိုးကတ်သားကိုပဲပါပြီးသားပါရှင်ဒါလေးကကုန်းနံပါတ်28တစ်ခေါက်ဘိုးကတ်သားကိုပဲပါပြီးသားကုန်းနံပါတ်28နော်ဒါလေးကတစ်ခေါက်ဘိုးကတ်သားကိုပဲပါပြီးသား28ချက်ပေါက်နော်20ခွန်အောင်လေးရေဘာလေးပြန်ပြပေးရမလဲပြောအမနာတန်းပြောကိစ္စမရှိဘူးပြောဒါလေးက20ခွန်9000 19000ခွန်အောင်လေးကအောင်လေးကပထမဆုံးဆက်စားဦးဆုံးပြတယ်တဲ့နေ့ကဒါလေးက29ဆက်စားဦးဆုံးပြတယ်နေ့ဘာမဝယ်ရမလဲတဲ့ဘာမပင်ထောက်ထားတဲ့ Rose Princess ကိုသွားပေးဟုတ်မတင်းတင်းမတင်းမတင်းကုန်းနံပါတ်29မဒါလေးကကုန်းနံပါတ်29တစ်ခါပင်ထောက်ထားချောင်းလာကြတော့ပိတ်ပါပြီးသားပါနော်ကတ်သားကောပိတ်ပါပြီးသား1ဆက်ပါရှင်ဒါတင်တယ်ကိုအောင်လေးဒီဟာလေးတင်တယ်ကိုအောင်လေးဟုတ်ကိုအောင်လေးပြပြမယ်နော်ကိုဒီမှာဒါလေးတင်တယ်ကိုဒါလေးကသူကခြီပေါင်းသားလေးပါသူက3000နဲ့6000ပါကုန်းနံပါတ်လေးက71ပါ second shot လေးရိုက်ပြီးတော့သွားလို့လည်းရပါတယ်ခင်ဗျာကုန်းနံပါတ်လေးပြောပြီးဝယ်လို့လည်းရပါတယ်ဒါလေးကတော့ကုန်းနံပါတ်71ပါသူကတော့ခြီသားလေးပါအာလာတဲ့သူမဟုတ်ဘူးမလာတဲ့သူဝယ်လဲလာတယ်အမလီမလာတဲ့သူဝယ်လဲကြပြရှည်ရထဲတည်းအခုလာသွားတာအဲ့ဒါခြီချီလေးကပထမပြတဲ့တပုံမရိုက်လိုက်ပြီလို့တဲ့ဟုတ်မမနီလာက29ယူမယ်โอเคမမနီလာတို့ပုံလေးရိုက်ပေးပါရှင်โอเคကောင်းလေးရောလိုင်းလေးကြည့်ပြီးတော့ပြန်မလို့လည်းရပါတယ်เนาะအရန်လာတယ်ဒီမှာချမ်းမချမ်းအရန်လာဒီဇိုင်းတွေကမချမ်းအိုးအိုးဒီမှာသွေးကြောထိုးထားတာเนาะဒီဇိုင်းတွေကသွေးကြောအင်းပေးလေးထွက်နေလေ73ညညလေးပြန်ပြပေးပါလားပြပေးမယ်မချောချောပြပေးမယ်ကြပြဝတ်တာလေးက3800ပါရှင်73ညညလေးကလည်း3800เนาะဒါလေးက3800မှာသူအနီးနဲ့အတက်နဲ့ရှိပါတယ်ရှင်73ညညလေးခင်ဗျာ73ညညအချက်ပြပေးမယ်နော်အချက်ပြပေးပါတယ်ဖုန်းကြောက်ပုံနော်တစ်ထည်လုံးအပြည့်ထိုးထားတာပါအင်ဂျီကတော့ဗျောင်းမှာအင်ဂျီကတော့ဗျောင်းမှာနော်ဒါလေးရပါမယ်နော်မမကဲ
အဲ့ဒါဆိုရင်တော့မမတို့မှချင်တာလေးရှင်ဟိုဟိုနီညိုလေးပြပေးရောအခုပဲတဲ့ချိတ်ကလည်းမမ तू ကလေအာ CB တစ်ချက်ပြောပေး तू ကလာတာတော့လေပန်းရောင်လာတယ်ဟုတ်ဒီမှာတွေ့အမ်ဒီမှာတွေ့လားဒီမှာတွေ့လားလှခုနခဲရောင်လေးကိုအဲ့လိုချုပ်ဝတ်တာဘယ်လောက်လာလဲကျအဲ့ဒီရောင်တော့အဲ့ဒီခြိချစ်ပဲနော်အဲ့ဒီခြိချစ်ပဲအဲ့ဒီအရောင်ပဲအရန်လာတာဒီမှာကြည့်ပါအဲ့ဒါကဗျာရဲ့မြမလက်ရက်ကန်ခြိချစ်ကလေးတွေကိုပဲကဗျာဝတ်ထားတာအရင်လားကဗျာပုံစမ်းစမ်းမဝတ်ဘူးကဗျာဘရောမှပုံစမ်းစမ်းမဝတ်ဘူးပုံအမြဲအယိုးအရှင်းဆုံးမဝတ်တယ်ဒီမှာကြည့်အဲ့ဒါခုနခဲရောင်လေးအဲ့ဒါခြိချစ်ခဲရောင်လေးဒါလေးကတော့ဒီနေ့အရန်ပေါက်တဲ့အစင်လေးပေါ့နော်ဒါလေးကအရန်ပေါက်တယ်ဒါလေးကကုတ်နံပါတ်26 9000ခွဲတစ်ခေါက်ပိုးပါနော်ကုတ်နံပါတ် 269000ခွဲပါ तू อ่ะတစ်ခေါက်ပိုးပါ तू နဲ့ဒါနဲ့အတူတူပဲเนาะဒီဒီဇိုင်းရဲ့ဒီဒီဇိုင်းကြီးอ่ะတူတူပဲဒီမှာကြည့်မှတ်တလားဒီမှာသွေးကြောလေးနေမှာသွေးကြောလေးတူတူပဲတွေ့လားညီညော73ယူမယ်တဲ့ဖွာရှန်အော်ဖွာရှန်နေကောင်းလားရပြီနေကောင်းလားတတိယတယ်ဖွာရှန်ခဲအောင်လေးကဘယ်လောက်လဲခဲအောင်လေးပြန်ပြခုနခဲအောင်လေးပြန်ပြရဖွာရှန်မရောခဲအောင်လေးပြန်ပြခဲအောင်လေးကဒီမှာခဲရောင်လေးကဘယ်လောက်လဲခဲရောင်လေးက9000ပါခင်ဗျာ9000ခုန6000ခွဲနဲ့ပေးလိုက်တာ20လေးပြန်ပြပေးပါလေ20ဒီမှာခဲရောင်လေးရလေဒီမှာခဲရောင်လေးရှိမယ်ပေးအပ်လေးပေးဖြူလေး39လေးလဲလှ39လေးလဲလှလင်းတာပဲเนาะဒီမှာဒါလေးကဒီမှာပါရှင်9000ပါเนาะ9000ပါဒီမှာဒီခဲရောင်လေးကပြောင်ချုပ်ထားတာဒီခဲရောင်လေးเนาะဒါလေးကကုန်းနံပါတ်ဘလား39မှာဒါလေးကကုန်းနံပါတ်39ဒီမှာအဖြူနဲ့ခရမ်းလေးလဲလှတယ်39အဖြူနဲ့ခရမ်းလေးလဲအဲ့လိုပုံလေးချုပ်ဝဲအရန်လှတယ်မကြတဲ့ထဲလုံးဒါလေးလဲအရန်လှတယ်ဖွာရှန်သမီးကိုပင်ထောက်ထားတဲ့စီဗီတော့ဖုန်းနံပါတ်လေးပေးပေးအောင်တော့ဒါမှမဟုတ်လဲသမီးစီဗီကိုလာခဲ့တော့ဒီမှာဒါလေးလဲအရန်လှပါတယ်ရှင်ဒါလေးလဲအရန်လှပါတယ်လက်ဆောင်ပေးပေးကတော့အရန်လှတယ်အရန်လှတယ်ခုနပြခိုင်းတာပါ20မရှိတော့ဘူးမ20မရှိတော့20ကအော်တာမထိုးဘူးနော်အဲ့တော့မမတို့အဲဒီ live လေးကိုပြန်ကြည့်ပြီးတော့အော်တာလေးတွေတင်ကျင်နေဆိုရင်လည်းကဗျာရဲ့ Rose Princess ချက်ပေါက်လေးမှာဖုန်းနံပါတ်လိပ်စာလေးတွေပေးပြီးတော့မှာယူလို့ရပါတယ်နော်ကဗျာ live စလွင်နေရပြောထားပါတယ်ဒါလေးတွေကတော့ကဗျာအနည်းဆုံး9ရက်နဲ့10ရက်ကြာစောင့်ပေးရပါမယ်နော်ကဗျာတို့အော်တာလေးတွေအလှည့်ကြထိုးပြီးတော့အဲ့ဒီအတွင်းတော့အမြန်ဆုံးအစောဆုံးရအောင်ပို့ပေးပါမယ်နော်အော်တာမှာသာမမတို့ CB လေးမှာသာမြန်မြန်လေးပြောပေးပါဘာဆိုကဗျာတို့တထည့်ရတာနဲ့ထိုးလို့မရသေးဘူးသုံးထည့်မှာတပန်းထိုးရတာဖြစ်တဲ့အတွက်ကြောင့်အဲ့လိုသုံးထည့်ပြီးမှာတပန်းတင်ရတာသုံးထည့်ပြီးမှာတပန်းတင်ရတာတချို့ကအော်တာ confirm မဖြစ်သေးဘူးတချို့ကအော်တာ confirm ဖြစ်တယ်ဆိုရင်နှစ်ယောက်ကဖြစ်ပြီးတယောက်ကမဖြစ်သေးတယ်ကဗျာတို့အဲ့ဘန်းကိုတင်လို့မရသေးဘူးအဲ့တော့မလို့ order confirm လေးလို့လည်းမြန်မြန်လေးပြောပေးပါတော့အဲ့တော့သုံးတဲ့ပြရတယ်ကဗျာတို့တပန်းတင်ပေးလို့ရတယ်နော် all a few one ဆက်တဲ့ထုတ်ထားတယ်တိတ်တကားဆရာတော်ဖျားကြီးရဲ့သမီးဖြစ်တဲ့အတွက်ကြောင့်ကဗျာရဲ့ MKB collection မှာကဗျာအရင်ဆုံးစရောက်ပါသည်ကဗျာတို့အမြဲတမ်းဖျားရှိခိုးရင်ဝတ်ရမယ်အဖြူဝမ်းဆက်ဖြစ်ပါတယ်အဖြူဝမ်းဆက်ကိုအပေါ်ကပြောင်းအောက်ကထမိန်ကိုအစင်နဲ့လဲကဗျာထုတ်ထားပါတယ်အပေါ်ကလည်းအစင်နဲ့အောက်ကလည်းအစင်နဲ့ကိုလဲကဗျာထုတ်ထားပါတယ်အဲ့ဒါပြောင်းအောက်ပြောင်းအဲ့ဒါဒီကဗျာကကိုကိုတိုင်းလဲဖျားတွေသွားတယ်ဒိတ်ထန်တွေဝင်တယ်တက္ကသရာတော်ဖျားရဲ့သမီးဖြစ်တယ်ဘုန်းကြီးကျောင်းသွားတိုင်းလဲအဖြူဝစ်လေးဝစ်ထားရှိတဲ့အတွက်ကြောင့်ကဗျာအဖြူကိုထည့်ထားပါတယ်နော်တရက်နေ့ကျရင်ကဗျာရဲ့ MKB collection လေးထွက်ပါမယ်ကဗျာရဲ့ Rose Princess ကပန်ဒိုးနဲ့ MKB နဲ့ပေါင်းပြီးတော့ထွက်တာပါရှင့်အဲမမေရဲ့ပန်ဒိုးလေးတွေကိုကဗျာထိုးထားတယ်အလူသွားခြင်းတဲ့သူတွေအဖုန်ကြီးချောင်းသွားခြင်းတဲ့သူတွေအကုန်လုံးဝယ်ဝင်ရပါတယ်ခင်ဗျာဟိုဘယ်လိုပြောလဲဖုန်ကြီးချောင်းသွားခံနေတာအဖြူဝမ်းဆောက်ဝတ်ခံနေတိုင်းအာယုံမများရအောင်မချုပ်ရအောင်ပေါ့နော်ခင်ဗျာကအပတ်တိုင်းအပတ်တိုင်းထွက်မဲ့ theme sign theme sign မှာအဖြူဝမ်းဆောက်ပါမယ်အဲ့ဒါဘာလို့လဲဆိုတော့ခင်ဗျာတက်တကားဆရာတော်အရန်ကိုးကွယ်တယ်တက်တကားဆရာတော်ဖျားရဲ့သမီးဖြစ်တဲ့အတွက်ကြောင့်ကိုကအမြဲတမ်းအပတ်တိုင်းမှာကဗျာအဖြူထည့်ပေးပါမယ်ဒီဇိုင်းမျိုးစုံနဲ့အပတ်တိုင်းမှာကဗျာအဖြူထည့်ပေးမှာဖြစ်ပါတယ်ရှင်ကဲအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဒီနေ့ live လေးကိုကြည့်ပေးတဲ့ဝင်ရံပေးတဲ့သူတွေလည်းကျေးဇူးအများကြီးတင်ပါတယ်အဖြူဝမ်းဆက်ကလေးတွေကကဗျာတရက်နေ့မှာကဗျာစိုင်ဖွင့်ပွဲလုပ်ပါမယ်နော်အဲ့တရက်နေ့စိုင်ဖွင့်ပွဲမှာကဗျာစရောင်းပေးပါမယ်နော်တပတ်တည်းနဲ့အဘီရန်မိုတော့ကိုအခုတော့ကျွန်တော်အရန်စူးစမ်းနေပါတယ်အင်ဂျီတွေလည်းကဗျာတို့ကစိုင်ကိုလည်းစူးစမ်းရတယ်အင်ဂျီကိုလည်းစူးစမ်းရတယ်အခုက MKB collection ဖြစ်လာတဲ့အတွက်ကြောင့်ကဗျာမှာဒီဇိုင်းမျိုးစုံကိုစဉ်းစားရတယ်ဒီဇိုင်းမျိုးစုံတွေကဗျာပိတ်စတွေဝယ်ပေးရတယ်ဒီဇိုင်နာမျိုးစုံတွေကဗျာတွေ့ရတယ်အဲ့မှာပါမဲ့ပစ္စည်းတွေရဟာတွေအကုန်လုံးကဗျာလိုက်ဝယ်ပေးရတဲ့အခါကျတော့ကဗျာလည်းအရန်ပင်ပန်းနဲ့ထုတ်ရတာမြန်မာဝတ်စုံလည်းကဗျာထုတ်ခြင်းနဲ့ဘောင်းမီလည်းထုတ်ခြင်းနဲ့စက္ကပ်လည်းထုတ်ခြင်းနဲ့
ချောင်းရင်စန်းချဖိတ်စာလေးပို့လိုက်မယ်ဟုတ်ကဲ့ပါအန်ဒီဟုတ်လာခဲ့မယ်နော်အန်ဒီအန်ဒီဘယ်နေ့လဲမသိဘူးကျွန်တော်တို့ကျွန်တော်မပါဘူးကျွန်တော်မပါဘူးမိဘွန်းကတော့ကျွန်တော်ဒီလာကုံကန်ဒီလောက်တော့မန္တလေးမှာရှိပါမယ်ကျွန်တော်ကတော့ဒီမှာဆိုင်ပြင်ဖို့နေခဲ့ပါမယ်အဲ့တော့ဆရာတော်ဖရားရဲ့သားသမီးတွေအဖြူလိုပြီးဆိုရင်ကြပြရဲ့ MKB collection လေးကိုတတိယပေးပါကြပြအပတ်တိုင်းဒီဇိုင်းအစ်စ်တင်နဲ့အဖြူကိုပဲဒီဇိုင်းအစ်စ်တင်နဲ့အပတ်တိုင်းထုတ်ပေးပါမယ်เนาะအားလုံးကျေးဇူးများကြီးတင်ပါတယ်ဒီနေ့ဒီမှာဝယ်ထားသူတွေအကုန်လုံးကကြပြ page ကိုလာလို့မရပါဘူးเนาะကြပြပင်ထောက်ထားတဲ့ Rose Princess ရဲ့ချက်ပေါက်ကိုသွားပေးရပါမယ်ရှင်အဲအမားရဲ့ဒီကနေလေအဖြူလေးရလေဒီနေ့တမျိုးပဲပါတယ်အဖြူလေးပြအောင်ဖြူလေးပြလာပြီလာပြီနေပဲဟုတ်ပါဘူးဒီဖြူလာပြီဒီလေးဟမ်ဒီဖြူလေးအဲမကပြဝတ်ထားတဲ့အစင်လေးက3800ကအဲ3800ဟုတ်တယ်အဒီနေ့ရက်နေ့ဆိုရင်ဟုတ်ဘူးကျွန်တော်တို့စိုင်းပွင့်ပွဲလေးရှိတော့ပိတ်စာလေးတော့ပို့တာပြီနော်ဒီနေ့ရက်နေ့ကစိုင်းပွင့်ပွဲလေးပေါ့1 2 3ကတော့1 2 3 4 5ကစိုင်းပွင့်ပွဲလေးပါ36003600အဖြူလေးပါမယ်390ကြပြားညာဘုံပဲလားတဲ့ညာဘုံကဘယ်ဘုံကထုတ်ထားတယ်မမဘယ်ဘုံကညာဘုံကနှစ်မျိုးလုံးထုတ်ထားတယ်အမေကိုဖန်လေးကုံလုံးကအကုန်လုံးဘယ်ရောညာကိုထုတ်ပေးထားပါလဲခင်ဗျာဘယ်ရောညာကိုကုံထုတ်ပေးထားတယ်မမအဖြူကဒီမှာကြပြားဝတ်ထားတဲ့ဖြူလေးကကုံနံပါတ်ကြက်ပေးလိုက်ပါကုံနံပါတ်၄ကကုံနံပါတ်ဂိတ်ကကုံနံပါတ်က42လားဟုတ်လားဟုတ်နော်ဒါလေးကကုန်းနံပါတ်42ပါအဖြူကြိုက်တဲ့မမတွေကုန်းနံပါတ်42ပါဒါလေးက3600နော်ဒါလေးက3600ကုန်းနံပါတ်42ဒါလေးကတော့ကုန်းနံပါတ်9 2800ဒါလေးကကုန်းနံပါတ်9 2800ပါဒါလေးကကုန်းနံပါတ်9 2800ပါဒါလေးကတော့ကုန်းနံပါတ်10 3600ကုန်းနံပါတ်30 3600ပါရှင်ကုန်းနံပါတ်30 3600ပါเนาะဝတ်ထားတာလေးကြိုက်တယ်ဟိုမှာဝတ်ထားတာလေးက3800ပါဟိုမှာ3800ပါရှင်ဝမ်းဆက်ပါเนาะကြပြားတော့ပိန်တော့ဝမ်းဆက်ရတာပေါ့เนาะတကယ်လို့ဝါလဲဝါတယ်ဝမ်းဆက်လို့ကျင်နေဆိုရင်ပိတ်ဆက်အပူယူလို့ရပါတယ်เนาะအန်ဒီကပေါ်တော်မူเจ้ามาလဲဟုတ်ကဲ့ပါခင်ဗျာအန်ဒီဟုတ်ဟုတ်ကုန်းနံပါတ်9လေးနေစာရပါတယ်ရှင်ကြပြားတို့10ရက်ဆောင်ပေးရမယ်เนาะ10ရက်ဆောင်ပေးရပါမယ်ရှင်မန်လီမှာလေဆယ်ရဆောင်ပေးရပါမယ်။ဟုတ်ကဲ့ပါကိုနေစောကုန်းနံပါတ်7ရပါတယ်ခင်ဗျာ။ဟိုဟိုကကြပြဝတ်ထားတဲ့ဟာလေးကြိုင်ချီချစ်အညိုလိုရေးပေးနော်ချီချစ်အညိုလိုရေးပေး။ဟုတ်ပါပါခင်ဗျာကုန်းနံပါတ်ကဲအဲ့တော့မမတို့ကဒီ live လေးကိုပြန်ကြည့်ပြီးတော့မှာခြင်းနဲ့ဒီရလဲမှာပေးပါ။ကျေးဇူးများတပါ့။ကုန်းနံပါတ်လိပ်စာလေးတို့လဲ Rose Princess ချက်ပေါက်မှာပေးပေးပါနော်။ဘာလို့ဆိုကြပြတော့ order အကုန်ကောက်ပြီးမှထိုးရတာမို့လို့ပါ။တယောက်ကနောက်ကျနေနောက်တယောက်ကိုလဲအားနာဖို့ကောင်းတယ်နော်။ WhatsApp ပါရှင်အကုန်လုံး WhatsApp ပါပဲနော်။တယောက်ကနောက်ကျရင်တယောက်ကအားနာဖို့ကောင်းပါတယ်။ဘာလို့ဆိုကြပြတော့၃ထည့်ပြီးမှဒပန်းထိုးရတာဖြစ်တဲ့အတွက်ကြောင့်ကြပြတော့ order confirm လေးကိုမြင်မြန်လေးလုပ်ပေးပါနော်။ကုန်းနံပါတ်လိပ်စာလေးတွေပေးပေးပါ။အဲ order ထိုးတဲ့လူတွေကအကုန်လုံးစရံငွေကြိုလွှဲရပါတယ်နော်။စရံငွေလေးတွေကြိုလွှဲရပါတယ်ရှင်။အားလုံးလဲကျေးဇူးများကြီးတင်ပါတယ်။ကြပြရဲ့ ready to wear လေးတွေကိုလည်းကြပြတရက်နေ့မှာစပြီးတော့ကြပြရဲ့ fan တွေလက်ထဲကိုထည့်ပါမယ်เนาะမမမို့လွင်ကရပါတယ်ရှင်ကြပြပင်ထောက်ထားတဲ့စီမှာဖုန်းနံပါတ်လိပ်စာလေးပေးပြီးတော့ order လေးတင်ပေးပါเนาะကြပြတို့ဒါလေးကအနည်းဆုံးအဲ9ရက်နဲ့10ရက်ကြာစောင့်ပေးရပါမယ်เนาะချီချစ်အညိုလေးတွေယူကြတဲ့သူတွေအကုန်လုံးပင်ထောက်ထားတဲ့စီမှာဖုန်းနံပါတ်လိပ်စာလေးတွေပေးပေးပါဆယ်ရက်ဝင်းကျင်ဆောင်ရပါမယ်เนาะဆယ်ရက်ဝင်းကျင်ဆောင်ရပါမယ်ရှင်အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်တကယ်တော့ဒီချီချစ်အညိုကကြပြပြီးခဲ့တဲ့ live မှာရောင်းလာတာကြပြအခုမှချုပ်ပြီးဝတ်လိုက်တော့ဒီတစ်ပတ်မှာ order သွားတက်တာတကယ်တော့ကြပြပြီးခဲ့တဲ့ live မှာတွေကဒီချီချစ်အညိုရောင်းတာချီချစ်အညိုကကြပြဝတ်မပြလိုက်တဲ့အခါကျတော့တိတ်မရောင်းအောင်မရောင်းတော့ကြပြဒီတစ်ပတ်မှာပို့တဲ့ဟာလေးတွေကိုပဲ live လွှင့်မယ်ဆိုပြီးတော့ကြပြလွှင့်လိုက်တာလွှင့်လိုက်တဲ့ဟာမို့လို့เนาะအဖြစ် WhatsApp ကအဖြစ်က WhatsApp WhatsApp မမကြပြပြသွားတဲ့ဟာတွေအကုန်လုံး WhatsApp ပါပဲရှင်ယောဂီတစ်ခုပဲ WhatsApp မဟုတ်တာเนาะအနောက်ကချိတ်ကလေးကဒီမှာပါမမဒါရီယာ9000ကုန်းနံပါတ်30မြမလက်ရက်ကန်ချီချစ်မြမလက်ရက်ကန်ချီချစ်ပေါ်မှာထိုးထားတာပါเนาะဒါလေးကတော့ကုန်းနံပါတ်30 9000ဖြစ်ပါတယ်เนาะပသိမ်အိမ်ရောက်ငွေချေမရအောင်ပေါ့မကုန်းနံပါတ်30ပါခင်ဗျာဒါလေးကကုန်းနံပါတ်35 9000ကုန်းနံပါတ်35 9000မြမလက်ရက်ကန်ချီချစ်ပေါ်မှာဒါကြပြကုနာဝတ်ပြတဲ့ခဲရောင်ပေါ့เนาะခဲရောင်ပေါ့ခဲရောင်လို့ချီချစ်ပဲเนาะချီချစ်ပေါ်မှာတော့အဲ့ဒီချီချစ်ကအာသာချက်ကဝတ်လိုက်ရမ်းလာတာဝင်လိုက်အရန်လာပြီးချက်ကပ်ပြီးတော့လေနေလို့ထိုင်လို့အရန်ကောင်းတာเนาะချီချစ်အညိုလေးလိုချင်တယ်ဆိုတော့ပင်ထောက်ထားတဲ့ Rose Princess မှာဖုန်းနံပါတ်လိပ်စာလေးပေးပေးပါရှင်ပြပင်ကဒါလေးတစ်ပုံပေးလို့เนาะနော်ဒါလေးကတော့အရန်ဝတ်လို့ကောင်းတယ်ကြပြတော့ရင်ဘုံမဲ့ဝတ်တယ်ကြပြတော့ဘာအင်းကြီးမဆိုရင်ဘုံမဲ့ဝတ်တယ်ရင်စီပဲဝတ်တယ်လက်ပြက်ပဲဝတ်တယ်လက်ရှည်ပဲဝတ်တယ်လက်စကားမဝတ်ဘူးလက်တုံမဝတ်ဘူးကြပြရဲ့မြမအင်းကြီးတွေဒီလက်ရှည်ဝတ်ရဝတ်မဝတ်ရင်ကြပြလက်ပြက်ပဲဝတ်ပါတယ်နောက်ပြီးတော့ကြပြဒီလိုပခုံးပြက်လဲထွက်မယ်နော်ကြပြရဲ့ ready to wear မှာဒီလိုပခုံးချိုင်းပြက်ထွက်မယ်လက်ပြက်ထွက်မယ်အဲမြမအင်းကြီးဟိုဖုန်းကြီးချောင်းသွားတဲ့သူတွေအတွက်လက်တုံထွက်မယ်လက်ရှည်ထွက်မယ်နော်လက်တုံထွက်မယ်လက်ရှည်ထွက်မယ်နံပါတ်30လေးပေးပါဓာတ်ပုံရချင်လို့ရနံပါတ်30
ဒါတော့ရင်ပုံးတူပေါ့နော်။ဟိုမတို့လွယ်တယ်။စစ်လေးဆွဲလိုက်တာနဲ့ပြီးပြီကျဲသီးတွေတက်ဆရာမလို့တော့ဘူးနော်။ဓမ္မ30လေးရဒီမှာပါရှင့်။ထိုင်းပတ်ငွေတော့ကဗျာမတွက်တတ်ဘူး။ထိုင်းပတ်စေးတွေဒီနေ့တက်နေတာပိုဆိုးပတ်ဆက်။ဈေးနဲ့ဆိုရင်ကျွန်တော်ဘာလို့ရှာလဲ။ပိုဆိုးပတ်ဆက်တက်နေတာ။3000လောက်ကြာပါပဲတစ်ချေဦး။ဟိုမတက်ပုံလေးရိုက်ပေးပါ။ကပြူလေးကျေးဇူးတင်ပါတယ်။ကဲအဲ့ဆိုကဗျာ live လေးသိမ့်ပါမယ်နော်။အားလုံးကျေးဇူးများကြီးတင်ပါတယ်။ကဗျာရဲ့ကဗျာမေမေရဲ့ဒီပန်းတိုးလေးတွေကိုဒီနေ့ဒီချိန်ဒီ live ဆလွင့်နေရကဗျာရဲ့ live သက်တမ်းအစားကဗျာဒီပန်းတိုးလေးတွေကစခဲ့တာကဗျာအိမ်ရအထည်လေးတွေကဗျာရောင်းလာနေစခဲ့တာပေါ့နော်ဒီနေ့ဒီချိန်ကြီးအားပေးကြတဲ့လူလည်းကဗျာကျေးဇူးအများကြီးတင်ပါတယ်အဖြူဝမ်းဆက်က3000 6000လာတယ်ဟုတ်တယ်ဟုတ်တယ်မမဒါလေးက3000 6000ပါရှင်3000 6000ပါနော်ဒါလေးကဝမ်းဆက်ပါရှင်အဲ့တော့ဒီနေ့ဒီချိန်ကြီးအားပေးတဲ့တယောက်ချင်းစီတောင်လည်းကျေးဇူးအများကြီးတင်ပါတယ်အာကြပြာကုဝထားတော့ WhatsApp ပါနော် WhatsApp ပါရှင် WhatsApp ပါတကယ်လို့ဝတဲ့သူတွေကပိတ်ဆပ်ပို့လို့ခြင်းနဲ့ဆိုရင်ပိတ်ဆပ်ပို့စင်းလေးပေးရပါတယ်နော်ကျမတို့တကိုက်နဲ့တကိုက်ခွဲပေးပါကျမတို့3000ပေးပါအင်းကြီးပို့လိုချင်တဲ့လောက်ယူလို့ရပါတယ်နော်ထမိန်ငွေကိုလည်းကိုလိုချင်တဲ့အနံကိုကိုလိုချင်တဲ့ site ကိုထိုးခိုင်းလို့ရပါတယ်ဒါပေမဲ့ဟိုပိတ်ဆပ်ပို့ကလေးတွေတော့ပေးရပါတယ်နော်အဲ့တော့ဒီနေ့ကြပြာပြောထားတဲ့အတိုင်းပဲကြပြာကိုဒေလီလေးတွေကိုလည်းငဲ့ညာတော့အားဖြင့်ကုညီတော့အားဖြင့်ကျိုးလေးတွေနဲ့ယူပေးကြပါသို့မဟုတ်ကြပြာကိုပစ္စည်းလေးတွေအောက်ဆင်းယူပေးပါလို့ပြောချင်ပါတယ်နော်ဒါလေးတွေက order ထိုးပေးပါတယ်နော် order ထိုးပေးပါတယ်ပင်ထောက်ထားတဲ့ CV လေးတွေမှာမှာပေးလို့ရပါတယ်နော်ဒါကတော့ကြပြာတော့မတ်ညိုဖြစ်တဲ့အတွက်ကြောင့်ကြပြာအညိုရောင်စီးလိုက်ကြဆိုအယုံကြိုက်တယ်ဒီအထက်ကလေမချုပ်ခင်ကလေဝှက်ချင်စရာမရှိဘူးတလားအယောင်ကလည်းမိန်တယ်ခြီးကလည်းခြီးဖြစ်တယ်ဒါပေမဲ့ဝှက်လိုက်တဲ့အခါမှာငလာတာကြပြာတော့ရင်ပုံးပဲကြိုက်တာဖြစ်တဲ့အတွက်ကြောင့်ရင်ပုံးပဲချုပ်ဝှက်ထားတာပါနော်အဲ့တော့အားလုံးကျေးဇူးများကြီးတင်ပါတယ်ကြည့်ရှုပေးတဲ့သူဝေးရံပေးတဲ့သူကြောက်ချင်းစီတောင်ကျေးဇူးများကြီးတင်ပါတယ်ကြပြာရဲ့ Rose Princess ချက်ပေါက်လေးကိုဖုန်းနံပါတ်လိပ်စာလေးတွေပေးပေးပါနော်အဲ့ Rose Princess လေးကိုလည်း like လေးလုပ်ထားပေးပါအဲ့မှာပုံလေးတွေလည်းအမြဲတမ်းတင်ပေးပါတယ်နော်အားလုံးကျေးဇူးများကြီးတင်ပါတယ်ဒီနေ့ဒီချိန်ထိဒီကြပြာရဲ့ Rose Princess နဲ့ကြပြာကိုချစ်ပေးတဲ့ကြောက်ချင်းစီတောင်ကြပြာကျေးဇူးများကြီးတင်ပါတယ်ရှင် Good night ပါဟုတ်ကဲ့ပါခင်ဗျာ